三个举手上了一下。就业会那么啊五年了吧啊。这个就啊听到我的不得把它标了比人老板家了。就苦就苦他妈无意还一路。那边看吧。他妈无意还一路那边看吧。ญาติพญาโหပြောခဲ့တဲ့ဓမ္မကြီးရဲ့အ내အထတွေကိုသိတဲ့သူဖြစ်တဲ့အတွက်နားတော့ญาติพญาโหပြောခဲ့တဲ့ဓမ္မကြီးရဲ့အ내အထသိတယ်လို့ဆိုတာတရားသိတာပါတရားဟာญาติพญาโหပြောခဲ့တဲ့အ내အထပါအဲ့ဒါကိုသိသူဖြစ်တဲ့အတွက်ကိုယ့်ကိုယ်ကိုဓမ္မဝိဟာရကြီးလို့ဝဲခံလိုက်တာဖြစ်ပါတယ်ဒါဓမ္မဝိဟာရကြီးရှင်းတာတော့ကျုပ်ရဲ့ဒီကိုခံယူရပါတာတခုဖြစ်တယ်ပြောရမယ်ဆိုရင်ကျုပ်ကမွေးတဲ့ကလည်းတဘုဒ္ဓဘာသာထဲမှာမွေးလာပြီးတော့ဘုဒ္ဓဘာသာထဲမှာပဲကြီးလာခဲ့တာဖြစ်တဲ့အတွက်ဘုဒ္ဓဘာသာပါဒါပေမဲ့လို့လည်းပဲအဲ့ဒီဘုဒ္ဓဘာသာဖြစ်ကပြောမစင်အကြောင်းသားကလေးလောက်ကစပြီးကလာကိုရင်ဖို့ကိုယ်ရင်ဝတ်ပြီးတဲ့နောက်ရဟန္တာရဟန္တာပြီးတဲ့နောက်ကြတော့စာတင်လိုက်ကဆင်းပြီးနောက်တော့ထွက်တော့ထွက်ပြီးလို့ဆေဝါလောက်ရတဲ့အခါကြတော့ကျုပ်အတိအမြင်မှတရားတွေပေါက်လာတဲ့အခါမှာကျုပ်ကသစ္ဆုတ်ပံကာမဝါဒဘုဒ္ဓဘာသာဆိုတာဖြစ်လာပါတယ်အဲ့ဒါတော့ပိစုံဘကမ္မဝါဒဗုဒ္ဓဘာသာဆိုတာလေးလည်းတင်းတင်းပြောပါမယ်တကယ်တော့မြတ်စွာဘုရားကတရားတွေဟောတယ်အဲမြတ်စွာဘုရားဟောတဲ့တရားတွေဆိုတာကနတ်ပြည်တွေလည်းမဟုတ်ဘူးပြမပြည်တွေလည်းမဟုတ်ဘူးလူပြည်တွေလည်းမဟုတ်ဘူးမြတ်စွာဘုရားဟောတဲ့တရားကလူတွေမှားယွင်းတဲ့အလုပ်တွေကိုမလုပ်ဖက်နဲ့မှန်ကန်တဲ့အလုပ်ကိုလုပ်ဖို့ရတဲ့ပဲဟောသွားတာဖြစ်တယ်ရသော်ဗျာရဲ့လူတွေမှားယွင်းတဲ့အလုပ်ကိုဆိုတာကံ၅မျိုးကိုရသော်ဗျာပြောပြီးတော့ရှေ့ကံ၄မျိုးကိုဒါမလောက်အပ်တဲ့ကံကြီးဆိုပြီးတော့ရသော်ဗျာဒီလိုပြောပါတယ်အဲရှေ့ကံ၄မျိုးဆိုတာတော့ပြောမယ်ဆိုတော့ဒီအာကုတ္တကံတို့ကာမကုတ္တကံတို့ယူပကုတ္တကံတို့အာယူပကုတ္တကံတို့ဆိုတဲ့ကံ၄မျိုးရှိကံဒီမျိုးကိုပြောလိုက်တာပါ။မြတ်စွာဘုရားအဲ့ဒီကံနေဟာတော့ဖြင့်အကျိုးမများတဲ့ကံ။အရိယာမဖြစ်တဲ့ကံကြီးဆိုပြီးကံ။အကျိုးများတဲ့ကံအရိယာဖြစ်တဲ့ကံကိုဒါလောကုတ္တရာကံဆိုပြောသူအဲ့ဒါပြောပါတယ်။အဲ့ဒါပြောတော့ဩမြတ်စွာဘုရားဒီပိစုပန်ကံကိုပြောတာပဲလို့ပြောလို့အဲ့ဒါလို့သိပါတယ်။အဲ့လိုတည်တော့အသက်30လောက်သာအကျိုးတို့ဒီအတီကိုတည်သွားပါလေတည်သွားပြီလို့လည်းပဲအဲ့ဒီအချိန်ကထေရဝါဒဗုဒ္ဓဘာသာထဲမှာပဲရှိနေပါသေးတယ်။ဘာဖြစ်လို့လဲလို့ဆိုတော့ဥနေဝင်အစိုးရဥချုပ်နေတဲ့အချိန်ဖြစ်ပါလေ။အဲ့ဒီအချိန်မှာဥနေဝင်အစိုးရနေပြီးတော့သူစတက်လာတဲ့ဆိုတဲ့ကအချိန်ကဥတည်ကိုလည်းပဲဖျက်ထားလိုက်တယ်တော်ဝိနည်းဆရာဦးတည်ကိုလည်းပဲသာသနာတော်ကဝိနည်းဆရာဦးတည်ကိုလည်းဖျက်ထားလိုက်တာဖြစ်တဲ့အတွက်သာသနာတော်လည်းပါဝိနည်းဆရာရှိပါအောင်အဲ့တော့ကိုကအဲ့လိုမျိုးလိုရိုးရာထေရဝါဒထက်ထူခြားတဲ့ဗုဒ္ဓဘာသာစစ်စစ်ပံပံတစ်ခုကိုတည်သွားပြီးဖြစ်ပေမဲ့ဗုဒ္ဓဘာသာထဲမှာပြောလို့မရပါဘူးရိုးရာဗုဒ္ဓဘာသာကအကုသိုလ်ကံကိုတော့ညီဝေးကြပေမဲ့ကာမကုသိုလ်ကံတွေကိုတာဝါခိုက်ဖို့ပြောနေပါတယ်။ယူပကုသိုလ်ကံတွေကိုလည်းပဲပွားနေကြပါတယ်။အာယူပကုသိုလ်ကံတွေကိုလည်းပဲပွားဖို့အတွက်ပဲတာပြနေကြပါတယ်။အဲဒီလိုဆိုတော့အဲ့ဒီကံတွေကိုမဟုတ်ဘူးလို့ဆိုတဲ့အကြောင်းဘုရားပြောခဲ့တာကိုသူတို့မသိနေကြပါဘူး။မသိနေကြတော့အဲ့ဒီကံတွေမဟုတ်ဘူးလို့ဆိုတဲ့ဟာကိုကျုပ်တို့ကပြောဖို့ဆိုတာမတတ်နိုင်တော့ရှိပါတယ်။အတတ်နိုင်လောက်အောင်ရှိတာဖြစ်တဲ့အတွက်
ပြောမစင်တော့ထေရဝါဒဗုဒ္ဓဘာသာနဲ့ဝိနည်းဆရာရှိမယ်ဆိုရင်ဝိနည်းဆရာတင်ပါပါဝိနည်းဆရာတင်ပါဖြစ်ပေမဲ့ဝိနည်းဆရာမရှိနေတာဖြစ်တဲ့အတွက်ကျုပ်တို့လုံးနဲ့လုံးနေတယ်ဒီတိုင်းပဲခံနေရပါတယ်အသက်30ကနေပြီးတော့အသက်40ကျော်လောက်ထိပေါ့အဲ့ဒီအသက်40လောက်ရောက်တဲ့အခါမှာတော့40ကျော်လောက်ရောက်တဲ့အခါမှာတော့တန်ခါမဟာတရကအဖွဲဆိုပြီးခါလာထိတ်ခေါင်းတဲ့တန်ခါအဖွဲနဲ့တပါတန်ခါအဖွဲဆင်းဆင်းကိုဆိုရတယ်ဖွဲ့ပြီးခါလာဝိနည်းဆရာဦးတည်လည်းလှုပ်လာပါတယ်အဲ့ဒါလိုလှုပ်လာတဲ့အချိန်ကျမှကျွတ်တော့နေပြီးခါလာဒါထေရဝါဒဗုဒ္ဓဘာသာထဲမှာရှင်းဘဝနောက်ဘဝတွေကိုဖြစ်တယ်လို့မဖြစ်ဘူးလို့ခံယူနေတာပါတယ်နောက်တစ်ခါငါမဟုတ်ဘူးသူမဟုတ်ဘူးတဲ့ဆိုတာလောက်နေတာဟာမားတယ်ဆိုပြီးကလာရုပ်တော့နေပြီးတော့အဲတို့ကဒါတိမြအောင်ပဲစာအုပ်ကြီးရေးပြီးကလာပြီးပါတယ်ပြီးပေမဲ့အဲ့ဒီခေါင်းကြီးအဖွဲရလည်းပဲဘာမှမလျှောက်ရှားပါဘူးမလျှောက်ရှားတဲ့အတွက်နှစ်ကြိမ်လောက်အဲ့လိုမျိုးလို့လုပ်ပြီးတဲ့အခါကျရုပ်တော့သူတို့တရားစွဲတာလုပ်လိုက်ပါတယ်အဲ့လိုတရားစွဲတာလုပ်လိုက်တဲ့အခါမှာကျမသူတို့ကလည်းပဲအဲရှေးဘဝနောက်ဘဝကိုဖြုတ်ပြဖို့ဆိုတာလည်းသူတို့မတတ်နိုင်ဘူးအမောဘူးသူမောဘူးလို့ဆိုတဲ့အရာတွေကိုဖြုတ်ပြဖို့ရတယ်သူတို့မတတ်နိုင်ဘူးအဲ့ဒါလို့မတတ်နိုင်တဲ့အခါကျတော့တရားစွဲတဲ့ကျုပ်တို့ဆိုတာကအဲ့တော့တိတူလေးကတယောက်တယောက်ခလေးလို့ဆိုတော့ဒီတူလေးကိုဖြုတ်ရပါပဲဆိုတဲ့စိတ်ကူးနဲ့ဖြစ်ပါလိမ့်မယ်ကျုပ်တို့ကိုသာသနာတော်ကနေပြီးတော့ဖယ်ရှားဖို့ကြိုးစားပါတယ်အဲ့ဒါကတော့ဝိနည်းအဝိနည်းဆိုတာနဲ့တရားစွဲပါတယ်ဆိုလိုတာကတော့ကျုပ်တို့တူတရားရနေတယ်လို့ဆိုတာဟာညာပြောတာဟာအဲအဲ့လိုမျိုးလို့သူတို့ကနေတော့ကျုပ်တို့ကိုဒါသတုထပါဒတိကကြတယ်ဆိုပြီးတက်လာချပြီးတော့ဒါတရားဆွဲပါတယ်အဲ့ဒီတရားဆွဲတော့ကျုပ်တို့ကလည်းပဲမြို့နယ်ဝိနည်းဆရာမှာရှုံးပြီးလို့ရှုံးတော့တိုင်းဝိနည်းဆရာဘုံဝိနည်းဆရာဆုံးထိတက်ပါတယ်ဆုံးထိတက်တော့လည်းရှုံးပြီးတဲ့အခါကျတော့ဩထေရဝါဒမှာဒီယူဆကိုဒီအပန်ကံဖြစ်တဲ့ယူဆကိုလက်ခံနိုင်တဲ့အနေအထားမရှိတော့ဘူးဒါလို့ဆိုရင်တို့ဟာတော့ထေရဝါဒထဲမှာနေဖို့ကြိုးစားနေဖို့လည်းမကောင်းတော့ဘူးဆိုပြီးကြလားဒီယူဆကိုကိုတိလာတဲ့အခါကျတော့ဒါသာသနာဝန်ထမ်းနေဆိုတာဒီတိတရားကိုပဋ္ဌာန်းပါအဲဒီပိတရားကိုပဋ္ဌာန်းရတော့လို့ရှိရင်တော့သာသနာထဲမှာနေနေတာလည်းအလကားနေနေတာအဲ့လိုဆိုတော့သာသနာဝန်ကိုထမ်းတဲ့အခါမှာဒီပီတရားလဲထမ်းခွင့်မရတာဆိုတော့သူတို့ပါရာဇိကကြားတယ်ဆိုတဲ့အတိုင်းပဲသူတို့တဲကကွာသူအကုန်လုံးထွက်လိုက်တာကောင်းတယ်ဆိုပြီးကြလားထေရဝါဒဗုဒ္ဓဘာသာကနှုတ်ထွက်တယ်ဆိုတော့ကျွတ်တော့နေတော့သူတို့ရဲ့ကျွတ်တို့ဝိနည်းဆရာချပေးတယ်ကျွတ်တို့မြုပ်တယ်မှာပဲဇာတင်လိုက်ပြီးတော့တော့သာသနာမဟာနာယကအဖွဲ့ကြီးလဲကျွတ်တို့ဇာဖို့လိုက်ပါတယ်အဲ့ဒါလို့ဇာဖို့လိုက်တော့သူတို့နဲ့ကျွတ်တို့နဲ့ဟာဗုဒ္ဓဘာသာချင်းတော့တူတယ်သူတို့ကထေရဝါဒဗုဒ္ဓဘာသာကိုခံနေတယ်ယုတို့ကထေရဝါဒဗုဒ္ဓဘာသာကိုမခံပြီးတော့ပဲနဲ့ပိစုံပံကာမဝါဒဗုဒ္ဓဘာသာကိုခံနေတယ်လို့ဘယ်လိုပြောရမလဲအဲ့တော့ဗုဒ္ဓဘာသာချင်းကွဲသွားတယ်ပေါ့ဥပမာမဟာယာနနဲ့ထေရဝါဒဟာဗုဒ္ဓဘာသာချင်းတူပြီပဲဗုဒ္ဓဘာသာယူဆချင်းအကျင့်ကြံချင်းမတူကြသလိုထေရဝါဒနဲ့ယုတို့ရဲ့ပိစုံပံကာမဝါဒဗုဒ္ဓဘာသာလည်းပဲဘုရားဘာသာကျင့်တူတွေလို့ပဲမတူဘဲနဲ့အယူဆရောအကျင့်ကြံရောအနေထိုင်ရောမတူဘဲနဲ့꽌ပြားသွားခဲ့ပါလေ။အဲအဲ့ဒါလို့꽌ပြားသွားတဲ့ဟာကိုသူတို့မကြိုက်ကြပါဘူး။အဲ့ဒါလို့မကြိုက်ကြတာဖြစ်တဲ့အတွက်ကျုပ်တို့တပေကိုအခုလိုမျိုးလို့သူတို့ဒါကျုပ်တို့ကခွဲပြီးတော့နေလိုက်တော့ဒါကြီးကတော့မဟုတ်ဘူးဆိုတာမျိုးနဲ့သူတို့အထက်ထက်ကျုပ်တို့နဲ့ဆက်ရင်းပြီးတော့ဆွေးနွေးတာတွေသူတို့လုပ်ကြရတယ်လို့ကြည့်ရပါလေ။အဲ့ဒါပဲပဲလေဘယ်လိုမှမတတ်နိုင်ပါဘူးသူတို့ကလည်းပဲခွဲပြီးတော့နေပါတယ်ဖက်ပြီးနေတစ်နှစ်လောက်ရှိတဲ့အခါကျတော့သူတို့ကိုဒါဖမ်းဆီးပြီးတကလားထောင်ချပါတယ်အဲထောင်ချတဲ့အခါမှာတော့ဒီလိုခွဲနေလို့ထောင်ချတာလို့ပုံပဲနဲ့သူတို့အချက်လေးတစ်ချက်နဲ့တော့မိပြီးဆိုပြီးတော့သူတို့ဖြစ်ဘုံကြီးအတုဖြစ်တယ်ဆိုတော့ဘုံကြီးအတုကသူတို့ထေရဝါဒခွဲပြီးနောက်ပိုင်းကျမှဒါအဲ့ဒီဥပဒေကိုလောက်လိုက်တာပါအဲ့အဲ့ဒီဥပဒေလောက်လိုက်တဲ့ပြီးရဲ့ဆိုရင်လည်းတို့တို့ခွန်ကြီးအတုတဲ့တို့ဖတ်ကြည့်ပြီးတော့ထောက်ချတာလုပ်ပါတယ်လုပ်တဲ့အခါမှာတို့ကဟာတို့ကခွန်ကြီးအတုမဟုတ်ဘူးလို့ဆိုပြီးတော့ဒါသ
တရားရုံးမှာခြေပါပါတယ်ဒါပေမဲ့မြို့နယ်တရားရုံးမှာလည်းရှုံးပါတယ်တိုင်းတရားရုံးမှာလည်းရှုံးပါတယ်တော့ဘူတရားရုံးရောက်တဲ့အခါကျသူတို့နိုင်ပေးပါတယ်အဲ့ဒီဟာလေးอ่ะပေါ့เนาะအဲနိုင်ပေးတာတော့မှလည်းသူတို့ဟိုထောက်ချလို့ရဲဘက်တို့ကိုတော့ပို့ပြီးပါပြီအဲရဲဘက်ကနေပြီးတော့ပြောမစင်တော့ရက်စီလို့ပဲဆိုကြပါလို့သူတို့လွှတ်လိုက်ပါတယ်အဲလွှတ်လိုက်ပြီးတဲ့နောက်ပိုင်းကျတော့ရက်အစိမ့်လောက်လားကြော်ကြော်လောက်လားရှိတဲ့ချိန်ကျမှဘုရားရုံးနဲ့ဆုံးဖြတ်ချက်ပါပါတယ်သူတို့ကိုနိုင်ပေးပါတယ်အဲအဲ့လိုမျိုးလို့သူတို့ထောက်ချတာသူတို့ဖြစ်စည်းတာပဲဖြစ်ပါတယ်သူတို့ကိုဖြစ်စည်းဖို့လည်းသူတို့ကြိုးစားပါတယ်ကြိုးစားတယ်ဆိုတာမြို့နယ်ကောင်စီရုံးကပေါ့နော်သူတို့နေနေတဲ့မြို့နယ်ကောင်စီရုံးကနေပဲသူတို့ကိုခေါ်ပါတယ်သူတို့ခေါ်ပြီးတကလားဒီဝန်ကြီးတွေမိုးပါတယ်လို့ပြောတယ်အဲသူတို့ကလည်းပဲဒါခင်ဗျားတို့ကမြို့နယ်ကဖြစ်ပြီပဲလို့လည်းပဲမြို့နယ်ဆိုတာလည်းဘဟုရဲ့အနာအမြင်ထားတဲ့အတိုင်းလုပ်ကြတာဖြစ်တဲ့အတွက်သူတို့ကိုနိုင်ငံတော်ကနေပြီးတော့မိုးဖို့ပြောတယ်လို့ခင်ဗျားတို့ပြောတာကိုလက်ခံပါတယ်လိုက်နာပါမယ်ပေါ့အဲတခုတော့ရှိပါတယ်လို့သူတို့အဲ့လိုလိုက်နာဖို့ရန်အတွက်ခင်ဗျားတို့ကဒီအူကြီးကိုမိုးနဲ့လို့ပြောတဲ့ဟာကိုစာကြောင်းလေးတစ်ချောင်းရေးပေးပါလို့အဲသူတို့ကပြောတယ်ဒါအဲ့လိုတော့ရေးမပေးနိုင်ဘူးလေသူတို့ကလည်းဒီလိုပဲပြောပါတယ်အဲ့လိုရေးမပေးနိုင်ဘူးဆိုတော့ကျုပ်တို့ကတရားကိုလောက်တာကအပြော်တန်းလောက်တာပေါ့လို့တကယ်ကိုကျုပ်တို့အသေးနဲ့ဆွဲနဲ့လောက်ရတာလို့ခင်ဗျားတို့ကဒါကိုမလုပ်ဖို့အတွက်စာကြောင်းလေးတစ်ချောင်းတောင်မပေးနိုင်ဘူးလို့ဆိုတော့ကျုပ်တို့ကလိုက်နာတယ်အဲ့လိုပဲပြောပြီးတော့လည်းကျုပ်တို့နေခဲ့ရပါတယ်လို့ဘယ်လိုပြောရမလဲတော့ကျွန်မပြအဲ့ဒါဆန်းနေခုနှစ်လောက်ပါလေအဲ့ဒါကတော့1984ခုနှစ်ကပါဟုတ်တယ်ပေါ့အဲ့ကျုပ်တို့ခုလိုမျိုးလိုစပါကြောင်ဘုန်းကြီးစားလို့တာတော့1983ခုနှစ်ကပါ3ခုနှစ်ဖြစ်ပါလိမ့်လားဆယ်နှစ်ရပါတာအဲအဲ့လိုပဲသူတို့ကဟိုဦးနေဆရာနဲ့ဆုံးဖြတ်ပြီးတဲ့နေ့အဲ့ဖြစ်ပါလိမ့်လားဆယ်နှစ်ရပါပဲကျွန်တော်လည်းခုလိုဟိုကြောင်းလိုက်ပါတယ်အဲတကယ်လို့သာဘိုးကနေပြီးတော့သူ့ကိုအရှုံးဆုံးဖြတ်ရင်တော့ဒါဒီသာသနာတော်တဲ့မှာတို့မနေတော့ဘူးပြောမစင်တော့ဒီသာသနာဘုန်းကြီးဖြစ်မနေတော့တာတဲ့မဟုတ်ဘူးတို့ကဘုန်းကြီးဖြစ်ကတော့စော့ဘူးအဲ့တော့ဒီသာသနာဖြစ်တဲ့ထေရဝါဒသာသနာမှာမနေတော့ဘူးလို့အဲ့လိုဆုံးဖြတ်လိုက်တာဖြစ်တဲ့အတွက်အဲ့ဒီဆုံးဖြတ်တဲ့ညပါပဲထေရဝါဒသာသနာကိုစွန့်တော့တယ်လို့ဆိုတဲ့အကြောင်းစာရေးပြီးတော့သူတို့နှုတ်ထက်တဲ့စာကိုပို့ပါတယ်တကယ်တော့သူတို့တွေကထေရဝါဒဗုဒ္ဓဘာသာတဲ့နေနေပြီးသားသူထေရဝါဒဗုဒ္ဓဘာသာမဟုတ်တဲ့သူဖြစ်နေမပြောင်းရဘူးလို့ဆိုတဲ့ပြဉ္ညာချက်မရှိပါဘူးသူတို့နိုင်ငံမှာလည်းမရှိပါဘူးသာသနာပါလည်းရှိပါဘူးတကယ်တော့သာသနာပါထေရဝါဒထဲမှာနေပြီးတော့ထေရဝါဒရဲ့ဂိုင်းနေဖြစ်တဲ့ရွှေချေဂိုင်းတို့သူတို့မှာဂိုင်းတို့ဆွဲရတယ်လို့ဂိုင်းဒီဒီမပြောင်းဖို့နောက်ထပ်မဖွဲ့ဖို့တော့သူတို့ပြောတာပေါ့ဗျာဒါထေရဝါဒတဲကဘုန်းကြီးတွေပါအဲကျိုးတော့ထေရဝါဒကဘိုးကနှုတ်ထွက်လိုက်တာလို့ဆိုတဲ့အခါကျတော့အဲ့ဒီဦးတည်နဲ့လည်းပဲကျိုးတို့အကျုံးဝင်တော့ပါဘူးလို့သူတို့ပြောရမှာပေါ့ဗျာဒါတော့ပါအဲ့တော့ဒါလေးကိုကျုပ်ရဲ့နာမည်နဲ့ကျုပ်ရဲ့ဘာသာကိုဒါတရားဆရာကြီးကိုအတိပေးလိုက်တာပါပဲဗျာတော့အဲ့တော့ခုလိုမျိုးလိုအဲကျုပ်ကနေပြီးတော့ရှင်းပြဖို့ရအတွက်ဒါဒီအထီအောင်တရားဆရာကြီးလာပေးတာအတွက်ကျုပ်ကလည်းကျေးဇူးတင်ပါတယ်လို့ဒီလိုပြောရမှာဗျာတော့အဲရှင်းဆက်ပြီးတော့ကျုပ်ရှင်းလင်းရမှာပေါ့တော့ဒါကျုပ်ရှင်းလင်းခြင်းတာကလည်းကျုပ်ကိုအဲ1984ခုနှစ်ကထောင်တစ်ချိန်ချရတယ်။အဲဒီတော့ကတော့ချတာကတော့ပုံမှန်နှစ်ခုနှစ်ချတာဆိုတော့9နှစ်ကြာပါလေ။ဒါဒါပေမဲ့လို့လည်းပဲတပေါင်းတည်းလဲပေးတာဖြစ်တဲ့အတွက်3နှစ်နေရပါလေ။အဲ3နှစ်နေရတာမှာလျှော့ရက်နဲ့ပါနဲ့ဆိုတော့လည်း2နှစ်ကျော်ကျော်လောက်ပဲနေရပါလေ။အဲရဲဘက်တော့ရောက်သွားခံရပါလေ။တပေါင်းအဲအဲ့ဒီ83ခုနှစ်ကပြီးတဲ့အခါကျတော့ဒါဆိုရင်တော့တို့ဘုရားတရားရုံးကနေပြီးတော့အခုလိုမျိုးလိုနေထိုင်တာဟာတရားဝင်တယ်ဆိုတဲ့အတိတ်ပဲမျိုးနဲ့အတိုင်ပေးလိုက်တာဖြစ်တဲ့အတွက်တို့တရားဝင်တာပဲဆိုတော့တို့တို့လည်းပဲဒါလွတ်လပ်လပ်နေလိုက်ပါတယ်နေလိုက်တော့အဲကိုးနေနေတဲ့နေရာကငှက်ဖြားယောဂတွေတိတ်ဖြစ်လာအောင်မှာနေပြီးတော့ကဲငှက်ဖြားလွတ်တဲ့နေရာကိုနေမယ်ဆိုပြီးနေလိုက်တဲ့အခါမှာတော့အနီးအနားမှာနေရာလဲရုတ်တရက်ရှာမရတော့မှာနေပြီးတော့ကဲလူကြီးအများကြီးရှိတဲ့ရပ်ကုန်ကိုသွားနေလိုက်တယ်ဆိုပြီးတော့ရပ်ကုန်မြောက်ကလာကိုလာနေလိုက်ပါတယ်။အဲလာနေတော့က
จ้าสาวมีลูกเตยไปสิบาทีเลยเอ่อนักพยานเลยตะจานเนี่ยจุงก็มาลูกสุดแล้วขนาดจ้ะรอที่เจ้าเนาะเพิ่นทํามาဖြစ်มั้ยบ่เพิ่นรู้สิเอ้อลูกนี่แหละเวยูยูลาได้บ่รู้แล้วไม่รู้ลูกยับกันนี่เยอะเสียဖြစ်ได้สุดแล้วไอ้ไม่ตายกินเตยอ่ะเจ้าไม่ไหวเลยลงไล่บาได้ไอ้เจ้าไม่ไหวเลยลงได้ญาจ๋าลาพามาเลยตุ๊ดๆโหดาไอ้ลาพานะอ่ะเหรอตุ๊ดๆเราซุบิดอกงาญาพวกนั้นเนี่ยจะซวยบาได้เอ่อสิกุมโยวันนี่ตัวจุ๊ดๆสิบูยี่ตองยาวเนาะเตียตูสิบูเตียตูยี่ตองยาวกันเลยตัวดาจุ๊ดๆท่องชะบาได้ท่อง10นี่ชะบาได้ตัวเออท่อง10นี่จ้ะเราจุ๊ดๆแล้วเว้ยเอ้อท่องกูอ่ะ90ตะคู่เนี่ยครับ90ตะคู่นี่บัชลาร์ท่องบัชลาร์บ่เมลามาท่องจ้ะเออพันน่ะเหรอบัชลาร์เนี่ยมาพันมาเลยเออไอ้หลูမျိုးหลูเนี่ยเอ้อราท่อง10นี่จ้ะบาได้နောက်တစ်ခါအဲ့ဒါဘီအဲ့ဒီကနေလွတ်လာတဲ့အခါကျတော့လေအတို့ပါဘာပြစ်ပါရှိတာမှမဟုတ်ပဲပဲလို့အဲ့ဒီတော့ထောင်ကြတော့လည်းပဲဘာဖြစ်ပါလဲတို့တို့ကနေပြီးရှောက်လဲပါတယ်စစ်ခုံတရားရုံးပါပေါ့တော့အဲ့တို့အမှုတင်ရတဲ့ရဲရနေပြောပြောပါတယ်အဲ့ဘုန်းကြီးဘာမှမပြောလို့ရှိရင်နည်းနည်းပဲကြားပါတော့တဲ့တကယ်လို့ပြောရင်တော့ဘုန်းကြီးအများကြီးကြားလိမ့်မယ်နော်တဲ့အဲ့ဘုန်းကြီးအများကြီးကြားမှကြားရတယ်ဘာမှမပြောနဲ့တယ်။အဲ့တော့ဒီလိုပြောပါတယ်။အဲ့တော့ကျုပ်ကလည်းပြောပါတယ်။ဘာမှမပြောပဲတော့နေလို့မရဘူး။ဒါလို့ဘာဖြစ်လို့လို့ဆိုတော့ပို့ပါပါဘာမှအပြစ်မရှိတာဖြစ်တယ်။အပြစ်မရှိတဲ့အကြောင်းကတော့ပြောရမှာပဲလို့။အဲ့ပြောရင်တော့တော့ဖိုလ်ကြီးလူတော့မပြောမရှိနဲ့တဲ့။အများကြီးကြနေတယ်တဲ့။ဒီအများကြီးကြတဲ့ခါမျိုးလား။အဲ့လိုပြောရမှာပဲဆိုပြီးကျုပ်ကလည်းပြောပါတယ်။ပြောတဲ့အခါကျတော့အဲ့သူတို့ပြောပြီးတယ်ဆိုရင်လည်းသူတို့ခန်းထဲတော့ခန်းထဲကိုခဏဝင်တော့ပါလေ5မိနစ်တော့ကြာမယ်မထင်ပါဘူးအပြားခက်လာပြီးတဲ့ခါကျတော့ကျုပ်ကထောင်းဆယ်နှစ်ကြာစီဆိုတော့ဆုံးဖြတ်လိုက်ပါလေကျုပ်ကလည်းဘာဒီပြောတယ်လဲလို့ဆိုတော့အချက်နှစ်ချက်ပြောပါလေဒီတော့အချက်နှစ်ချက်ပြောတာကျုပ်ဟာလို့အခုလိုမျိုးလို့ဓမ္မဝိဟာရီလုပ်နေတာအဲခင်ဗျားတို့ဖန်ဆီးတဲ့အကြံဆိုတာလေမမိပါဘူးဘာဖြစ်လို့လဲဆိုတော့နိုင်ငံတော်ကကျုပ်ဒီလိုနေတာကိုဒါအတီးပြုထားတာပဲလို့ဘူတရားယုံကတောင်ကျုပ်ကိုဒါအတီးပြုပေးထားတာပဲညာလို့နောက်တစ်ချက်ကလည်းလို့ကျုပ်ဟာ84ခုနှစ်အခြေခံဥပဒေတည်ဆဲကာလဖြစ်တဲ့83ခုနှစ်မှာကျုပ်ကဒီဓမ္မဝိဟာရီလောက်တာဖြစ်တဲ့အတွက်အဲ့ဒီ84ခုနှစ်အခြေခံဥပဒေကလွတ်လပ်စွာကိုယ်ပွဲခွင့်ဆိုပြီးတော့ဒါတိုက်ပြည်သားတွေကိုပေးထားတာဆိုတော့ကျုပ်လွတ်လပ်စွာတကောပဲပြည်ရာကျုပ်ကြောင်းချင်းတို့ကြောင်းခွင့်ရှိတာပဲညာတို့အဲလိုမျိုးလိုဖြစ်တဲ့အတွက်အခြေခံဥပဒေကအတည်ပြုထားတာဖြစ်တဲ့အတွက်အတည်ပြုတုံးကလှုပ်ထားတာဖြစ်တဲ့အတွက်ကျုပ်ဟာတရားဝင်တယ်နောက်အခြေအဲဘူတရားယုံကနေပြီးတော့အနိုင်ပေးထားတာဖြစ်တဲ့အတွက်ကျုပ်ဟာတရားဝင်တယ်အဲဒါကြောင့်မို့လို့ကျုပ်ဟာတော့ဖြစ်ဥပဒေနဲ့မညီပဲနေတာဖြစ်တဲ့အတွက်ကျုပ်ကဒါလှုပ်ပေးတင်ပါတယ်လို့ကျုပ်ကရှောက်လဲတာပေါ့နော်ဒါပေမဲ့လည်းတို့ဒါဘယ်ဖြစ်ပါလဲအာထောက်ဆယ်နှစ်ဆိုတော့လေဆုံးဖြတ်ပါတယ်အဲ့ဒီကနေပြီးလာတဲ့အခါကျတော့ဒါကိုဘာပြစ်ပတ်ရှိတာလဲမဟုတ်ဘဲနဲ့ချတာဆိုတော့လည်းပဲဘာတိုင်းနာနေဖို့လိုတယ်လို့ကိုဘာသာကိုပဲပြန်နေဖို့ပဲလိုတယ်ဆိုတော့လောက်တာပေါ့ဗျာလောက်တော့ဆယ်နှစ်ကျော်ကျော်လောက်နေပြီးသွားပြီအဲဆယ်နှစ်ကျော်ကျော်68ခုနှစ်မှာလွတ်လာပါတယ်68ခုနှစ်ကနေလွတ်လာပြီးတော့69ခုနှစ်ပေါ့နော်69ခုနှစ်လောက်ရောက်တယ်အဲ့မှာ2009ခုနှစ်လောက်ရောက်လာတဲ့အခါကျတော့ဒါ70ကျော်ကျော်လောက်ဖြစ်လာပြီပေါ့အဲဒီအချိန်ကျတော့ကျုပ်ကိုတို့နောက်နောက်ဆက်ဆက်ကလေးတွေတော့လှုပ်လာပါပြီအဲ SV တို့ဘာလို့ဆရာရတယ်နောက်ကနေ live နေတာတို့ပေါ့ဗျာလှုပ်လာပြီမှကျုပ်ကလည်းစိတ်လုံလက်လုံတဲ့ပဲနေတာပါပဲအဲနေနေပြီးတော့2010ခုနှစ်ရောက်တဲ့အခါကျတော့မန္တလေးသွားပြီးတော့ကျုပ်ကလည်းသွားနေကြလည်းရှိပါတယ်တနည်းကို၄ချိန်သွားပါလေ။အဲ့ဒီသွားနေကြအတိုင်းသွားလိုက်တယ်။သွားလိုက်တဲ့အခါကအဲဘုန်းကြီးသွားရင်ဖမ်းခံလိမ့်မယ်နော်ပေါ့။ဟောဖမ်းမစီဘူး။အဲအဲ့လိုပဲမန်းလေးရောက်တော့လဲဖမ်းလိမ့်မယ်ဖမ်းလိမ့်မယ်နဲ့။အဲ့ဒီကြီးကလည်းပဲကြောင်းဝိုင်းရဲ့အပြစ်ပဲတတိုင်းအပြစ်ပဲကနေပြီးတော့ကျုပ်စီကိုတင်းနေယူနေပါတယ်။အတန်နေလဲဖမ်းနေတယ်။ကျော်ကျုပ်ရဲ့ဂေါ်ဘကလုတ်တဲ့တကာကြီးကလည်းပါပြောလို့ဖြစ်မှာ။အဲ့လိုလုံးတော့လည်းအတွင်းထဲကဝင်ပြီးတော့သာတင်းယူလိုက်ပါ။
တွင်းနဲ့ဝင်ပြီးတော့ပဲအတန်ခံလိုက်ပါလို့ပြောတယ်သူတို့လည်းတကယ်လည်းဝင်လာပါတယ်ဒုတိယနေ့လောက်ဆိုရင်တော့အတွင်းနဲ့ဝင်လာပြီးတော့ပဲအဲတန်ခံကြပါတယ်အဲနောက်ပြီးတဲ့အခါကျတော့အဲသူတို့ဖမ်းပါတယ်သူတို့ပွဲပြီးတဲ့အခါကျတော့ပေါ့နော်အဲပွဲပြီးတဲ့အခါကျတော့ဖမ်းတယ်အဲဖမ်းတဲ့အခါကျတော့သူတို့အမှုငားမှုနဲ့တရားဆွဲပါတယ်အမှုငားမှုနဲ့တရားဆွဲတာကတော့နေကိုငားလို့နေကိုငားကကြီးလို့ပေါ့ဗျာနေကိုနဲ့အဲနောက်တစ်ခါဝီနီဥပဒေပေါ့ဗျာအဲတစ်ခုရဲ့နောက်တန်ငားအဖွဲ့စည်းဥပဒေနှစ်ခုရဲ့အဲအဲ့ဒါတွေနဲ့တခါငားခုနဲ့တရားဆွဲပါတယ်တရားဆွဲပြီးတော့တစ်ခုတိုင်းတစ်ခုတိုင်းအားလည်းပဲပုံမှန်ကြစီရမယ်လို့ပြောတဲ့ပြည်ထောင်ရဲ့အပြည့်ချုပ်ကိုချပေးပါတယ်ချပြီးတော့စုစုပေါင်းစုရှင်း15နှစ်ကြာပါတယ်အဲ့ဒါ15နှစ်ကြာပြီးတဲ့နောက်ပိုင်းကြာတဲ့ခါကျတော့နည်းနည်းရက်တွေပြတ်သွားပါတယ်အဲ့ဒါကတော့နေတိုင်းလောက်ဆိုစစ်တာနေတိုင်းစစ်ပါတယ်နေတိုင်းစစ်တာလည်းပဲအချိန်ပြည့်စစ်ပါတယ်အချိန်ပြည့်ဆိုတာမနေ့ကို10နာရီလောက်ဆိုလို့ရှိရင်ကြာရုပ်ခွဲပြီးတကလားစစ်တာဟာညနေ4နာရီခွဲလောက်4နာရီလောက်ကြာပါပဲပြီးပါတယ်အဲ့ဒါလည်းပဲစနေနေ့နဲ့တနင်္ဂနွေနေ့ပဲနားတယ်လို့ပြောပါနေတိုင်းစစ်ပါတယ်အချရတဲ့အောင်ချပါတယ်ချပြီးတော့နောက်အောင်လည်းစစ်ပါတယ်hello เอ้ยลุกပြီးတော့နေနေရင်းမယ်ငားမှုပြီးတဲ့အခါကျတော့ရပ်သွားပြီးတော့ဘောပြီးသွားပြီနဲ့တူတယ်လို့သူတို့ပဲအောက်ပြပါတယ်အဲ့ဒါကဖေဖော်ဝါရီလာတဲ့မတ်လာတဲ့ဒီမှာသူချပါတယ်ဧပြီလာတဲ့မှာလည်းပဲအစာပိုင်းချပါတယ်တော့ဧပြီလတကြံလောက်ရောက်တဲ့ခါကငားမှုလို့ပြီးသွားတဲ့အခါတော့အဲနောက်ရပ်သွားပါတယ်ရပ်သွားပြီးတခါဇူလိုင်နာကိုရောက်တဲ့အခါကျတော့ကျော်နယ်လောက်မှာတခါ SBL လာတွေ့ကြပါလေထောင်းနေဘူးလာတွေ့တော့ကျုပ်ကနေမေးတယ်ဆက်ကျွန်တော်တော့အခုထိပြီးသေးဘူးလားလို့ဆိုတော့ဟုတ်တယ်ဗျာပြီးသေးဘူးလေသူကဒီလိုပြောပါလေလားအင်းတကယ်တော့ခင်ဗျားတို့ကပြီးသွားပြီတော့မေးတာလို့ဆိုတော့အဖိုးကြီးတို့တဲမှာလူဆုံးကောင်းဖို့သူရှိနေတယ်ဒါဘာဖြစ်လို့လဲဗျာတော့ငါလူဆုံးကောင်းရှိပါ့မလို့ဆိုတော့ဟုတ်တယ်တဲ့ခေါင်းကြီးတို့လူတွေရောအကုန်လုံးဖမ်းပြီးတော့ထောင်းနေထဲဝင်ရတယ်သူတို့ကပြင်းထန်နေတာတဲ့အဲ့ဒါအားရရတ်တော့လို့ဆိုတာ ਨੇ သူတို့ရက်လျာတော့လေကုက္ကာကြီးဖြစ်သွားတာတဲ့တကယ်တော့သူတို့ဟာကျုပ်တို့ရဲ့ဘိုင်ဆိုင်မှုတွေလည်းအကုန်သိကျုပ်တို့ရဲ့တကားတကမာတွေလည်းပဲအကုန်လုံးတကားတဲ့ထောင်ထဲထည့်ပြီးတော့ကြောက်လန့်ပြီးတော့ကျုပ်တို့ဖုံးစုဆိုတာကိုမရှိတော့အောင်အကုန်ပျောက်ပြက်သွားအောင်သူတို့လုပ်တဲ့ဘောလို့သူတို့ပြောရမှာပါဒါနဲ့အဲ့ဒါလုံးလို့မရတဲ့အခါကျတော့ကျုပ်တို့ရဲ့ဘိုင်ဆိုင်နဲ့ကရုဘန်လဟုဘန်ဖြစ်တဲ့အကြောင်းကကနာလေးတွေနဲ့တခြားတေပိုးလို့ရတဲ့ပစ္စည်းလေးတွေလည်းရှိနေကြတာဆိုတော့အဲ့ဒါကြီးကိုသူတို့သိပ်လိုက်ရှင်တယ်။ဒါသိပ်လိုက်ရှင်တော့အဲ့ဒီပုံမှန်နဲ့ငားညဆိုနေပဲသူတို့ဖမ်းရတာပါအကုန်လုံး။အဲဒီကားကြီးလည်းဖမ်းလို့မရဘူး။ပြီးတော့ဒီကားကြီးလည်းပဲဖမ်းလို့ရမရတာ။အဲကျုပ်တို့ကိုမကူးခဲ့ရဘူးလို့ဆိုတာမျိုးနဲ့ကျုပ်တို့နဲ့တင်းခွာအောင်ပဲချိန်ချောက်တာတွေလည်းအများကြီးလုပ်ထားပါလေ။အဲအဲ့လိုလုပ်ထားတဲ့အတွက်ကျုပ်တို့တကားတွေဘာတွေလဲအများကြီးလန့်ပြီးခလာ။တော့ဆုတ်သွားကြပါလေသူတို့လောက်ကလည်းအတန်အရာအောင်မြင်တယ်လို့ပြောရမှာပါပဲဒါပေမဲ့လို့လည်းပဲသူတို့တကယ်တမ်းတော့သူတို့တကယ်တော့ဘာတွေကိုထောင်းနေမထက်နိုင်ခဲ့ဘူးမထက်နိုင်ခဲ့ရင်ပဲကျုပ်တို့နဲ့ကဲပွားအောင်တော့လုပ်နိုင်ခဲ့တယ်သူတို့ထောင်းနေတာတော့တယောက်မှမလာတော့လုပ်နိုင်ခဲ့ပါလေလားအဲလိုမျိုးလို့ဆိုတော့ကျုပ်တို့လည်းထောင်းနေတယ်လို့ဆိုရင်တော့တေရောပေါ့ဆိုတော့သူတို့လုပ်တဲ့သဘောလို့ပဲပြောရမှာလားအဲနောက်ဆုံးပိတ်ဇူလိုင်နဲ့ရောက်တဲ့ခါကျတော့ထောင်းချပါလေအဲ့ဒီပုံမှားတော့ဗာလဲဆိုတော့အတင်းဖွဲ့ပုံမှားလို့ဆိုတဲ့ပုံမှားနဲ့သူထောင်းချပါလေ။အဲ့တော့အတင်းဖွဲ့ပုံမှားကလည်းပဲထောင်းချောက်နှစ်လောက်တူချတယ်ဗျ။အဲ့တော့အစုဘောကတော့20ကျတယ်။အဲ့9နှစ်ကျတာနဲ့တူရတာပါလေ။အဲ့တော့စုစုဘောကအနှစ်20ကျပါတယ်။အဲ့တော့အနှစ်20ရယ်10နှစ်ရယ်9နှစ်ရယ်ပေါင်းလိုက်တဲ့အခါကျတော့35နှစ်လောက်ပေါ့ဗျာ။အဲ့35နှစ်လောက်သူတို့ကျုပ်ကအောင်ရှက်ခဲ့ပါလေလို့ပြောရမှာပြန်တော့ဒါဒီပုံမှန်တွေကတော့ခုနကပြောလိုက်တဲ့အတိုင်းအရောခင်ဗျားတို့ကမှပေးထားတဲ့စာရဲ့အရာဆိုရင်လည်းအဲ့ဒီပုံမှန်တွေကိုခင်ဗျားတို့သိပြီးသားဖြစ်ပါတယ်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်အဲ့ဒီပုံမှန်တွေဟာတကယ်တော့ကျုပ်နဲ့တခုမှမညီဘူးလို့အဲ့ဒါကိုပြောရမှာပါညာတခုမှမညီပေမဲ့လို့လည်းပဲကျုပ်တို့ကဘာဆလာအစိုးရနေပြီးတော့ထောက်ချတဲ့အခါမှာလည်းပဲကျုပ်ကဘာမှပြောခွင့်မရှိဘူးပြောလို့မရဘူးတရေသာရှင်လင်းဖို့ဆိုတော့ဘယ်တရေသာဆရာဆိုတာဟိုတောင်မှဟုတ်ဒီဘက်ရှိတာပါမဟုတ်တာပေါ့လားအဲလို့ဆိုတော့တရေသာရှင်လင်းဖို့ဆိုတော့ဝေလာဝေးပေါ့ဗျာနောက်တစ်ခါအဲနောက်ဒီ
နာဖာဆိုရပေါ့ဗျာနာဝတ္တဆိုရတယ်နာဖာဆိုရတယ်ဆိုတာဒီလိုပဲကျွတ်ကနေပြီးတော့ရှင်းခွင့်မရှိဘူးလို့ပြောကြလို့အခုတော့ဒီမိုကရေစီအစိုးရလေးတက်လာတယ်လို့ဆိုတဲ့အခါကျတော့ဂျာနယ်တွေသတင်းစာတွေဆိုတာလည်းဒါတော်ဝန်ကျွတ်တို့ဆိုရင်တိတ်ရှင်းကျင်တာဟုတ်ပုံမရဘူးဗျာဒါအဲအဲ့လိုဆိုတော့ကျွတ်တို့ဖြင့်ဒါရှင်းခွင့်တိတ်မရဘူးလို့သူပြောကြလို့ကိုခံထားရတယ်ခံထားရတာမဟုတ်ဘူးမောဘယ်နဲ့ခံထားရတာကိုဘာမှပြန်မပြောဘူးလို့ဆိုရင်တော့ဟုတ်လို့လို့လို့အနေထားရှိတယ်လို့ပြောရမှာပေါ့ဗျာအဲ့လို့ဆိုတော့ကျုပ်တို့ကဒါမဟုတ်ဘူးလို့တော့ပြောချင်တယ်ပြောချင်မိမယ်လို့လည်းပဲပြောခွင့်တိတ်မရခဲ့ဘူးပေါ့အခုတော့ဒီမိုကရေစီဆိုတာလေးလည်းစတက်လာပြီလို့ဆိုတဲ့အခါကျတော့ဒါတော့ပြောခွင့်ရှိလာပြီလို့ဒါလို့စိတ်ဖြစ်ပြီးဒီခါလာတရက်သာရှင်လည်းဘွဲကိုရုံးမယ်ထောစဖြတ်ကြရကြုံလို့ဖို့ရတယ်ပြောပါလေဗျာတို့တို့တကယ်ဓမ္မတွေကအနေပေါင်းခုနေပေါင်းခုနည်းနဲ့တားတားပါလေဗျာဘာဖြစ်လို့လဲလို့ဆိုလို့ရှိရင်အဲ့ဒီတုန်းကဒီမိုကရေစီတပိုင်းဆိုရပါဗျာရွေးကောက်ပွဲဥသိမ်းစိန်ဆိုရတော့ဖြစ်ပြီဒါပေမဲ့ဥသိမ်းစိန်ဆိုရလည်းပဲဆက်ပြီးအာဏာရမလားလဲမသိမရမလားဩမရတော့မရတော့ရွေးကောက်ပွဲမှာတို့တို့ရှုံးသွားပြီဒါပေမဲ့တို့လက်ကနေအာဏာကိုဒီမိုကရေစီဆိုရကိုလွှဲမလားမသိမလွှဲမလားမသိပါဗျာဘလောက်ကြည့်ပြောကြတယ်လဲဆိုရင်ကျုပ်တို့ဒီလိုလှုပ်လိုက်တဲ့အတွက်အာဏာပေးတာတော့မှအနောက်ချက်ဖြစ်သွားနိုင်တယ်လို့ဆိုတဲ့စကားကျုပ်လာပြောတဲ့ခါကျ။အော်အဲ့လိုလားလို့အဲ့ဒါလည်းငါမသိဘူးလို့အေးပေါ်လို့ငါကြောင့်အာဏာလွှဲတာကိုနောက်ချက်မှဆွေးတော့ငါကနေပြီးရက်ကပေးတိုက်ပါတယ်လို့အဲ့လိုနဲ့ကျုပ်လည်းပဲမရှင်းခဲ့ဘူးပေါ့နော်။အဲတချမ်းလောက်ရောက်ရင်တော့ဒါဒီဆိုကတက်လာပြီ။ဒီဆိုကတက်လာပြီမယ်လို့လည်းပဲအဲ့ဒီကြတော့လေကျုပ်ကနည်းနည်းအေးသွားပြီပြောကြလို့ပါဗျာပြောမစို့ကိုရဲ့တရဇာရှင်းလင်းခြင်းနဲ့စိတ်ဓာတ်တိုးသွားတယ်လို့ဖြစ်လာပြီပြောကြလို့ပါဗျာနောက်တစ်ခါဒီဘက်သားရောက်လာတဲ့အခါကျတော့အေးစာအုပ်ပေကလေးတွေရေးထားတာလေးတွေလည်းပဲတို့လက်လက်လေးရိုက်လို့ရနေပြီလို့ဆိုတဲ့အခါကျတော့ထုတ်ပါဖြစ်တယ်ဒါထုတ်တယ်ဆိုရင်တော့လဲဒါပြောမစို့တော့အရင်တော့ကတော့စာအုပ်ရိုက်တယ်ဆိုရင်ကိုရေးထားတာကိုကိုတကာတကမာတွေတွေပဲပေးတာဖြစ်ပါတယ်အခုတော့ကိုတကာတကမာတွေတွေပေးတာတော့မဟုတ်တော့ဘူးပေါ့လို့ကုံလုံးတပြေလုံးကိုဖြန့်ရလိမ့်မယ်လို့ဘာဖြစ်လို့လဲဆိုရင်တပြေလုံးကိုဖြန့်ခွင့်လည်းပဲဒါစာပီစီစီရေးလို့ပါလို့ဆိုတာလည်းမရှိတော့ဘူးလို့ဆိုတော့လွတ်လပ်လပ်ရပြီပဲလို့လွတ်လပ်လပ်လပ်ရပြီမဲ့ငါတို့ပုံကြီးကိုပြောမစင်တော့ကျင်ကြီးလို့မြစ်ပတ်တဲ့ဟာတဲ့ကိုကျို့တို့ဥရီပုံကြီးကိုဆွဲနှစ်ထားလိုက်ပြီးသွားပြီတိုက်ပြေလူသူရဲ့မျက်စီကကျို့တို့ရဲ့ရုပ်ပုံကြီးဟာဖြတ်သမားရုပ်ပုံကြီးဟိုကိုရရှိကိကဆိုရင်ကွန်မြူနစ်လို့ဆိုလိုက်လို့ရှိရယ်နိုင်ငံရေးမှာတော့ဒါအပုတ်ချတဲ့ဟာပဲပေါ့ဗျာအဲ့ဒီလူမျိုးလူပဲကျုပ်တို့ကိုလည်းပဲတကယ်တော့ကျုပ်တို့ကမိုးပြာဂိုင်းလို့လည်းမထောက်ပါဘူးကျုပ်တို့ကအပြာဝူကြီးဝတ်တာနဲ့မလို့ဒီဘုန်းကြီးတွေကမိုးပြာဘုန်းကြီးတွေကိုပြောကြရင်းကနေပြီးတော့မြေဝဲမောင်ဆိုတဲ့သူကနေပြီးတော့ကျုပ်ထောင်ထဲမှာနေတော့နေပြီးတော့အဲကျုပ်အပြင်ဘက်မှာတော့ဟောခဲ့တဲ့ဟာလေးကိုအဲတနာရှင်းတန်းဆိုပြီးတော့စာအုပ်လေးတုပ်ရိုက်တယ်ပေါ့ဗျာအဲနောက်စာအုပ်လေးတုပ်လည်းပဲရိုက်တယ်ရိုက်တဲ့အခါမှာကလောင်နာမည်ကိုရှင်မိုးပြာလို့သူကတတ်လိုက်တယ်ဒါကျုပ်တက်တာမဟုတ်ပါဘူးအဲဒါကလေးပါလေးရောကမိပြီးကလာကျုပ်တို့မိုးပြာခိုင်းသူတော့သူကနေပြီးတော့နာမည်ကြီးတက်ပြီးကလာကျုပ်တို့ရုပ်ပုံကိုဥပ္ပိပုံကိုဒါအညီကြီးတဲ့ကိုဆွဲနှစ်ထားတာဆိုတော့ဒါကျုပ်တို့ရဲ့ကြည့်ရတဲ့စာအုပ်လို့ဆိုလိုက်ဒီနေပြတဲ့ဟင်းဆိုပြီးဖြစ်သွားမှာပဲမဟုတ်လားဗျာ။ပုံမြင့်ကိုပြည်သူကနေလန့်နေတာမျိုးလို့ဗုဒ္ဓဘာသာကနေပြီးတော့အဲကျုပ်တို့ရဲ့ပိဿုပ္ပံဓမ္မဝါဒဗုဒ္ဓဘာသာကိုလန့်အောင်သူလုပ်ထားခဲ့တာဆိုတော့ဒါလေးတော့တို့ခုတာလွတ်လပ်တဲ့ဇာပိနေကမီဒီယာကိုတို့ရှင်းမှကန့်မယ်ရှင်းထားမှကန့်မယ်လို့ဒါကတော့တိုးသွားလို့လည်းမကန့်ဘူးလို့ရှင်းရမယ်လို့အဲအဲ့လိုမျိုးနဲ့မို့လို့ဒါခုကျန်တဲ့ဆရာကြီးလည်းခေါ်ပြီးတော့ကျွတ်တာရှင်းတာဖြစ်ပါလေကတော့တမပါ့အဲ့တော့ရှင်းတာဖြစ်တဲ့အခါမှာဒါကများများဂျာတယ်မှာကျုပ်ပြောခဲ့ပြီးတဲ့ဟာကိုဖြတ်ပြီးမေးနေတာရှိသေးသလားတုံးကိုကျုပ်ပဲဆက်ပြောရမလားအဲ့ဒါကိုကျုပ်ပြောချင်ပါလေကတော့ဆရာဟိုကုလိုအဲ့ဘူးဖြစ်စင်တဲ့ပတ်သက်လို့ဟိုဒီသင်္ကာရှင်းလင်းပွဲလုပ်လို့တဲ့ရည်ရချက်ပေါ့နော်ဟုတ်ကဲ့အဲ့ဒါကတော့ဒီအမှုဖြစ်စင်တဲ့ပတ်သက်လို့ဒီရှင်းပြကျန်တယ်ခုလည်းကြားပါတယ်ခင်ဗျာဟုတ်ကဲ့အဲ့ဒီရှင်းပြအမှုဖြစ်စဉ်နဲ့ပတ်သက်လို့ဒီရှင်းပြခြင်းနဲ့
ြည်ရချက်မှာကအဓိကအချက်ကဆရာတော်ဟိုပါကောင်းနဲ့ပါသွားမှာပါဗျာဟိုဟိုအချက်လက်အနေနဲ့ဆိုအဓိကအချက်ကဘာဖြစ်မလဲဗျာအဓိကအချက်ကကျုပ်ဟာထောင်ကျခဲ့တာ3ချိန်အစ်35နှစ်ဖြစ်ခဲ့ပြီပဲကျုပ်အပြစ်ရှိပြီးတော့ထောင်ကျခဲ့တာမဟုတ်ဘူးလို့ဆိုတာကိုအဲချလိုက်တဲ့သူတွေဖြစ်တယ်ဒါစစ်အစိုးရတွေပေါ့ဗျာရဲနောက်ပြီးတော့အဲ့ဒီချအောင်အတွက်အဓိကပင်မလှုပ်ဆောင်ပေးတဲ့မဟာနာပေါ့ဗျာအဲမဟာနာဟာသူတို့လှုပ်တာဟာတော့ဖြစ်မဟုတ်ဘူးလို့ဆိုတဲ့ဟာကိုအဲ့ဒီမဟုတ်တာကိုကျုပ်တို့လက်မခံဘူးလို့ဆိုတာကိုသူတို့ကိုသိစေချင်တယ်တစ်ချက်အဲ့နောက်တစ်ချက်ကတော့အဲ့ဒီမဟာနာကလက်ညှိုးထိုးလိုက်လို့ရှိရင်မဟာနာရဲ့တကားဖြစ်တဲ့စေစိုးရလူတွေကဘုဒ္ဓဘာသာဖြစ်တဲ့ထေရဝါဒဘုဒ္ဓဘာသာဖြစ်တဲ့စေစိုးရလူတွေကလက်ညှိုးထိုးလိုက်ရင်လှုပ်ပြီပဲပြောမစင်တော့သူတို့ကအုပ်ချုပ်တဲ့သူကိုအုပ်ချုပ်တဲ့သူကနေပြီးတော့အုပ်ချုပ်တဲ့သူကလည်းကက်တာကိုလှုပ်လိုက်သွားလို့မဟာနာလက်ညှိုးထိုးရင်သူတို့လှုပ်တယ်အဲသူတို့လှုပ်တယ်ဆိုသူတို့ကလှုပ်တာတော့မဟုတ်ဘူးသူတို့ကလှုပ်လိုက်လို့တခါတရားသူကြီးကိုခိုင်းတယ်တရားသူကြီးကလည်းတရားတွေပါလေဆိုတော့နောက်ထားလို့ပဲလှုပ်တယ်ဗျာအဲလိုဖြစ်တဲ့အတွက်မဟာနာကိုလည်းသူတို့လှုပ်တာဟာမဟုတ်ဘူးမဟုတ်တဲ့အတွက်သူတို့ကအဲ့ဒီလှုပ်တာကိုသူတို့လက်မခံဘူးဆိုတာကိုတစ်ချက်အတိပေးရင်လည်းအခုရှင်းတာရည်ရွယ်ချက်ပေါ့ဗျာနောက်တစ်ချက်ကတော့အဲနာအဖပေါ့ဗျာအဲနာအဖနဲ့မဆာလာပေါ့နော်အဲမဆာလာတော့အဲ့လိုမဟုတ်ဘူးလို့ပြောရမယ်ဗျာဘာဖြစ်လို့လို့ဆိုတော့သူအနိုင်ပြီးသေးတယ်ဒေတာမဆာလာတော့အဲသူကနေပြီးတော့ချဆိုလို့ချလိုက်ပြီပဲအနိုင်ပြီးသေးတယ်ဗျာနော်အဲ့လိုပြောမစင်တော့နာဖာပေါ့နော်အဲနာဖာလည်းပဲဒါကျုပ်တို့တစ်ခုမှနိုင်မပြီးပြောလို့ဆိုတော့ကျုပ်တို့ဘီစီကြီးလည်းသိနေကြတာအဲလို့ဆိုတော့သူတို့တွေဖြင့်ဒါမဟုတ်နေဘူးမဟုတ်တာတွေလောက်တာဖြစ်တယ်လို့ဆိုတာကိုကျုပ်တို့ကလည်းသိနေတယ်အဲလို့ဖြစ်တဲ့အတွက်ကျုပ်တို့ကမဟုတ်တာလောက်တာဖြစ်တဲ့အတွက်လက်မခံဘူးလို့ဆိုရဟာကိုသူတို့သိစေချင်တယ်ဗျာအဲ့တော့ပုံကုန်တစ်ခုပေါ့ဗျာနော်မဟာနာသိစေချင်တယ်နာဖာသိစေချင်တယ်အဲကျုပ်တို့ကသူတို့လုပ်တဲ့ဟာတွေဟာကျုပ်တို့အနေနဲ့လက်ခံဘူးလို့ကျုပ်တို့ချောက်ကျုပ်တို့ခံရတာမဟုတ်ဘူးကျုပ်တို့အပြစ်ရှိလို့ကျုပ်တို့ခံရတာမဟုတ်ဘူးသူတို့ကကျုပ်တို့ဘောမှာအပြစ်လုပ်လို့သူတို့ကျုပ်တို့ခံရတာပေါ့ဗျာနော်အပြစ်လုပ်သူဟာအပြစ်ရှိသူဟာကျုပ်တို့မဟုတ်ဘူးသူတို့ဖြစ်တယ်လို့ဆိုတာကိုအတိပေးရှင်းထားရေးပြတာအဲအဲ့တော့မှပြီးပြီးတကလားအတိတကျုပ်ရှင်းလင်းကျင်တာရဲ့ရွေးချက်ပဲဗျာနော်အဲ့တော့အဲ့ဒါကိုအဲကျုပ်ကနေပြီးတော့ဒါဆက်ပြီးရှင်းလင်းမယ်နော်တပတ်ပါအဲရှင်းလင်းတဲ့အခါမှာတော့ပထမဆုံးအဲမဆာလာရဲ့နှစ်ကိုးနားနဲ့အဲဝီနီတပကကိုးပေါ့ဗျာဝီနီတပကကာဝယ်စောင့်ရှောက်ရေးကိုးဆိုတဲ့ပုံပါပေါ့ဗျာအဲ့ဒီပုံပါဟာဝီနီတပကကာဝယ်စောင့်ရှောက်ရေးပုံပါတော့ဘုံကြီးတူလုပ်တယ်ဆိုပြီးတော့အဲကျုပ်တို့ဒါထောင်သုံးပြချပါတယ်အဲ့ဒီပုံပါတကယ်တော့ဘုန်းကြီးတူဆိုတာကျုပ်တို့မဟုတ်ဘူးလို့ဆိုတဲ့အကြောင်းကျုပ်တို့ကနေပြီးတော့ပြောလိုက်တဲ့အခါမှာတော့ဘုဟုတရားရုံရောက်တဲ့အခါကျတော့ကျုပ်တို့ကနိုင်ပါတယ်အဲဘုဟုတရားရုံကကျုပ်တို့ကဘုန်းကြီးတူမဟုတ်ဘူးလို့ဆိုတဲ့ဟာမျိုးနဲ့ချပြလိုက်တဲ့အတွက်ပေါ့ဗျာအဲခုနတော့ကဟိုတဲ့ပေါ့နေကိုငါပေါ့ဗျာနေကိုငါကတော့သာသနာညှိုးနှံစေမှုပေါ့နော်သာသနာညှိုးနှံစေမှုဆိုတာတကယ်တော့ထေရဝါဒထဲမှာနေပြီးထေရဝါဒရဲ့ကျင့်စဉ်တွေကိုဒီပဲပေါက်ပြန်ပြီးတော့ကြည့်ရင်တော့ထေရဝါဒတာသနာညှိုးနှံတယ်လို့သူတို့ပြောရတာပေါ့ဗျာထေရဝါဒတရားထွက်ပြီးတော့ထေရဝါဒနဲ့မတူညီတဲ့တရားကိုဟောပြောတာကတော့သာသနာညှိုးနှံလေမှုမဖြစ်ဘူးပေါ့ဗျာကျုပ်တို့ကထေရဝါဒကနေနှုတ်ထွက်ထားတာကိုပြောမစင်တော့မဟာနာတိတယ်တိပြီမဲ့မဟာနာကသူတို့နဲ့မတိတယ်လို့မျိုးနဲ့အဲဘယ်လိုမျိုးသာနာပိုင်အာနာစိုးရကိုလက်ညှိုးထိုးတယ်ပေါ့ဗျာဒီလူလေးဒီဘုမနဲ့တရားဆွဲပါဆိုတော့အဲဒီအာနာပိုင်ဖွဲ့ရတော့ဒါမဟာနာနေပြီးတော့သာသနာညှိုးနှံမှုဖြစ်တယ်လို့ဆိုရင်တို့ကလည်းပဲသာသနာညှိုးနှံတာတွေမညှိုးနှံတာတွေဆိုတာလဲတို့မသိတာဖြစ်တဲ့အတွက်သာသနာရဲ့တူညီတာတို့ကွဲပြားတာတို့ဆိုတာတွေတို့မသိတို့ရဲ့တရားကြီးလည်းမသိအဲတို့ကနေပြီးတော့ဒါတူညီတယ်လုံးလို့ဆိုရင်သူကလည်းလုံးတာဖြစ်တယ်အတွက်အဲအဲ့ဒါအတွက်မဆာလာလုံးခဲ့လုံးခဲ့ပြီမဆာလာလုံးတာဟာခုနကကြီးတဲ့ပုံမှဖြစ်တယ်အဲ
ဟိုတင်းပုံမဟာကိုတော့ကျွတ်တို့အတိုင်းပေးခဲ့တယ်။အဲဒါပေမဲ့အဲ့ဒီငယ်တဲ့ပုံမဟာလည်းပဲကျွတ်တို့တပေါင်းနဲ့ကြာတာဖြစ်တဲ့အတွက်ခံရပြီပဲ။တကယ်တော့အဲ့ဒီခံရတာလည်းကျွတ်တို့ကြောင့်ခံရတာမဟုတ်ဘူး။မဟာနာလို့ခံရတာဖြစ်တယ်လို့ဒါပြောချင်ပဲဗျာ။ဒါပထမပုံမနှစ်ခုပေါ့ဗျာဒါပထမတစ်ကြိမ်ထောက်ကြတဲ့ဟာအောင်ရှင်းတာပေါ့နော်။နောက်ဒုတိယတစ်ကြိမ်ထောက်ကြတာကတော့ဒုတိယတစ်ကြိမ်ကခုနပုံမ9ညနဲ့ခြားတာဖြစ်တယ်။အဲ့ဒီ9ညကကျုပ်ကမြောက်ကလာကျောင်းကိုလာပြီးတော့နေကာကပဲရှိသေးတယ်။အစောပိုင်းကပြောတဲ့အတိုင်းကျောင်းဆောက်ပြီးတာကကြံမတိုင်ခင်တရက်2ရက်လောက်ကလေးမှပြီးတာဖြစ်တယ်။အဲ့ပြီးတော့ဒီကျောင်းကိုကြံကြရဲ့လူတွေလည်းလာကြစရာရှိတယ်ပေါ့။ကျုပ်တို့နဲ့ပတ်သက်တဲ့သူတွေပေါ့ဗျာ။လာကြရင်အဆောက်အဦကဖွဲ့ရတယ်လူရရိုးရိုးဆိုလို့ရှိရင်ရက်ရဲ့မျက်စိဆိုဝေစုခံရတာရှိတယ်ပေါ့အဲ့လိုမျိုးလူကိုဖြစ်ရလေအောင်ကဲကြောင်းဖွင့်လေအောင်ပေါ့မပြီးကျင်နေတယ်အစုံမလုံးမပြီးကျင်နေကြောင်းဖွင့်ရအောင်ဆိုတော့အဲ့ဒီနေ့မှာလည်းဖဲ့ရည်လေးတိုက်ပြီးတကလားလူကြီးတွေဖဲ့ပြီးတကလားရက်ွက်လူကြီးတွေဖဲ့ပြီးကြောင်းဖွင့်လိုက်တယ်အဲကြောင်းဖွင့်လိုက်တဲ့အခါကျတော့ရက်ွက်လူကြီးတွေကိုလည်းပဲတို့ကလည်းပဲဒါတရင်ပို့ဖို့ရတော့ခိုင်းထားတဲ့သူတွေဆိုတော့တရင်ပို့ပါပေါ့ဗျာအဲ့ဒီပို့တဲ့အခါကျတော့ညကြတဲ့အခါကျတော့ရေစခန်းကနေပြီးတော့လာခမ်းပါတယ်။အဲ့တော့ဥက္ကမောင်ဆိုးလဲပါပါတယ်။အဲ့နောက်ထပ်လက်သမားတွေကတယောက်လဲပါပါတယ်။၃ယောက်ကျုပ်တို့ချုပ်ခမ်းမှနေရပါတယ်။အဲ့ကျုပ်တယောက်တည်းကိုပဲစစ်ခေါ်ရုံကိုတင်ပါတယ်။ကိုသူတွေကတော့လွှတ်လိုက်ပါတယ်။အဲ့စစ်ခေါ်ရုံတင်တဲ့အခါကျတော့အဲ့ကျုပ်ကဒါအဲ့စစ်ခေါ်ရုံမှာတင်ပါလို့ဆိုတာကိုအဲ့ပြန်လုပ်တယ်ကျုပ်ယောက်တဲ့ကိုစစ်ခေါ်ရုပ်တင်ပါဆိုတာကိုပြောတယ်ဗျာအဲအဲ့ဒါပြောတဲ့အခါမှာဂျာနင်းနှစ်ယောက်ကိုထွက်လိုက်ပါတယ်ညဘက်ကတယ်လီဖုန်းပြောနေတာကိုကျုပ်ခံပြီးတော့ချုပ်ခံနေရပြီးတော့ကြားတယ်ပေါ့ဗျာဒါအဲတော့ဆိုလိုတာကတော့ဖြင့်ကျုပ်ကစစ်ခေါ်ရုပ်တင်တာဘာနဲ့တင်တယ်လဲလို့ဆိုတဲ့အခါကျတော့ကျုပ်ဟာဒီလိုအပြာဝကြီးဝတ်နေတယ်အဲ့ဒီတုန်းကအနေထားကဘုန်းကြီးတွေရဲ့ခိုင်ခွဲမှုပေါ့ဗျာပြောမယ်ဆိုရင်တော့မန္တလေးမှာတာသနာအင်္ဂါတမေကြီးဆိုပြီးတော့ဖွဲ့ဖွဲ့ပြီးကလာတပိတ်ပေါက်တယ်အစိုးရကတပိတ်ပေါက်တယ်အဲ့ဒီတပိတ်ပေါက်တာမှာရန်ကုန်ကဥတီလောကလို့ဆိုတဲ့ဘုန်းကြီးတွေအပါဝင်အဲ့ဘုန်းကြီးတွေလည်းထောက်ခံရတယ်အဲကဘာကြီးတိမိတကလို့ဘယ်သူတို့ပေါ့ဗျာအဲ့ဒီဘုန်းကြီးတွေလည်းဖမ်းတယ်အဲ့ဒီဘုန်းကြီးတွေဖမ်းရနေပြီးတော့ဒါကျုပ်လည်းပဲဖမ်းရမယ်ပေါ့ဗျာအဲ့ဒါကိုကျုပ်ကိုသူတို့တကယ်တော့ငါဌာနကနေပြီးတော့စဉ်းစားကြရတယ်လို့ပြောပါတယ်အဲ့ငါဌာနကစဉ်းစားရတဲ့အခါမှာဌာနတစ်ခုရပဲကျုပ်ကိုစစ်ခုံရုံကိုတင်ပြခြင်းတယ်လို့သူပြောပါတယ်အဲ့ဌာနကဘုသူတို့ဆိုတော့သာသနာရေးပါပဲအဲ့တော့သာသနာရေးရနေပြီးတော့ကျုပ်ကိုစစ်ခုံရုံတင်လိုက်တဲ့အခါစစ်ခုံရုံကတော့သူ့ဘောမှာရောက်လာရင်သူချလိုက်တာပဲပေါ့ဗျာအဲ့လိုနဲ့ကျုပ်ကိုလည်းပဲသူတို့ထောက်ဆယ်တိချလိုက်ပါတယ်အဲ့ဒါကတော့ခုနကလိုပဲကဲခွဲတယ်လို့ဆိုတော့ကျုပ်ကလည်းပဲအပြာဝကြီးနဲ့နေတာလို့ဆိုရဲခါကြတော့ဂိုက်ခွဲတယ်ထေရဝါဒတွေကဂိုက်ခွဲတယ်လို့တော့ဖြစ်သွားပြီပေါ့ဗျာတကယ်တည်းကတော့အစတော်ကလေးကထေရဝါဒကကျုပ်ကနှုတ်ထွက်ထားတာဖြစ်တဲ့အတွက်အဲ့ဒီဂိုက်ခွဲတာကမမြောက်ပါဘူးအဲသူတို့ဂိုက်ခွဲတဲ့ဥတွေဆိုတဲ့ဟာနဲ့သူတို့ရဲ့ဒီငါးညဥတွေနဲ့အဲ့ဒီတော့ငါးညဥတွေနဲ့ကျုပ်တို့မညီဘူးပေါ့ဗျာဒါအဲ့တော့အဲ့ဒီလိုငါးညဥတွေမညီဘဲနဲ့လည်းပဲကျုပ်ထောက်10နှစ်မှာ9နှစ်ခွဲလောက်နေလာခဲ့ရပါတယ်ဒီတော့လည်းပေါ့ဗျာဒါအဲ့တော့အဲ့ဒါလည်းပဲအဲ့ဒီပုံမှန်လည်းမညီပါဘူးလို့ဒီလိုပြောရမှာပေါ့ဗျာเนาะပထမပုံမှန်2ခုပထမတစ်ကြိမ်ထောက်ကြတော့ပုံမှန်2ခုလည်း2ခုလုံးမညီဘူးအခုဒုတိယတစ်ကြိမ်ငါးညပုံမှန်ကြတော့လည်းပဲမညီဘူးဘာလို့လဲဆိုတော့ထေရဝါဒဒဲမှာတဲ့ဂိုက်ခွဲရင်တော့သူတို့ပုံမှန်ငါးညနဲ့ဖတ်ပြီးထောက်ချနေတာကိုမန္တလေးရဲ့ရေဝတ္တကဘယ်သူလို့လဲထောက်ချတယ်ထမပါပါထောက်ချခံရတယ်မှာပါပါတယ်ရောဟုတ်ဒီလောကတော့တိပိတကတော့ဆိုင်ရပဲပါပါတယ်အဲ့တော့ကျုပ်လည်းပဲအဲ့ဒါညရောပြီးဆွဲထည့်တာပေါ့ဗျာတကယ်တော့ကျုပ်ကထေရဝါဒမှာမဟုတ်ခဲ့တဲ့ဆိုတော့သူတို့ထေရဝါဒရဲ့ဂိုက်ခွဲကိုဒါကျုပ်ကိုထည့်ပြရရဘူးပေါ့ဗျာမရရမှာပြည့်ပြီလို့လည်းပဲစစ်ကိုရုံးဆိုတာလည်းပဲပြောမစင်တော့သာသနာရေးနဲ့လည်းဘာမှသိနေတာမဟုတ်တော့သာသနာရေးကဒါဂိုက်ခွဲမြောက်တယ်လို့ဆိုရင်ဂိုက်ခွဲမြောက်လို့ဆိုချဆိုတော့အဲ့တော့ပြောမစင်တော့အရတရားရုံးကတော့မဟာနာရဲ့ပြောတဲ့အတိုင်းပဲလုံးဝတာဖြစ်တဲ့အတွက်ဒါလုံးပါလေလို့သူပြောပါတယ်အဲ့တော့ဒါလည်းမဟာနာရဲ့အဖြစ်ပါလို့သူပြောပါပါဗျာဒါအဲ့တော့ပြောပြဆိုရင်တော့ဒုတိယတစ်ကြိမ်ထောက်ဆင်းတိကျတာလည်းပဲကျုပ်နဲ့ဥတွေနဲ့ကျုပ်နဲ့မညှိတာဖြစ်တဲ့အတွက်
ถ้าเราจะจุดขาละแต่แต่มันเดียขาละมาบ่ไอ้รวยพี่ว่ามาแต่ดูเดียจริงทำจาระอู้แต่พี่เชื่อมาเนาะแต่ถ้าแต่เดียจริงทำจาระจาระขาจาระเลยเว้ยจุดูนี่กูง่ายเนี่ยนี่กูง่ายกาจีเย็นเนี่ยเลยเว้ยพวกมันนั่งคุยเนี่ยปฐมะถอนลิ้นนี่ชอบอะไรพวกมันจะคุยเนี่ยนี่สิบอกยาแต่นี่กูง่ายอะทีคุณอาเปียวเรียได้ไหมปฐมะที่จะเท่าจาร้องอะไรไหมทีตาธนาเรียนหนีไปด้วยทีตาธนาเนี่ยจีนเซียนนี่กูกูอยู่กันเนี่ยจีนไอ้ตาธนาอุญญานสีแล้วพี่เด็ดด้วยนี่กูง่ายเนี่ยเท่าชาลุยาวอะไรเราเด็กขาทีตาธนาเรียนหนีรำหกเป็นชาตาธนาเรียนมาหนีไปแม่เลยทีตาธนาเนี่ยอภิเษกนาสารีกูเปียวหนีราสุยเลยเว้ยนี่กูง่ายเนี่ยนี่กูง่ายกาจีเนี่ยเท่าชาไหนมาเลยไอ้รู้เท่าชาไหนนะวะจู่ก็ตูรู้จะตัวเย่เทระวาดาเย่อภิเษกนาสาวุเลยเว้ยเปียวหนีกูเจ้าเย่แต่ยาจะมาดีกูเว้ยเปียวเลยเปียวทำมาเลยเว้ยตูรู้ตัวปีเปียวหนีกูตูรู้เจ้าเลยเปียวหนีกูเจ้าเย่หัววายเนี่ยมาเจ้าเย่สาวุเลยมาเจ้าเย่แต่ยาจะมาอูนาจานี่เลยพิสุบังกรรมวาระพุทธบาทเดียวนาจานี่เลยตัวเองกูพิสุบังกรรมวาระพุทธบาทเดียวเว้ยขอรักกูตูรู้ปุ๊กขัดเองตัวที่ว่าเลยปาร์ตี้คู่ปาร์ตี้คู่ที่ว่าเลยสูบเบียร์รับพี่เด็ดด้วยไอ้บ่มาเลยไม่ยี่หว่าอู้บ่เฮ้ยเราน้องสาวไปทำชาเลยนี่นั่นเสร็จเลยละปัทมานี่นี่นั่นนี่สีพี่เด็ดลิ้นนี่พี่เด็ดนี่กูง่ายนี่กูง่ายกาจีนั่นคู่เราบ่มาหาเจ้าเนี่ยไม่ยี่หว่าเจ้าเนี่ยไม่ยี่เว้ยเนี่ยเจ้าทำจ้าขันรับพี่เด็ดด้วยถ้าเลยเว้ยเจ้าพี่จอมทำจ้ารับเว้ยเนี่ยตัวพี่จอมเจ้าทำจ้ารับพี่เด็ดลูกสุดเลยจอมกูดาตระเจ้าใช้อยู่ชิมจัดชิมมาเลยดาปฐมาลีนนี่บ่เนาะแล้วก็น้องสาวไปเนี่ยนั่นเสร็จแล้วดุริยาตอนนี้กูดุริยานี่กูเบียวดุริยาจ่าเลยหาเบียวมาไหมไอ้เราวินิยาเนี่ยจ่าเลยเบียวมาบ่เนาะวินิยาเนี่ยจ่าเลยสุดละตัวว่าเนี่ยปีกันละจุดดูดาตั้งอาการคุ้ยเลยสุดมีกว่าไอ้ลูกมีลูกย้อมาเลยแต่แกรู้จุกามาที่เราว่าเราพูดได้ป่าตาเนี่ยมันโหดดอกผู้พิเศษด้วยที่เราว่าเราพูดได้ป่าตาผู้นี้ลูกจุกแข็งแกร่งลูกยาบ้ามาแล้วผมนะแต่แกรู้ดูป่าตาดูด่านเลยตาดีกูแข็งเนี่ยมันในช่วงน้องท่านแต่แกเท่าเนี่ยกว่าลูกตัวเท่มันเนบีรอตัวผู้นี้เล่าเนบีรอแข็งเท่าหน้าสีเนาะตัวเยอะได้อุบลีประมาณเนี่ยยี่ตันชาวอะไรจุกาตัวเท่มันเลยมันเนื้อกูพูดอะไรนั่นกูนี่เลยกูเบกูพูดนี่เลยตัวลูกพ่อนี่ต้องกูเล่านี่ละพ่อกูพ่อนี่นั่นกูเล่านี่ละพี่เด็กไอ้ลูกมีลูกพี่เด็กด้วยวินี่เนี่ยเลยมันยี่บาทลูกแต่ลูกเบี้ยวไม่พอเนี่ยถ้าจะมองลูกดูดีอะแต่วินี่เนี่ยชาเลยสุดเลยหาเลยเลยเจ้าเนี่ยมันยี่บาทลูกบ่แต่ค่ะน้องท่านนักคู่พี่เด็กตั้งค่าอัพเฟสซีเนี่ยสับปีโดชาเลยหานักคู่บ่มันนักคู่ชาเลยไอ้บ่มันนักคู่อะตัวเจ้ากูมาพังเองไปเลยมาขอเลยนะกบายอยู่กบายขอเราเจ้าก็มาตัวจิมาตัวหูบ่อยยาเวลาไหนมาหูลูกเขมียรู้ขอเราหูลูกเราลูกตัวเจ้าก็เขมียรู้เอามันดีรำหูลูกเจ้าในงานนู้เอามันดีนะเจ้าทีละวันรำหูแต่ทีละวันอาณาเนี่ยเจ้าผมเส้นเนื้อลูกสุดเลยหามอยู่ทราบยังยี่ไรเนี่ยนะทราบยังยี่ตัวตัวเจ้าผมขอเอาขอคนนั้นเลยไอ้อันยูอะไรแบบเช็ดปากอีกแล้วไอ้บุบบ้าต่างอะไรเนี่ยตังอาจีเนี่ยสนาอุสานเจเนรูบาลุสเนี่ยตัวเองพยายามอุบลีบ่เนี่ยตังอาพยายามอุบลีประมาณนักคู่เนี่ยตัวเจ้าผู้ชายไอ้เราไอ้ตังอาพยายามอุบลีประมาณนักคู่เย่วินีเย่วินีอุบลีเย่นอกจากตาตานายูน้ำมูเย่ตาตานาสกาบูเย่สู้สู้บ่าวจะเซ่เนี่ยงานนี้กันเลยเว้ยเจ้าเนี่ยนี่แหละคู่มันไม่ยี่บ่าวหรือเปล่าเจ้าเนี่ยมันยี่ราพี่เด็ดด้วยไอ้รีบออกมาดิเนี่ยท้องจ้าขังอะไรเลยเว้ยเจ้าจะท้องจ้าขังอะไรหมดไปเนี่ยตัวรู้พี่จะเจ้าท้องจ้าขังอะไรพี่บ้านเนี่ยรู้สุดเลยเจ้าหนูแต่ชินชินมาเลยอะไอ้เราชินมาเลยค่ะไอ้เราเลยเว้ยเรื่องราวที่อันนี้เนี่ยชินปีว่าหรือตัวน่าเลี้ยปีว่าหรือรูปย่อมาบ่เนาะเราสมัยจะคู่พี่เด็ดเดี๋ยวเพื่ออู่ดีสระเนี่ยไอ้เราเดี๋ยวเพื่ออู่ดีสระก็จุดว่าจุดจะเป็นอะไรกูดีดูพี่ด่างาทเป็ดพี่บีละงาทเป็ดมันพี่เดมละลูกสาวจุกเสียเสียมาเลยแต่เสียเสียเลยค่ะมาชีวะน้องว่าเรื่องกูเนี่ยตอนนี้มาคันอยู่กับลูกเบี้ยวทาร์เรได้
ယောက်ကမခံယူသေးဘူးရန်တရားဟောပါတယ်သူတို့တွေကလည်းပဲရှိဝါနောက်ဝါတွေမခံယူတော့တဲ့အဖြစ်ကိုပြီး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 ရောက်ပြီလားလို့ဆိုတာကျုပ်ကလည်းစစ်ဆေးပါတယ်စစ်ဆေးပြီးရောက်ပြီလို့ဆိုလို့ရှိရင်ဒီသူတို့ဖြစ်ဒါကျုပ်ရဲ့တပည့်ဖြစ်နေအတိမတ်ပြုတယ်ဆိုပြီးတော့လက်မှတ်ကလေးတစ်ခုကျော်ဒီလုပ်ပေးပါတယ်အဲ့ဒီလက်မှတ်ကလေးကိုကျုပ်တို့ရဲ့တက္ကသိုလ်ကတယောက်ဆီကနေပြီးတော့တွေ့တယ်ပေါ့ဗျာပြေတော့ကျုပ်တို့အတင်းဖွဲ့ဥပဒေနဲ့တော့ဒါစီရပြီဆိုတော့တရားစွဲပါတယ်တကယ်တော့အတင်းဖွဲ့6ဆိုတဲ့ဥပဒေကဘာသာရေးနဲ့စက်လျင်းတဲ့ဟာကိုဒါအတင်းဖွဲ့ဥပဒေနဲ့အရေးယူတာမဖြစ်စေရလို့ဆိုတဲ့အဓိပ္ပာယ်မျိုးတည်တည်ချာချာပြောထားပါတယ်အခုတော့အဲ့ဒီအတင်းဖွဲ့ဥပဒေလည်းပဲပယ်ဖြတ်ပြီးသွားပြီဖြစ်ပါတယ်တကယ်တော့အဲ့ဒီအတင်းဖွဲ့ဥပဒေမပယ်ဖြတ်သေးတော့ကလည်းပဲကျုပ်ကဘာသာရေးရဲ့ကိုယ်တပည့်လုပ်တဲ့သူကိုကိုယ်တပည့်ဖြစ်တယ်လို့ဆိုတာကိုအတိအမှတ်ပြုတဲ့လက်မှတ်ပေးတာပဲဆိုရင်အတင်းဖွဲ့ခွဲတယ်လို့ပဲပြောလို့ဖြစ်ပါမလဲပေါ့ဒါကြောင့်မလို့ကျုပ်ကအတင်းဖွဲ့ဥတွေကလည်းပဲမဖြစ်ဖြစ်အောင်ကပြေးကညစ်သူတို့လုပ်တာပါလို့သူပြောရမယ်ဘာဖြစ်လို့မဖြစ်ဖြစ်အောင်ကပြေးကညစ်လုပ်တာလဲလို့ဆိုရင်ကျုပ်တို့ရဲ့ကြောက်ကံကတားတွေနဲ့ပြည်စည်းဥစ္စာတွေကိုဖြောက်ဖြက်သိမ်းဆဲပြီးပြစ်မှတ်ကျုပ်တို့ဟာလည်းလာမထူနိုင်မှာဖြစ်တဲ့အတွက်ဖြောက်ဖြက်သိမ်းဆဲခြင်းနဲ့အစားတော့ဘုမနာညနဲ့အဲ့ဒါတွေကိုသိမ်းဖို့ရသူတို့စိတ်ကူးထားပြီပဲနာညနဲ့ကိုဆက်မလို့နဲ့တော့ရတ်တော့လို့သူတို့အထက်မိတ်တစ်ခုလာတာပါနေပြီဒါဆက်မလို့ကတော့ဘာလို့ရောမလဲလို့မသိဖြစ်ပြီးလားအချိန်နေအများကြီးယူသွားလိုက်တာဖြစ်ပါတယ်ခုနကဧပြီလကနေပြီးတော့မေဂျွန်ဇူလိုင်ဇူလိုင်ကျမှသူတို့ကိုခေါ်ပြီးတော့စစ်ဆေးတာဖြစ်ပါတယ်အဲ့တော့အဲ့ဒါကအဲ့ဒီနာညနဲ့လိုရလို့ရှင်တော့ပြည်စီပြည်စီရတွေလည်းသိမ်းပါပါလားအခုတော့အတင်းဖွဲ့ဥပဒေနဲ့ဒီပစ္စည်းတွေသိမ်းနိုင်အောင်အတွက်နဲ့ဒီအတင်းဖွဲ့ဥတည်နဲ့ကျုပ်ကိုချတာပါကျုပ်နဲ့မညီဘူးလို့ပြောလဲရှောက်လဲလည်းမရပါဘူးလို့သူပြောရမှာပေါ့ဗျာအဲ့တော့အဲ့ဒီဥတည်ဟာလည်းပဲတကယ်တော့ကျုပ်ပစ္စည်းပစ္စည်းတွေကိုဖျောက်ဖျက်သိမ်းဆဲပြီးကြလားဒကာဒကမတွေနဲ့လည်းကျုပ်တို့ခွဲကျင်တာပေါ့မှာပြီးပြီးကြလားဒါသူတို့ကလေးကြီးညံစီပြီးတော့ကျုပ်တို့ဘာလုပ်တယ်လုပ်ရလို့သူပြောရမှာပါကျုပ်တို့နဲ့မညီတဲ့ပုံပါပါပဲဗျာအဲ့တော့အဲ့ဒီဟာကလည်းပဲကျုပ်တို့နဲ့မညီဘူးလို့ဆိုတော့ဒီအနည်း20လုံးလုံးဟာကျုပ်တို့နဲ့ညီတဲ့ပုံမှန်တစ်ခုမှမပါပဲနဲ့အဲသူတို့ကျုပ်တို့ချတာဖြစ်ပါတယ်အဲလိုဖြစ်တဲ့အတွက်ကျုပ်တို့ဖြစ်တဲ့အနည်း20နောက်ဆုံးပိတ်ထောက်ကြတဲ့အနည်း20ခံရတာပါကျုပ်တို့အပြစ်ရှိလို့အနည်း20ခံရတာပုံပဲနဲ့အပြစ်မရှိဘဲနဲ့အပြစ်လို့ပြစ်ဖြစ်အောင်လုပ်တဲ့သူတွေရဲ့အပြစ်ကြောင့်ကိုလို့ကျုပ်တို့ခံရတာဖြစ်တယ်လို့ဆိုတဲ့အကြောင်းကျုပ်တို့အပြစ်မရှိဘူးလို့ဆိုတဲ့အကြောင်းကိုရှင်းပြတာဖြစ်ပါတယ်ဗျာဒါပြောနောက်တစ်ချက်ကတော့အဲကျုပ်တို့ပစ္စည်းပစ္စည်းတွေကိုသိမ်းပါတယ်အဲကျုပ်တို့ပစ္စည်းပစ္စည်းတွေသိတဲ့အခါမှာအခုထိလည်းပဲကျုပ်တို့ကိုပြန်မပေးသေးပါဘူးသူတို့ဒါပြန်ပေးဦးမလားလဲညတော့မသိဘူးလို့ပြောရတဲ့အဖြစ်လောက်ထိနည်းနည်းကြားလာပါတယ်အဲဂျွန်နဲလောက်ကစပြီးတော့သမဒစီကိုတော့တောင်းတာတော့အဲတင်ထားပြီးပါပြီတောင်းတဲ့စာတော့ပေါ့နော်အဲတင်ထားပြီးပြီမဲ့လဲအခုထိတော့အဲ့ဒါဟာဘာတမ်းမှမကြားသေးဘူးပေါ့ဗျာအဲ့တော့ပြန်ရကျင်လဲရမယ်ပေါ့ရကျင်မှလည်းရမယ်ပေါ့နော်အဲကျုပ်တို့ဖြင့်နေစရာမရှိစားစရာမရှိအနေထားမျိုးရောက်သွားအောင်တို့ဖန်တီးလိုက်ပြီမဲ့အကြောင်းအလျော်ဆိုတာဒီနေရာလေးကိုပိုင်ဆိုင်ထားတဲ့သူကနေပြီးတော့ဒါဒီနေရာလေးဖုန်းကြီးချက်လို့ရှိရင်နေပါလို့အဲတို့ပြောတာဆိုတော့အေးဟီတာဖြေတော့ငါနေပဲပါလို့ငါလည်းတော်တဲ့နေချင်တဲ့စိတ်ပေါက်နေတာတဲ့ဆိုတော့ဒါနေပဲလို့ဆိုတော့အဲဖုန်းကြီးပြောတဲ့လောက်နေလို့အဲ့ဒီလိုပြောပြီးတော့ထားတဲ့အတွက်သူလည်းနေရထိုင်ရတာနည်းနည်းကောင်းပါလေလို့တို့ပြောရမှာပါဒါစားကြတောင်းစီရလဲနောက်ကတက္ကရာကမာတွေကနေပြီးတော့ဖြူချတန်းညတာတွေလုံးကြပါတယ်အဲလုံးကြတာဖြစ်တဲ့အတွက်သူတို့ကနေပြီးတော့ကျုပ်ကိုခြေဖြတ်ပြစ်လိုက်တယ်လို့ခြေပြတ်မသွားဘူးလို့ဆိုတာတော့ကျုပ်ကတော့ပြောရမှာပေါ့ဗျာဒါအဲဒါပဲမလို့သူတို့ကတော့ခြေဖြတ်တာပါလို့သူတို့ပြောရမှာဗျာအဲ့တော့ကျုပ်အပြစ်ရှိလို့ကျုပ်ခံရတာမဟုတ်ပဲねဒီပစ္စည်းပစ္စည်းတွေလည်းပဲတကယ်တော့တရားရုံးကနေပြီးဥပဒေနဲ့သိမ်းလိုက်တာဖြစ်ပြီမဲ့ဒါတော့အဲ့ဒီဥတီလည်းအခုစီလည်းမရှိတော့ဘူးပြတ်ပြီပေါ့ဗျာဖြတ်ပြီးသွားပြီအဲဖြတ်ပြီးသွားပြီနောက်တခါဖြတ်ပြီးသွားထောင်ထဲတော့ကကျုပ်ထောင်ထဲတော့ကလည်းဖြတ်ပြီးတာတော့ကျုပ်ကနေပြီးတော့ထောင်ပိုင်တော့ဘယ်သူ့ကိုပြောပါလဲအဲ့ဒီဥတီကိုနှုတ်လိုက်လို့ရှိရင်ကျုပ်ကလွတ်နေတော့ပြီပြတော့ဒီသူတို့နောက်ဆုံးပြချတဲ့ဥတီကိုကျုပ်စီမှာမရှိတော့ဘူးလို့ဆိုလို့ရှိရင်ကျုပ်ရှင်း15နှစ်ရဆိုရင်လွတ်တော့ပြီလို့အဲ့ကြောင့်မလို့ဘုရားတို့လွတ်ဖို့မကြိုးစားနိုင်ဘူးလားလို့သူတို့ပြောတဲ့အခါမှာပြောစီကိုဘာစားမှမလာဘူးခဲ့သူတို့လည်းထောက်ပဲတို့ကလည်းအဲ့ဒီလိုပဲပြောပါတယ်ဒါအဲလိုမျိုးဖြစ်တော့ဆိုလိုတာကတော့ဖြင့်ပြည်စည်းပစ္စည်းတွေသိမ်းတာလေဒါသူတို့မတရားပါဘူးဘာလို့လဲဆိုတော့အမှုကမှကျွန်တို့နဲ့မှမဆိုင်တာကြီးအမှုကကျွန်တို့နဲ့မဆိုင်တာဖြစ်တဲ့အတွက်ဒီအမှုအရာသူတို့ကဒီပစ္စည်းသိမ်းနေဆိုရင်အဲ့ဒီပစ္စည်းသိမ်းတာလည်းပဲ
တကယ်တော့ဒါကျုပ်တို့အပြစ်ကြောင့်ဒိဋ္ဌာမဟုတ်ပါဘူးအပြစ်ရှိပြီးဒိဋ္ဌာမဟုတ်ပဲနဲ့မတရားဒိဋ္ဌာပါလို့ကျုပ်တို့ကပြောရမယ်အဲ့ဒါလည်းပဲကျုပ်တို့ကနေပြီးတော့အတိပေးခြင်းပါလေဗျာချင်းချင်းပါလေဒါနောက်တစ်ချက်ကလည်းရှိတယ်ဗျာနောက်တစ်ချက်ကဘာလို့ဆိုတော့ကျုပ်တို့ထောင်ကြနေတော့ပါအဲ2012ခုနှစ်လို့ထင်တယ်ဗျာ12ခုနှစ်လား13ခုနှစ်လားတော့မသိတော့ဘူးကျုပ်တို့တန်ခမဟာနာယကဖွဲ့ရဲ့ခွင့်ပြုချက်နဲ့နိုင်ငံတော်ဝိနည်းဆရာဆိုပြီးတကလားဓမ္မအာရမဝိနည်းဆရာကျုပ်တို့တင်ပါတယ်ဗျာတကယ်တော့ဓမ္မအာရမဝိနည်းဆရာတင်ပြီးတကလားကျုပ်တို့ဖြင့်အာဓမ္မဖြစ်တယ်လို့ဆိုတဲ့အကြောင်းကိုနိုင်ငံတော်ဝိနည်းဆရာကလည်းဆုံးဖြတ်ပါတယ်ဗျာတကယ်တော့နိုင်ငံတော်ဝိနည်းဆရာကကျုပ်တို့ကိုအာဓမ္မဖြစ်တယ်လို့ဆုံးဖြတ်ဖို့ရန်အခွင့်မရှိတော့ပါဘူးဘာဖြစ်လို့လဲဆိုရင်တော့နိုင်ငံတော်ဝိနည်းဆရာကဆုံးဖြတ်တယ်ဆိုတာသူတို့ရဲ့ထေရဝါဒဗုဒ္ဓဘာသာအတင်းထဲမှာနေနေပြီးတော့ထေရဝါဒဗုဒ္ဓဘာသာနဲ့မညီတဲ့ဓမ္မတွေကိုဟောပြောနေတာမျိုးဆိုရင်ဒါအကျင့်သုံးနေတာမျိုးဆိုရင်ဒါသူတို့ဓမ္မအရမဖြစ်နေဆုံးဖြတ်ပိုင်ကိုရှိပါတယ်ကျုပ်ကပါဒီထေရဝါဒဗုဒ္ဓဘာသာတည်းကမဟုတ်တော့တာဖြစ်တဲ့အတွက်ကျုပ်ကဒါဓမ္မအရမဖြစ်နေသူတို့ဆုံးဖြတ်ပိုင်ကိုမရှိတော့ပါဘူးအဲ့လိုမရှိဘဲနဲ့လည်းသူတို့ဆုံးဖြတ်ထားတာဖြစ်တဲ့အတွက်ဒီအရမအဖြစ်ဆုံးဖြတ်ချက်ရလဲကျုံနဲ့မဆိုင်ဘူးဒါခင်ဗျားတို့ကခင်ဗျားတို့လောက်တာပဲဖြစ်တယ်လို့ဆိုတဲ့အကြောင်းကိုကျုံကသူတို့ကိုသိစေချင်ပါလေဗျရှင်းချင်ပါလေဗျဒါအဲအဲ့ဒါအတွက်လည်းပဲတရားစီရင်ရေးကိုခေါ်ပြီးတော့ကျုံကနေပြီးတော့ရှင်းပေးတာရှင်းတာဖြစ်ပါတယ်လို့သူတို့ပြောရမှာပေါ့ဗျာတပါ့ပေါ့အဲအဲ့ဒါကိုအဲ့ဒီလိုမျိုးလို့ကျုံကနေပြီးတော့သူတို့တွေဖြင့်ဓမ္မအရမဆုံးဖြတ်တာပြီးတော့လဲကျုံကထောင်ထဲမှာတည်ခါပေါ့ဗျာတကယ်ခံလည်းမရှိပဲနဲ့သူတို့ဘာသာသူတို့ပဲတခါတည်းဟိုတဲ့အဆိုပြုသူတို့ဘာသာသူတို့ပဲဆုံးဖြတ်ပေါ့ဗျာဟိုခြေပါသူလည်းမရှိပဲနဲ့ဆိုတော့ဒါရောဖြစ်နိုင်ပါမလားတိမြတ်ပါမလားပေါ့တကယ်တော့သူတို့ကပြောသေးတယ်ဘယ်လိုပြောသလဲလို့ဆိုတဲ့အခါကျတော့အဲ့ဒါကတော့ခေဆိုးတို့ဘာလို့ပေါ်လာနေပြီးတော့တက်ပြီးပြောကြတာလို့ပြောတယ်ကျုပ်တို့ဟာထေရဝါဒဗုဒ္ဓဘာသာကတုတ်ထွက်ပြီးထားပြီးဖြစ်ပေမဲ့တဲ့ထေရဝါဒဗုဒ္ဓဘာသာစာပေတွေကိုတုံးနေတဲ့အတွက်ဒီလိုမျိုးလိုအာဓမ္မဖြစ်နေဆုံးဖြတ်ခွင့်သူတို့မှာရှိပါတယ်လို့ဆိုတဲ့အကြောင်းကိုအဲသူပြောကြတယ်လို့ဆိုတာကိုဒါကြားရတယ်ပေါ့ဗျာတကယ်တော့ဒါလေးကိုလည်းပဲသူတို့ပြောသည်ဖြစ်စေမပြောသည်ဖြစ်စေကျုပ်ကပြန်ဖြည့်ရှင်းကြပါတယ်အဲ့ဖြည့်ရှင်းကြတာကတော့ဘယ်လိုလဲလို့ဆိုလို့ရှိရင်ဒီပိဋကတ်ကထေရဝါဒဘိုင်လာလို့အဲ့လိုပြောကြပါတယ်သူတို့ကပြောတယ်ပေါ့ဒါသူတို့တင်ခိုင်းတာ6တန်တင်ထားရတာဖြစ်တယ်ပေါ့ဒါတော့ထေရဝါဒပိဋကဟာသူတို့ပိဋကပါပေါ့သူတို့ကအဲ့ဒီလိုမျိုးလို့သူတို့ခံယူခြင်းပါတယ်တကယ်တော့ဒါမသိလို့ပြောတာပါတကယ်တော့တင်ခိုင်းတာ6တန်တင်ထားတဲ့ဘုရားဟောပိဋကတည်းဟာသူတို့ရေးတာကိုသူတို့ဘာသာသူတို့တင်ခိုင်းတာတင်တာလားဘုရားဟောခဲ့တာကိုသူတို့ကနေတင်ခိုင်းတာတင်ပြီးတော့ဆောင်းလျှောက်တာလားဒါသိရပါပါတကယ်တော့သူတို့လည်းပဲအဲ့ဒါကိုရှင်းရှင်းလင်းလင်းဖျားရင်တော့ဒါဘုရားဟောပေါ်လို့ပြောပါပါသူတို့ဆိုရင်ဘုရားဟောကိုသူတို့ကစောင့်ရှောက်သူများပါဖြစ်တယ်အဲ့တော့သူတို့ဟာမဟုတ်ပါဘူးတကယ်လို့သူတို့ထေရဝါဒတဲကအထက်ကထာတွေရှိပါတယ်အမျိုးမျိုးသောအထက်ကထာတွေကိုကျုပ်တို့ကနေယူသုံးတယ်ဆိုရင်တော့အဲ့ဒီအထက်ကထာတွေကတော့သူတို့အထက်ကထာပါဒီဟောကထေရဝါဒဘုန်းကြီးတွေရေးထားခဲ့တဲ့အထက်ကထာဖြစ်တဲ့အတွက်အဲထေရဝါဒပိုင်ပါအဲ့တကယ်လို့ဘုရားဟောပိဋကတ်ကတော့ဒါသူတို့ဟောထားတာမှမဟုတ်ခဲ့ဘုရားဟောထားတာကိုသူတို့ကစောင့်ရှောက်ထားတာပဲဖြစ်ပါတယ်အဲ့တော့ဘုရားဟောထားတာကိုသူတို့ကစောင့်ရှောက်တာဆိုရင်သူတို့မပိုင်ပါဘုရားဟောထားတာဆိုလို့ရှိရင်တော့ဘုရားရဲ့တပည့်ခံတဲ့သူဘယ်သူမဆိုကသုံးပိုင်ခွင့်မရှိဘူးလားလို့သူတို့ပဲမေးရမှာပါဒီစကားတစ်လုံးပဲသူတို့မေးရမှာပါဒါလို့ဆိုရင်သူတို့ဘာမှပြောစရာမရှိရပါဘူးအဲ့လိုဖြစ်တဲ့အတွက်ကျုပ်တို့တွေကိုအာရမဆိုတာဟာဆုံးဖြတ်တာဟာတော့ဖြစ်ထေရဝါဒပိဋကတ်တွေကိုယူသုံးတယ်လို့အာရမဆုံးဖြတ်တာပါလို့ပြောတာမှန်ပါဘူးလို့သူတို့ပြောရမှာပါအဲ့တော့သူတို့ရဲ့အာရမအဖြစ်ဆုံးဖြတ်တာဟာလည်းပဲကျုပ်တို့နဲ့မဆိုင်ဒါကြောင့်မို့လို့သူတို့အာရမဆုံးဖြတ်တာသူတို့ပဲယူပါလို့ကျုပ်တို့ကနေပြီးတော့အခုလိုရှင်းလင်းခြင်းဖြင့်ပြန်ပေးလိုက်တာပါဗျာဒါအဲ့လိုပဲသူတို့ကကျုပ်တို့ကိုချတယ်ထောင်နေချတယ်ကျောင်းစီတော့စုစုပေါင်းစုရင်35နှစ်လောက်ထိထောင်ချရတယ်။အဲ့ဒီထောင်ချတာတွေဟာကျုပ်တို့ခံရပြီးပြီပဲလို့လည်းပဲကျုပ်တို့အပြစ်ရှိလို့ခံရတာမဟုတ်ပါဘူးလို့ကျုပ်တို့ကနေပြီးတော့ဒါရီချိုးပြလိုက်တာပါလို့သူပြောရမှာပါဗျာ။ဒါတော့သူတို့အပြစ်ကြောင့်မို့လို့ဒါကျုပ်တို့ခံရတာဖြစ်ပါတယ်ပေါ့။
ညီပါတဲ့လူတယောက်ကနေပြီးတော့ရိုက်မယ်ပုတ်မယ်ဆိုလို့ရှိရင်တော့ရိုက်ပုတ်ခံရတဲ့သူကတော့ခံရတာပေါ့ဗျာတပါခံရတော့နာတာပေါ့တော့အဲဒါပေမဲ့လည်းအဲ့ဒီသူအပြစ်ရှိလို့ခံရတာမဟုတ်ဘူးရိုက်တဲ့သူအပြစ်ရှိလို့ဘို့လို့သူကခံရတာပဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒါတော့ဖြင့်ဒါကျုပ်တို့အပြစ်ရှိလို့ခံရတာမဟုတ်ဘူးလို့ဆိုတဲ့အကြောင်းကိုအဲကျုပ်တို့ကနေပြီးတော့အပြစ်မရှိသူတို့ရဲ့ထုံးစံအတိုင်းပဲကျုပ်တို့ကနေပြီးတော့ဒါပြည်သူအများကဘာသူကဘာသားအများဒါမီဒီယာသမားတွေတစ်ဆင့်ကျုပ်တို့ကဒီစကားကိုပြောရပါတယ်လို့ပြောရပါပါဗျာတော့အဲဒါတော့ဖြင့်ကျုပ်တို့ရှင်းလင်းခြင်းနဲ့ရှင်းလင်းချက်ပါပဲဒါမီဒီယာဆရာကြီးဒါဒီပြောရပါတော့အဲ့တော့ဒါကျုပ်ရှင်းလင်းညနာဟာဒါပါပဲဒါနဲ့ဆက်လျင်းပြီးတကလာသိချင်တာရှိလို့ရှိရဲ့အဲဒီဟာကမရှင်းလင်းဘူးလို့ထင်ရတာရှိလို့ရှိရင်ကျုပ်တို့ပြောစကားတွေကမရှင်းလင်းတာကိုပြမေးပါလို့ကျုပ်ပြောချင်ပါလေဗျာတော်ပါမယ်တော်ပါမယ်ဟုတ်ပြီးတော့ခဏလေးမလာတော်ပါဗျာဆက်လို့ရပါပြီအဲကျုပ်ကငယ်ငယ်က9နှစ်သားလောက်ကလေးအဖို့เจ้าကိုတန်းလိုက်ရပါတယ်9နှစ်သားလောက်ကလေးကလိုက်ရတာအဖို့เจ้าမပြောအောင်လို့ပြောကိုယ်ကိုပဲပြောကိုယ်ကလည်းကိုယ်မြားလည်းသူ့လုံနေသူနေတာဆိုတော့လည်းပဲသူ့တို့ဘာမှဒုံတဲ့ညင်းထိကြောင်းညင်းဆိုတာမလုံနိုင်ဘူးပြောကြပါဦးလားတမအဲ့တော့သူကလည်းပဲဘုန်းကြီးကြောင်းပဲပို့ထားတယ်ပေါ့နော်အဲဘုန်းကြီးကြောင်းပဲပို့တာပဲလို့ဆိုတော့အဲသူ့တို့ဘုန်းကြီးကြောင်းကိုမပြောရင်မဲ့လို့လည်းဘုန်းကြီးကြောင်းကနေရတော့တာပေါ့တမအဲနေရတဲ့အခါမှာ56နှစ်9နှစ်လောက်နေလိုက်တယ်6နှစ်9နှစ်သားရွယ်လောက်တမရောက်လာတဲ့အခါကျတော့ဒီဘုံကြီးတော့ညင်းဆန်းမရဘူး။အဲဒီဘုံကြီးနဲ့လိုက်လျော့မရပါပဲဆိုတော့နေပါလေ။မှန်ပါ။အဲနေတော့လေတတ်နိုင်သမျှအထိပြောမစင်တော့ဘုံကြီးရဲ့အလိုတွေဟာဘာကြီးလဲလို့ဆိုတော့အတိဆုံးဖြစ်အောင်ခွာနေတော့လိုက်နာရတာပေါ့နော်။လိုက်နာတော့ဘုံကြီးကတော့လေအော်ကြောင်းသားလိမ့်ပါလေလို့အတိခံရတဲ့အဖြစ်တော့ရောက်တော့ပါဗျာ။မှန်ပါ။အဲဘာဖြစ်လို့လဲဆိုတော့ကိုကဒီဘုံကြီးနဲ့ဆန်းကျင်ကိုခံရည်လို့ဆိုတာအဲကျုပ်တို့နားမှာတော့ကျုပ်တို့ဘုန်းကြီးရလည်းပဲအရိုက်ချမ်းနေဆိုတဲ့ခေါင်းကြီးတွေကပေါ့နော်အဲအရိုက်ချမ်းနေဆိုတဲ့ခေါင်းကြီးရဲ့ရိုက်တာလည်းကျုပ်တို့ကကြောက်ပါတယ်အဲကြောက်တာဖြစ်တဲ့အတွက်အဲ့လိုမျိုးလို့မခံရအောင်အတွက်တတ်နိုင်သမျှအထိဒါခုခေတ်စကားနဲ့ပြောရင်တော့ဖားရတာပေါ့လေအဲအဲ့ခေါင်းကြီးရဲ့အလိုခေါင်းအဲ့ဒီခေါင်းကြီးရဲ့အကြိုက်တွေကိုကိုယ်လုံးလိုက်ပြီးတော့တော့ကိုယ့်အလိုဆိုတာမရှိတော့ဘူးကျုပ်တို့ငယ်ငယ်တည်းကကျုပ်တို့ရဲ့စိတ်ဓာတ်ကိုသူရုပ်သိမ့်သွားတာပြောရပါကိုကမလွတ်လပ်တာတွေအကြောင်းစာအုပ်ပြုတွေရေးချသားကြတဲ့အခါမှာဟိုမှာကြေးကျွနေအကြောင်းတွေပါတယ်ရေးချသားကြတဲ့အခါမှာကျုပ်တို့ငယ်ငယ်ဖြစ်ခဲ့ရတဲ့ခံစားချက်ကအဲ့တိုင်းပါပဲလို့ဆိုတာမျိုးအထီးသိမိတယ်လို့ပြောရမှာပေါ့ဗျာဆိုလိုတာတော့ကျုပ်တို့စိတ်မရှိဘူးအဲ့ဘုံကြီးစိတ်နဲ့ပဲကျုပ်တို့နေလာရတယ်ပေါ့အဲ့လို့ဆိုတော့ကျုပ်တို့လည်းပဲပြောစင်တော့ဘုံကြီးနဲ့ဆန်းကျင်တာကိုသာမမလုံရဲတော့ဘူးလို့ပြောကြတယ်ခင်ဗျာ။ဘုန်းကြီးကနေပြီးတော့ရွာထဲမှာအညီခွဲလေးပါလေးရှိလို့ခွဲသွားကြည့်ချင်တာကြည့်ချာလို့ဆက်မယ်။ကျောင်းသားတွေပြွတ်တယ်။တမန်ဆက်။တကယ်တော့သူမလွတ်ချင်ဘူး။သူ့မလွတ်ဘူးလို့တရားဒဂမတွေကနေပြီးတော့ရှောက်ပါအောင်စိုးရိမ်နေတယ်။အဲတော့သူကပြွတ်တာ။ပြန်လာရင်အဲကျောင်းသားတွေခချီခချောင်လုပ်တယ်။အဲ့တော့အဲ့ဒါကိုကျုပ်ကတခါခံရပြီးသားရင်ပြီးသားပြီ။အဲ့တော့ဒီဘုံမျိုးမသွားမှဖြစ်မယ်အားလုံးသွားကြတယ်ဘာကျုပ်သွားတော့အဲ့ဒီဘုံအဲ့လိုပေါ့ဗျာဆိုတော့ဒီတပည့်ကောင်းလေးတယောက်ဖြစ်တယ်လို့အတိအမှတ်ပြုခံအောင်ကိုနေတဲ့အနေထားပါအဲ့လိုကိုစိတ်ဓာတ်ကိုချိုးနေပြီးတာလားသူစိတ်ဓာတ်နဲ့ကိုနေခဲ့ရတယ်လို့ဆိုတဲ့အကြောင်းပြောတာပါတော့အဲ့တော့နောက်ဆုံးဝိကျုပ်ကအသက်10နှစ်လောက်ရောက်လာပြီဆိုတဲ့အခါကျတော့ဦးဆောင်နဲ့လုပ်ကံလုပ်နေပြီ။ကြွားတဲ့ကလူကြီးကြီးဥပုပ်နေမှာခုလိုပါတယ်ဆိုဦးလာဆောင်ရတယ်ဆိုရင်ကျုပ်လည်းဦးဆောင်လိုက်တယ်။နောက်အဲ့ဒါတော်တော်လေးကြားလာပြီဆိုတဲ့ခါကျဥပုပ်နေဦးဆောင်လာတယ်မဟုတ်တော့ဘူး။နေတဲ့နေတဲ့ဦးဆောင်တယ်ဆိုတော့ကျုပ်ကဦးဆောင်။နေတဲ့နေတဲ့ဦးဆောင်တော့ဒါပြောစင်တော့ចောင်းသားကလေးပဲ။အဲနေတဲ့ဦးဆောင်ပြီလို့ဆိုတဲ့ခါကျတော့ဒါကုန်သိခါတော့တော်တော်ရှိပါပြီဆိုတဲ့။အဲ့ဒီဦးရချင်တာလည်းမဟုတ်ဘူး။ဟုတ်ဘူး
အဲ့ဒီဥပ္ပိုလ်ရဲ့အကျိုးကိုသိတာလည်းမဟုတ်ဘူးပြောမယ်ဆိုရင်တော့ဒါဘုန်းကြီးနဲ့ပလဲနာပါတင်ဖို့ရတဲ့လုပ်တဲ့လုပ်ရတဲ့လို့သူပြောရမှာပေါ့ဗျာဒါပေမဲ့အကျိုးကတော့မယုံပါဘူးလို့ပြောပေါ့မယုံပါဘူးဆိုတာညနေဘက်ကိုသမီးသားအိမ်မပြန်ရတော့ဘူးဦးဆောင်ပြီလို့ဆိုတဲ့ခါကျညနေကြောင်သားတွေကတော့ညနေဘက်2နာရီလောက်အိမ်ပြန်နိုင်ကြတာပေါ့နော်ပြင်းမှာဆော့ရတော့ဆော့ရတော့ဒါကျိုးကတော့အဲ့လိုလဲဆော့ခင်မရှိတော့ဘူးအဲ့တော့မှာဘုန်းကြီးနဲ့ကိုနဲ့နှစ်ယောက်ထဲပဲရှိတဲ့အခါကျတော့ဘုန်းကြီးကလည်းပဲလွတ်လပ်ခွင့်ပေးတယ်။မှန်ပါဘူး။လွတ်လပ်ခွင့်ပေးတော့စာဖတ်တယ်ကျုပ်ကလည်းစာဖတ်တာလည်းကျောင်းမှာစာအုပ်ရလို့များများစာသာဖတ်ကြရမရှိပါဘူး။ဇီနထဘဂတိကျမ်းဆိုတဲ့ကျမ်းကြီးရယ်။တံဝေကဝုထုဒီပတိကျမ်းလို့ဆိုတဲ့ဒီလက်သုံးလုံးလောက်ထွဲစာအုပ်ကြီးဟိုနန်းနာကြီးတွေရှိပါတယ်။အဲ့ဒါကြီးတွေပဲစာတင်ခုံပေါ်မှာတင်ပြီးတော့ဖတ်ရပါတယ်။မှန်ပါဘူး။ခရင်ပါရင်နဲ့နောက်တော့လည်းပြောစရာစာနဲ့ကိုတဲ့ကတခြားစာလည်းကိုဖတ်တာပေါ့။ဟုတ်ပါဘူး။ဖတ်ရလည်းမရှိဘူးခြားစာလည်း။အဲ့ဒီဖိုင်အင်းနဲ့ပဲဇိနထဘကသနီဆိုတော့ကလေးတွေကကြွန်လာခဲ့တာလို့သူတို့ကပြောကြပါဘူးခင်ဗျာ။အဲ့ဒီကနေဘာဖြစ်လို့ဆိုတော့အတွေးတစ်ခုရလာခဲ့တာကဖျားတောင်ဘုန်းကြီးပါဘုရား။ကောင်းကောင်းမရောက်ဘူးပေါ့။နင်းနေပါပါပဲသူရောက်ဘူးလေပေါ့။အဲ့ကိုအတိတဲမှာပေါ့နော်။အဲ့တော့ကိုကတော့ဒီသာသနာတော်ကြီးဆိုတာဟာခုတွေ့နေရပြီပဲခဏနေမတွေ့တော့ဘူးဖြစ်မှာပေါ့အဲ့လိုဆိုရင်ငါဒီဘဝတော့တစ်ခါကလေးပဲဖြစ်ဖြစ်တန်တရားကျင်နေတဲ့ခါမှာဘုန်းကြီးဖြစ်ဖူးအောင်ဘုန်းကြီးတော့လှုပ်ထားလိုက်မယ်ဆိုပြီးတော့ဒါဘုန်းကြီးလှုပ်မယ်လို့ဆုံးဖြတ်လိုက်ပါတယ်အဲ့ငငယ်ရတဲ့ကကိုယ့်နဲ့ကိုယ်ဆုံးဖြတ်တာဆိုဘုန်းကြီးလှုပ်မယ်လို့ဒါပဲအဲ့ဘုန်းကြီးလှုပ်မယ်လို့ဆုံးဖြတ်တဲ့ခါကျတော့ဘာဖြစ်လို့ဘုန်းကြီးလှုပ်ပါလဲသာနောက်မှာသာသနာဆိုတာမရှိတော့တဲ့အချိန်ကျမှလူဖြစ်လေဘုန်းကြီးကလှုပ်ချင်လို့မရဘူး။နောက်ပြန်သာသနာမရှိတော့ဘူးဖြစ်ရင်ဘုန်းကြီးပါတော့လေတစ်ခါမှရောက်မှာမဟုတ်ဘူးပေါ့။အဲ့တော့သာသနာပါအောင်တော့ဖြစ်တစ်ခါတော့တဘွားလုံးရောက်ခုတဲ့ဆိုတာဖြစ်ဖို့လိုတယ်ဆိုပြီးတော့ဘုန်းကြီးလှုပ်မယ်လို့ဆုံးဖြတ်လိုက်တာပါ။အဲအဲ့လိုဆုံးဖြတ်လိုက်တော့လေဒါဘုန်းကြီးကိုယ်ဆိုင်ကလေးနည်းနည်းဝင်လာပြီပေါ့ဗျာကြောင်သားလေးပေါ့။ဘုန်းကြီးကိုယ်ဆိုင်ကလေးဝင်လာတော့အနည်းဆုံးကိုယ်နဲ့ခေါ်ရင်းနဲ့ကစားကြရင်တော့ပါကစားတဲ့အခါမှာကိုကဘုန်းကြီးလောက်ရတဲ့အခါတူပြီးကစားပါလေ။အဲလိုမျိုးနဲ့ဒါဘုန်းကြီးလောက်ပဲဘုန်းကြီးလောက်ပဲဖြစ်လာပြီးတော့ကိုရင်ဝတ်တဲ့အချိန်ကျတော့ပစိုးနဲ့ဒင်္ဂန်းနဲ့လဲလိုက်တဲ့အချိန်မှာဒီပစိုးတော့ငတ်စီမလာတော့ဘူးလို့။အဲလိုစိတ်ဖြစ်ပြီးတော့ကိုချီတော့ပစိုးကိုခပ်ပစ်ခဲ့ပါလား။အဲအဲလိုမျိုးနဲ့ဖြစ်ပြီပဲ။အရွယ်ပိုင်းကလေးဝင်လာတဲ့အခါကျတော့ဖူစိတ်မသိတိဝင်လာတာပေါ့ဗျာ။ကိုယ်ဒီမှာဝင်လာတော့ဟာဒီအเจ้าရာတွေကငါတွေးပြီးတွေးပြီးနေတယ်ပေါ့ဒါဆိုရင်ငါဘုန်းကြီးတော်မှလုံးမလုံးနိုင်ပါတော့မလားပေါ့အဲသူလို့ဆိုရင်တော့ဘုန်းကြီးလုံးနိုင်အောင်ဒီအเจ้าတော်ကမတွေးတော့မှာဖြစ်မယ်ဆိုတော့အဲ့တွေးတာကိုဘုရားစီတော်တာရှိတယ်အဲ့လိုလူရမယ်လို့ဘယ်သူမှလည်းပြောတာမကြားဘူးပါဘူးလက်တော်ဘုရားဒီတော့ဟောဒီမိန်းမလေးတွေအเจ้าကိုတွေးတော့ပါဘူးခင်ဗျာပေါ့တကယ်လို့တွေးတယ်ဆိုရင်ပြီးတော့အဝီစီနေရဲ့ဘုဘူကိုဂျိုးကပါသည်အဲ့လိုကြိတ်ပြီးတော့ကြုံဆွေရင်ဒါဘုရားကိုလူတယ်ပေါ့ဗျာဒါပေမဲ့မရဘူးမရဘူးလို့ဆိုတာတွေးလာတယ်မကပဲလေနောက်ဆိုရင်ကြည့်ချင်တာပဲဖြစ်ပါတွေးချင်တယ်ပေါ့ဗျာအဲ့တွေးချင်တာကိုတော့ဒါကျူးတော့မလုပ်တော့ပါဘူးတွေးလာတော့ခွင့်လွတ်ပါဆိုပြီးတော့တစ်ခါထပ်ပြီးတော့ဘုရားကြီးကပဲခွင့်တောင်းတယ်အဲ့လိုတွေးတာလည်းပဲမလုံတော့ပါဘူးလို့ဆိုရင်မနိုင်ဘူး။မနိုင်တော့တွေ့တာတော့ဒီတော့ခွင့်လွတ်ပါပေါ့။စကားပြောတာတော့ဒီလိုမလုံတော့ပါဘူးပေါ့။လုံရဲအဲ့လိုပဲငရဲဘူးဂျိုးကပ်ပါစီပေါ့တော့။ဘုရားစီကိုအချိန်ချင်းကျုပ်စီဒါလုံပါလေ။အဲ့ဒါဘာလုံနေတာလဲလို့ဆိုရင်ကိုဘုန်းကြီးလုံတိုင်ဖို့ဘုန်းကြီးတတလုံးလုံပါလို့ဆိုတဲ့ဟာအတွက်အကန့်အကွက်ဖြစ်တယ်လို့ထင်လို့လုံတာပါ။ဘယ်သူကလုံရမယ်လို့ပြောလို့လည်းမဟုတ်ဘူး။အဲအဲ့လိုနဲ့နောက်တော့လုံလုံမနိုင်တော့ဘူးအာဟုမနိုင်တော့အဲလောကကြီးမှာလို့မလို့ရတဲ့လုပ်ငန်းကိုငါဘာဖြစ်ဖြစ်နေနိုင်တယ်လို့ငါကအသိနေတာလို့အခုတော့ဒီမလို့ရတဲ့လုပ်ငန်းတော့ငါမလုပ်နိုင်မနိုင်တော့ဘူးလို့ဟောလေးတဲ့အရာကြီးကိုမပါဆိုရင်မမနိုင်ဘူးအဲဒါပေမဲ့လို့လည်းဘာတော့ဖြစ်အဲမလို့ရဘူးလို့ဆိုရင်ဒါတော့မလို့ခဲနေနိုင်တယ်လို့ကိုယ့်ကိုထင်ထားတာအခုတော့ဒီဟာတော့ငါမနိုင်တော့ဘူးအဲမနိုင်ရင်ငါဘယ်လိုလုပ်မလဲဒီကြီးတော့ကြောင့်ဘုန်းကြီးလုံးလို့ကိုကိုကိုလမ်းညွှန်လိုက်ပါတယ်။အဲတော့ကြောင့်ဘုန်းကြီးလုံးလို့ဆိုတော့ဟုတ်ပြီတကယ်ဆိုရင်က
ူရင်ဝတ်မယ်ပြီးတဲ့အခါကျတော့ရဟန်းခံမယ်အဲရဟန်းကနားနှစ်အထိကိုယ်ဥပိ္ပဇ္ဇဆရာနဲ့အတူတူနေရတယ်နားနှစ်မကျော်သေးဘဲနဲ့ဥပိ္ပဇ္ဇဆရာနဲ့ကင်းပြီးမနေရဘူးကင်းရင်နေတည်ဆရာနဲ့အတူတူနေရတယ်အဲလိုဆိုတော့နားနှစ်အတွင်းမှာတော့တယောက်တည်းနေဖို့မရှိဘူးဆိုတော့နားနှစ်အထိသာစတင်တယ်အဲရဟန်း၅ဝါရတဲ့အဆင့်ထိသာတင်နိုင်မှာ၁၀နှစ်စတင်တယ်ပြီးရင်ဒေါက်တာအဲ့လိုမျိုးနဲ့ကျုပ်စီကမှဆုံးဖြတ်ပြီးခါလာသာတင်တိုင်းမှာနေပါလေနေတော့လေကိုကအဲ့လိုပဲတော့ထမဲလို့စိတ်ကူးရှိတဲ့သူဆိုတော့ကိုကန်ဆက်ကလည်းအဲ့ဒီပဲစီကိုပဲဥတည်ပြီးနေပါလေနောက်တကယ်ပဲရဟန်းသားဝါရတဲ့ခါကျတော့သာတင်လိုက်တာဆင်းလိုက်ပါလေဆင်းပြီးတော့တော့ထတယ်ပေါ့အဲ့တော့ထတယ်ဆိုတာတော့ကြောင့်ဘုကြီးလောက်နေလိုက်တယ်ပေါ့ဗျာအဲ့ရွာတရွာရဲ့မနီမူဝေးရဲ့ရွာပင့်ထားလို့လည်းမဟုတ်ဘူးရွာခေါ်ထားလို့လည်းမဟုတ်ပဲတယ်ကိုကတော့ကိုသွားနေတာရွာတော့တာပြီးဆွခန့်စားတာပေါ့နော်အဲလိုရွာနဲ့ကုန်နဲ့တော့ဆွခန့်တာပဲစတယ်အဲတခြားသူတို့ကခေါ်ထားတာမဟုတ်တဲ့အတွက်သူကကျုပ်တို့ကိုဘာပါလဲအဲကိုကြီးကျောက်ဆောင်ရမရှိဘူးလို့ပြောပါအောင်အဲအဲလိုနဲ့နေလိုက်တာပါတော်တဲ့ရောက်တော့တော်တဲ့နေစားရှိတာမဟုတ်တာဖြစ်တဲ့အတွက်တော်တဲ့မှာမပြောပါဘူးအဲမပြောတဲ့အတွက်ဒါမြို့သွားလိုက်ရွာသွားလိုက်စိတ်ကူးပါလေဩငါစိတ်ကတော်တဲ့မှာရှိဘူးလူကားကပဲတော်တဲ့မှာနေနေတာပဲ။ငါစိတ်နဲ့ငါကိုယ်နဲ့ကြာရင်တခြားစီဖြစ်သွားလိမ့်မယ်။အဲ့တော့ငါစိတ်ကိုငါကိုယ်ရှိတဲ့နေရာမှာခေါ်ထားမှဖြစ်ပဲဆိုသေးတာလား။ဒါစိတ်ထိတဲ့လုပ်ငန်းကိုလုပ်ပါလေ။စိတ်ထိတဲ့လုပ်ငန်းဆိုတာလည်းပဲအလွန်ခက်တဲ့လုပ်ငန်းဖြစ်တဲ့အတွက်ဒါတော်တော်ကိုလည်းမရပါဘူးလို့ပြောရမှာပေါ့။အတော်ကြီးများများလုပ်တဲ့အခါမှာတော့လုပ်နေတော့ရပါတယ်။အဲ့လုပ်နေတော့ရပြီးတော့လုပ်တာကညီရပြီဆိုပြီးလွှတ်လိုက်တယ်နဲ့တကယ်တဲ့စိတ်ကလည်းပဲတခြားကိုသွားတာပဲလို့ဆိုတော့အဲ့ဒီမှာလည်းဟာစိတ်သေးရတာကအများကြီးလောက်ရပြီးတော့နည်းနည်းပဲရတယ်ဆိုပြီးကြလားရတာနည်းတဲ့လုပ်ငန်းဟာရှုံးတဲ့လုပ်ငန်းပဲဆိုပြီးရှုံးတဲ့လုပ်ငန်းကိုရှုံးမှန်းသိရတာနဲ့လောက်တာလဲလူအားပဲလို့ဒီကကြီးတော့ဘလို့တော့မဟုတ်ဘူးဆိုတော့ငါကလည်းဘာရချင်းလို့လောက်တာမှမဟုတ်ပဲနဲ့စိတ်သေးချင်းလို့လောက်တာလို့ဆိုတဲ့အခါကျတော့အဲ့ဒီစိတ်သေးကြီးကိုလွတ်လိုက်ပါတယ်စိတ်သေးကြီးလွတ်လိုက်တော့စိတ်ထိနေလို့စိတ်ကလည်းပြေးနေတဲ့သဘောလိုဖြစ်တာကိုသိရတာပါသိရလာပါတယ်။ဘာလို့လဲဆိုစိတ်ထိနာကိုလွတ်လိုက်တဲ့အခါကျတော့ဘာဖြစ်လာလို့ဆိုတော့စိတ်ကိုမြင်လာတယ်။စိတ်မြင်လာတဲ့အခါကျတော့စိတ်ဖြစ်တာကိုမြင်လာပြီးတော့အဲ့စိတ်ပြတ်သွားတာကိုလည်းပဲမြင်ပါတယ်။စိတ်ပြတ်သွားတာမြင်ပြီးတော့နောက်ထပ်စိတ်ကူးမရှိသေးဘဲနဲ့လွတ်နေတဲ့အရာကိုလည်းပဲမြင်ပါတယ်။အဲ့ဒါကနေပြီးတော့အော်ဒီလိုဆိုတော့လေစိတ်ကမပြေးပါလားလို့အဲ့လိုတိသွားပြီးတော့အဲ့ဒီမပြေးတဲ့ဟာလေးနဲ့ပဲတော့ရမှာနေပါတယ်တကယ်တော့အဲ့ဒီလုပ်ငန်းဟာဘာလုပ်ငန်းလို့မသိပါဘူးဘာလုပ်ငန်းလို့မသိပေမဲ့အဲ့လိုနေတာများလာတဲ့အခါကျတော့နေတာဘာလို့များလာတော့ဆိုတော့တော့ရမှာစိတ်ငြိမ်ရင်တသက်ပံတော့ရနေလို့ရတယ်တသက်ပံတော့ရနေလို့ရရင်နားရည်ရချက်အောင်ပြင်ပြီးလို့အဲ့လိုပဲစိတ်ထားပြီးကြလားအဲ့ဒါလုပ်တာဖြစ်ပါတယ်အဲ့တော့အဲ့ဒါတော့ရမှာအဲ့လိုနေဖို့ရတဲ့အာငါစိတ်ငြိမ်တာကြီးကတော့ဟန်ကြပြီဆိုပြီးနေလိုက်တာအဲ့လိုနေတာများလာတဲ့အခါကျတော့တဖြည်းဖြည်းတဖြည်းဖြည်းနဲ့လူကပြောင်းလာပါတယ်အဲ့ပြောင်းလာတာကဒီစိတ်မပြေးတာပေါ်မှာမှီပြီးကြလားလူရဲ့အတွေးခေါ်တွေရောလူရဲ့အနေထိုင်တွေရောလူရဲ့ပြောပုံဆိုပုံတွေရောပြောင်းလာပါတယ်ပြောင်းလာတာဘယ်လောက်ပြောင်းလာတယ်လဲလို့ဆိုတဲ့အခါကျတော့ဒါငါငကောနဲ့တော့မတူတော့တကူကကြောက်တာလေမကြောက်တတ်တော့ဘူးတကူကတစီစီကြောက်ပါတယ်တော်ရဲနေပေမဲ့တစီတော့ကြောက်ပါတယ်တစီကြောက်ပေမဲ့လေကြောက်ကြောက်နေပဲနေရမှာပဲဆိုပြီးတော့နေနေတာဖြစ်ပါတယ်အဲ့လိုနေနေတာကြားလာတဲ့အခါကျတော့မကြောက်တော့မကြောက်တာဘယ်လိုထိပြတာလာတော့ဖြစ်တော့ရှေးခါကတစီကြောက်တာကိုတစီခြောက်တာကြောက်မတွေးဝန်းတွေးရင်အဲ့ဒီတစီခြောက်တာကြီးဟာပြန်ဖြောက်လို့မရပဲနေမှာဆိုရင်ပြန်ဖြောက်လို့မရရင်တယောက်တည်းလည်းနေနေရရင်ကြောက်စရာကြီးဖြစ်နေမှာပေါ့ဆိုပြီးတော့တစီ6တာကြောင်ကြားဘူးတာနေဆိုရင်ပြန်တော့မတွေးဘူးအဲအခုမကြောက်တဲ့အခါကျတော့တစီ6တာကိုတွေးဝန်ရုံနဲ့မကဘဲနဲ့တစီကိုတွေးချင်လာတယ်တစီကိုတွေးချင်လာတယ်ဆိုသူကလည်းရာသူမဟုတ်ပဲပဲဘာလို့မတွေးနိုင်စရာရှိတယ်လဲသူဘလောက်ကြီးကြီးဘလောက်ငယ်ငယ်ငါသူ့ကိုတွေးရလို့ရှိရင်စကားပြောချင်တယ်အဲ့လိုကြီးဖြစ်လာပါတယ်အဖြစ်လာပြီမဲ့လည်းတစီလည်းမတွေ့ပါဘူးတကယ်တော့နောက်တော့6တလူလူဖြစ်တာတွေကိုတွေ့တဲ့အခါမှာလည်းပဲလိုက်ပါလေလိုက်တယ်ဆိုတာဒါဘာဘာဖြစ်တာလဲဆိုတာ
နောက်ဆုံးပြီးတစ်ခုခုတွေးတာကြီးပဲ6တယ်ဆိုတာဟာတကယ်6တာပေါ့ပဲ ਨੇ 6တလူလူဖြစ်တယ်ဖြစ်ရလို့ပဲအဲကြုံတွေ့ပြီးသွားတာတွေကိုတွေးရပါတယ်အဲ့တော့ဒီစေးစားလဲလုံးဝမကြောက်တော့ဘူးအဲ့လိုကနေပြီးတော့အဲကိုယ့်ရဲ့အနေထိုင်ဟာပြောမစွေတော့အလွန်ငြိမ်သက်တဲ့အနေထားရောက်သွားတော့ငါတရားရနေပြီလားလို့ကိုယ့်ကိုယ်ကိုထင်ပါတယ်အေးအဲ့လိုထင်ခြင်းရင်မင်းကဘာတရားအားထုတ်လို့လဲလို့ပြောသားမှာလို့ကိုယ့်ကိုယ်ပြန်မေးတဲ့အခါမှာငါလည်းဘာတရားမှအားမထုတ်ဘူးဘာတရားမှအားမထုတ်တဲ့သူကဘယ်လိုတရားရမှာလဲလို့အဲ့တော့ဘယ်လိုတရားရမှာလဲဆိုမှလို့ငါရဲ့ဘေးကိုခေါ်ဖို့ပြောဖို့ဆိုနေဖို့ထိုင်ဖို့လောကဘောပါသဘောထားကတော့ခုရှိကရှိကတရားရတဲ့သူတွေရဲ့နေဖို့ထိုင်ဖို့ပြောဖို့ဆိုလုံးဝကံဘူးနဲ့ငါဟာတစ်ထက်တည်းတူနေတယ်ဒါကြောင့်မို့ငါတရားရတယ်လို့ထင်တယ်အေးအဲ့လိုကြောင့်တရားရတယ်လို့ထင်တယ်ဆိုရင်အဲ့တရားရအောင်မင်းဘာလုပ်လို့လဲလို့ပြောစမ်းလို့ဆိုရင်ငါဘာမှမလုပ်ဘူးဘာမှမလုပ်ဘဲနဲ့မင်းဟာတရားရတယ်လို့ထင်တော့ကောင်းမှာမလားပေါ့မကောင်းဘူးဆိုပေမဲ့တရားရတယ်လို့ဆိုတဲ့သူတွေနဲ့ကိုနဲ့တူနေတာရတာတော့ဘယ်နဲ့လုပ်မလဲပေါ့ဒါလို့ဆိုရင်ကိုဟာတရားရတာမဟုတ်ဘူးလားကိုဟာတရားရတာဟုတ်တယ်လားအေးဒါသိဖို့အတွက်ဆိုရင်ကိုလိုတရားရတယ်ဆိုတဲ့သူတွေလောကမှာအများကြီးရှိနေတော့တယ်နားတဲ့အစတရားမကအထုတ်ကြတဲ့သူတွေဒုနဲ့တည်းရှိတယ်အဲ့ဒီသူတွေဒီမှာသူတို့တရားရတာကိုငါသွားပြီးလေ့လာမယ်သူတို့တရားရတာနဲ့ငါတရားရတာတူသလား꽌လားကြည့်တယ်အဲ့ဒါနဲ့အဲ့ဒီတော့ကြောင့်အနေထလာခဲ့ပြီးတော့အဲ့လိုပဲတရားရနေတယ်လို့ကြော်ကြားတဲ့ပုံကြီးလေးစီကိုသွားတယ်အဲတရားရေးတာကောင်းဆောင်ကြီးလေးစီကိုသွားတယ်အဲ့လိုနဲ့အောက်ပြေတလားရောအညာပြေတလားရောပြောမစင်တော့ထိတ်ဆိုတဲ့သူတွေစီကိုတော့ကျုပ်မရောက်တဲ့နေရာလေးလို့သိမရှိတော့ဘူးပြောကြလို့သူမှအဲ့ဒီအချိန်တော့ဆရာတော်ရှင်းဥထလို့လည်းရှိသေးတာဖြစ်တဲ့အတွက်ဆရာတော်ရှင်းဥထလို့ဒီလေရောက်တယ်အဲ့ဒီတော့အကြောင်းပန်းကျောင်းတိုက်တို့ဘာလို့ဆိုတာလဲပဲအင်မတန်ဖြည့်စားပြီးတော့ကြော်ကြားနေတာဖြစ်တဲ့အတွက်ကျောင်းမကျောင်းတိုက်တို့လည်းရောက်တယ်ကျောင်းသင်းမောဆရာတော့ကျောင်းတိုက်တို့လည်းရောက်တယ်တောက်ဘိုးကုတ်ဆရာတော့ကျောင်းတိုက်တို့လည်းရောက်တယ်ဒီအောက်ပြေကရုပ်စင်တော့သဲငူဆရာတော့ကျောင်းတိုက်တို့ဆိုရလည်းရောက်တယ်ဘိုးညူဆရာတော့ကျောင်းတိုက်တို့ဆိုရလည်းရောက်တယ်တညင်ကနေလို့ညံလီကဆရာတော့ကျောင်းတိုက်တို့ဆိုရလည်းရောက်တယ်တကယ်တော့သူတို့တူတူကလည်းပဲတရားတွေကိုပြကြပါတယ်တရားကိုမပြပါနဲ့ဗျာလို့ရတာဘုရားဒီတော့ပြောသားမှာလို့ကျုပ်ကလည်းတောင်းဆိုပဲလေးထားရှိပါတယ်တရားပြတာကိုသိချင်လို့လာတာမဟုတ်ဘူးဗျာလို့တရားရတာကိုဘယ်လိုရတာလို့သိချင်လို့လာတာပါလို့ဆိုတော့အချိန်ချင်းပူဇာတဲ့အခါမှာတော့သူတို့တရားရတာတွေကိုသူပြောကြတယ်ဗျာအဲ့ဒါလို့ပြောကြတဲ့အခါမှာတော့တရားရတာတွေကလည်းပဲတယောက်နဲ့တယောက်ဟာမတူပဲရှိနေကြပါလေသူရတာတစ်မျိုးကိုရတာတစ်မျိုးတခြားရတာတစ်မျိုးပေါ့ဗျာပါတယ်လို့သိတော့တရားတွေကတယောက်တစ်ပေါက်ရကြတာပဲဟာကိုနဲ့ထပ်တူရတဲ့ပုံတရားမျိုးလည်းပဲတွေ့တယ်ပေါ့ဗျာအဲတွေ့တော့အဲ့ဒီအချိန်မှာအဲကျုပ်ကသူကတရားရတယ်လို့သူပြောပါတယ်ဟောသူနည်းနည်းနဲ့တူတာဟုတ်သူကကျုပ်စီကိုလာနှုတ်ဆက်တယ်ကျုပ်ကလည်းအဲ့ဒီညမှာမှရောက်တယ်အဲ့ဒီညနေမှာမှရောက်တယ်အဲ့တိုက်ခန်းလေးတစ်ခန်းနဲ့ကျုပ်တယောက်တည်းနေနေတော့ဗာသူတကားခောက်ပြီးတော့ဝဲလာတယ်ဝဲလာပြီးကြောက်တဲ့နည်းနည်းသိခါနေတာဖြစ်တဲ့အတွက်အောင်နာကသူကထိုင်ပြီးတော့သူနဲ့ကြောက်တဲ့နှစ်ယောက်ကြားတယ်ပါဒီလူလေးလက်ဝါးဖြတ်ထားပြီးတော့အဲသူကနေပြီးတော့ဆေးလေးကလေးညှိပြီးတော့ပေါ့ဗျာဆေးလေးကလေးကိုလက်ထဲခဲပြီးတော့လက်ဝါးဖြတ်ထားပြီးတော့အဲဒီထဲမှာပါရှိတယ်လို့မေးအဲအစတော့တော့သူကသူ့ခါကြရဲတော်ရဲလေးကိုလက်ဝါးထဲထည့်ပြီးတော့မေးတယ်ပါရှိတယ်လားတော်ရဲရှိတာပဲဒီလိုဆိုတော့တော်ရဲကိုပြန်ပြီးခါကြရဲကိုပြန်ထည့်ပြီးတော့လက်ဝါးကိုတော့မရသေးဘူးပါရှိလဲလို့မေးတဲ့အခါမှာတော့အဘာရှိဘူးလို့သူကပြောလိုက်အဲဘာရှိဘူးလို့ပြောလိုက်တော့လေသူကလက်ဝါးကိုပြန်မယုံဘူးသူကဘာပြောလဲဆိုရင်တော့ခုနကတော်တွင်းလေးနေသွားတဲ့နေရာမရှိဘူးလားသူအဲ့ဒီလိုမေးပါတယ်ဟာဒါမှငါ့ရဲ့နေရာလေအဲကျုပ်သေးတယ်မှာတော့တန်းတိသွားတယ်ပေါ့ဗျာတန်းတိသွားတော့ကဲဒီညတော့ရောက်ခါသားလည်းရှိသေးတာဖြစ်တဲ့အတွက်တခြားစကားပဲအီအော်ပေါ်ပါမပြောအောင်ဒါကိုနက်ဖြန်ကြရင်ဒီလိုပြောမယ်အဲ့လိုသူ့ကိုတားလိုက်ပြီးတော့သူဘယ်ကလာတာရဲ့ကိုဘယ်ကလာတာရဲ့အစတာတွေအလာဘတန်လာပါတွေပဲပြောပြီးတော့ဒီလိုချိုးလိုက်ကြတယ်ပေါ့နော်နက်ဖြန်ကြတဲ့ခါကျတော့တွေ့တော့သူကပဲစပြောတယ်ဒီเจ้าရ
จ้าပြောတော့ तू อ่ะบาပြောเลยสิมาหาရှင်เนี่ยจ๊อดตาผิดนี่เลยตัวที่กูပြောอ่ะไอ้หลู तू ပြောไล่มากูเลยเสียดาพูดตัวราတော့หาตะบี้တော့จ๊อดตาบาไม่ผิดซ้ําพะยะสิเนี่ยอูพะยะหลู तू ပြောอ่ะตาพะนี่หลู level อ่ะဟုတ်တယ်หลูตะบี้တော့ရဲ့จ๊อดตาบาไต่สาเนี่ยตะบี้တော့ผิดနေတယ်ผิดอ่ะไม่ถูกအကူရောဘာတိုက်စာတွေရထားလို့လဲလို့ဒီလိုမေးပါအဲ့ကြကျုပ်ကလည်းပြောပါတယ်အရိယတစ္ဆာရဲ့ကိစ္စကိုပြောတယ်တိပယ်ဆိုင်ပွားဆိုတဲ့အဲကိစ္စလေးကိုပြောလိုက်တဲ့အခါမှာတော့တပိတော်လို့ဒီအရာကြီးကဒီငိမ့်တဲ့အရာကြီးဟာဘာမှမရှိတဲ့အရာကြီးဟာနိဗ္ဗာန်မဟုတ်ဘူးလို့တပိတော်မသိဘူးဒါပေမဲ့နိဗ္ဗာန်လို့လည်းတပိတော်မသိဘူးဟုတ်ချင်လဲဟုတ်ပဲဟုတ်ချင်မှလည်းဟုတ်ပဲလို့ဒါပေမဲ့ဟုတ်ဟုတ်မဟုတ်ဟုတ်တပိတော့တိုက်စားတဲ့အရာလိုနေတယ်။ဘာလိုတယ်လဲလို့ဆိုရင်အဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနေတာဖြစ်ခဲ့ရင်ဒုက္ခကိုသိရမယ်။ဒုက္ခသိနေတာလည်းတပြိုင်တည်းဖြစ်ရမယ်။သမုဒယပယ်တာနဲ့လည်းပဲတပြိုင်တည်းဖြစ်ရမယ်လို့။တပိတော့သမုဒယလည်းပယ်ဦးဒုက္ခလည်းမသိဘူး။အဲ့ဒါကြီးပဲမျက်မှောက်ပြုနေတာဖြစ်တယ်လို့ဆို။အာရှင်မြတ်လည်းဒုက္ခမှမသိဘူးလား။အဲခွေးကြိုက်တာလည်းဒုက္ခပေါ့။ဒုတ်ရိုက်တာလည်းဒုက္ခပေါ့လေသူဒီလိုပြောပါလေ။ဒါပေမဲ့အဲ့ဒီဟာတွေကတော့အဲ့ဒီတော့ကတိပါလေလို့အခုဒါကြီးပြီးနေတဲ့အချိန်မှာမျက်မှောက်ပြုနေတဲ့အချိန်မှာဒါကတိဒါကြောင့်အဲ့ဒီဒီခေါ်တဲ့တိုက်စာနဲ့မကန့်ဘူးလို့ဒါကြောင့်ဒီတော့မဖြစ်ပြသေးတယ်ဟုတ်လို့ကိုရောတော့ဖြစ်တာကိုကန့်ကွက်တာမဟုတ်ဘူးတော့ဖြစ်နေမှာသူဒီလိုပြောတယ်အဲပြောပြီးတော့အကြောင်းလျော်သာနေတဲ့တော့လောက်ဆွေးနွေးပြီးတော့အဲ့ဒီကလည်းထွက်ခွာလာခဲ့တယ်ပေါ့နော်ဒါသူတို့ရဲ့နိဗ္ဗာန်ဟာဘာလို့တော့တိသွားပြီအဘဒူရဲ့နိဗ္ဗာန်လည်းတည်ဘေဝါရဲ့နိဗ္ဗာန်လည်းတည်တည်ပြီးတော့တယောက်တစ်ပေါက်နိဗ္ဗာန်ဖြစ်နေတဲ့ခါကျတော့ဟာဒါဟုတ်သေးဘူးဟာလို့တယောက်တစ်ပေါက်ဒီရနေချာတော့မကဲ့ဘူးဆိုပြီးတော့အဲ့တော့သူတို့ဘာတွေရနေချာတာလဲသူတို့ရတာလဲတရားလို့သူတို့ပြောတယ်အဲ့လို့ဆိုရင်တရားဆိုတူရမှာပေါ့အခုမတူဘဲနဲ့ဖြစ်နေတာကဘာတွေရနေလို့လဲအဲ့မသိဘူးဒါလို့ဆိုရင်သူတို့ရတာမသိချင်နေဒါအပြစ်မရှိဘူးကိုရတာမသိတာအပြစ်ရှိတယ်မင်းပါရတယ်ဒီဒါလည်းမသိဘူးကိုရတာကိုမသိတာတော့ပြည့်ရှိတယ်ဆိုတော့ကိုရတာကိုကိုသိအောင်လုပ်ရမယ်ဆိုတော့ကို့တော့เจ้าကိုပြန်သွားတယ်ပြန်သွားပြီးတော့ငါဘာသိတာလဲအဲမိကုန်မေးတဲ့အခါကျတော့ဘာမှမရှိတာသိတာလို့အရက်လိုပဲရိုးဖြေလိုက်အေးဘာမှမရှိတာသိတာဆိုတော့ဘာမှမရှိတာဘာတော့တခါထပ်မေးတော့ဘာမှမရှိတာလားပြင်မေးလို့လားပြင်ကနောက်ထပ်စကားဆစ်ဆရာရှိတော့အဲ့လိုဆိုရင်မြန်မာစကားမှာဓာတ်ကြံလို့မရတော့ဘူးလို့ဆိုရင်ဆိုလိုတာကတော့ဖြစ်ရလိုက်လို့မရတော့ဘူးလို့ဆိုရင်ဒီကပါဠိစကားနဲ့ပြောင်းပြောင်းပြီးလိုက်တဲ့အနေထားရှိတယ်။အဲ့တော့လာပြန်ပါဠိလိုပြောလို့ဟောအာဂတပေါ့။အော်ငါတိတာအာဂတလားပေါ့။ဟုတ်တယ်လို့မြင်ဟာအာဂတ။တကယ်တော့လာပြန်ကြီးမင်းသိနေတာပဲဘာမှမရှိတာသိနေတာ။ဒီလောဘတော်ရဲလေးပြန်ယူသွားတဲ့အခါကျတော့တော်ရဲနေသွားတဲ့နေရာလို့ဆိုတာလာပြန်မယ်ဒီလာပြန်အာကတပဲလို့ဒီတော်ရဲလေးနေသွားတဲ့တော်ရဲရဲ့အသွင်တန်းအတိုင်းဒီနေရာလေးဟာအာကတပဲလို့အော်ဒီလိုဆိုရင်အာကတကိုတည်တဲ့စိတ်ဆိုတော့ဒါအာကတစိတ်ပေါ့ဒါနာရနေတာအာကတစိတ်ရနေတာပဲဟောအဲ့ဒါတည်သွားတယ်ဒါဟာကြုံနေတဲ့ပြောမစင်တော့အတိတခုပေါက်သွားခံရတာလို့ဒီလိုပြောရမှာပါ။ဘာဖြစ်လို့လဲဆိုတော့ကျုပ်ဓာတ်ကိုတိနေတာမှုမဲ့မှမဲ့ပဲ။ဒါကတော့ငါ့အတွက်လုံချုံတဲ့အနေအထားဖြစ်လို့ငါလုပ်နေတာလုပ်ပဲတိပြီးတော့ဒါဘာမှမတိဘူး။အဲ့ဒါကိုအခုအာဂတလို့တိသွားတဲ့အခါကျတော့ငါစိတ်ကအာဂတစိတ်။အာဂတစိတ်ဆိုတာလောကုတ္တရစိတ်မဟုတ်ဘူး။ပြောမစင်တော့လောကီစိတ်။ဒါဒီအာဂတစိတ်ကဘယ်လိုဆိုရင်လုံနေတော့အာဂတစိတ်ဖြစ်တယ်ဆိုရင်လုတ်ပြီးနောက်ပိုင်းလဲလုတ်နေတုန်းကလို့ဖြစ်နေတာဘာဖြစ်တာလဲပြီးတော့ဟာအဲ့ဒါအာဂတဝိမစိတ်ပေါ့လုတ်နေတော့အာဂတကုသိုလ်စိတ်လုတ်ပြီးနောက်ပိုင်းဖြစ်နေအာဂတဝိမစိတ်ဟာအာဂတဝိမစိတ်ငါမဖြစ်ကောင်းငါမဖြစ်ကောင်းဆိုတော့ဘာဖြစ်လို့လဲလို့ဆိုစာနဲ့ပေနေကျုပ်ကပြောတယ်ကိုပြန်ပြောတယ်အာဂတဝိမစိတ်ဆိုတာအာယိဘဝိမစိတ်ဆိုတာအာယိဘဖြစ်မှာဘာမှဖြစ်ကောင်းတယ်သူကဗတိတရေကိစ္စသုတိကိစ္စပွင့်ကိစ္စသုံးကိစ္စတတ်ဒီတော့ကိစ္စပဲတတ်တာဖြစ်တဲ့အတွက်ပြမာမာမဒီတော့ကိစ္စရှိတာဒ
ဘယ်လိုဆိုရင်အာဂတဝိပစီဟာပြမမာမဖြစ်တာကားမဖြစ်ကောင်းဘူးဟောကားမှာတကယ်ဖြစ်နေပါပဲမဖြစ်ကောင်းဘူးလို့ဆိုပြီးမဖြစ်နဲ့လို့ငါလုံးလို့ရပါမလားလို့ဘယ်လိုဆိုရင်စာရဲကပြမမာမဖြစ်တယ်ဆိုတာအမင်းဖားမှာပေါ့အဲမားတယ်မမှန်တယ်ဆိုတာငါမသိဘူးလို့စာရဲဟာလို့ဘယ်လိုဆိုရင်စာကိုပယ်လိုက်တော့ပေါ့မင်းမှဖြစ်တယ်ဆိုရင်စာကိုပယ်လိုက်တော့ပေါ့ဟာစာဆိုတာလဲပညာရှိတွေရေးထားကြတာငါပယ်လို့မရဘူးငါပယ်လို့မရလို့ရှိရင်ငါမှဖြစ်တယ်လို့ဆိုတာမင်းပယ်ပါလားဟုတ်ဟာငါကိုယ်တိုင်ဖြစ်နေတယ်ဖြစ်ရချင်ဘယ်လိုလုပ်ပယ်လို့ရမှာလဲဟုတ်ငါဖြစ်တာလည်းပယ်လို့မရဘူးစာပေကပြောတာလည်းပယ်လို့မရဘူးဆိုရင်တစ်ခုနဲ့တစ်ခုကလည်းဆန်းကျင်နေတယ်ဆိုရင်ဘယ်လိုလုပ်လဲဒါချင်းတော့ညှိရမှာပေါ့အဘယ်လိုညှိမလို့ကညှိစရာလည်းလမ်းနေအများကြီးရှိဘူးတစ်ခုလည်းရှိတယ်ဘောပြမမာမဖြစ်တယ်ဆိုတာရဲ့ငါမာမဖြစ်တယ်ဆိုတဲ့နှစ်ခုကွဲနေတာကိုဤရင်ငါကပြမလှုပ်လိုက်ပေါ့ဟာငါအမေရပွေးထားတဲ့လူအမေရပွေးထားတဲ့သူဘယ်လိုလုပ်ပြမဖြစ်မှာတော့တကယ်တမ်းလူအမေရမမွေးတဲ့ပြမကိုမင်းသိလို့လားမင်းမြင်ဘူးလို့လားမမြင်ဘူးဟာတလို့ဆိုရင်ငါပြမလားဟုတ်တယ်ငါပြမဘာလို့လဲဆိုတော့ပြမရဲ့ပရိသတ်စိတ်ကငါမှာဖြစ်တယ်ပြမရဲ့ဘွေစိတ်ကငါမှာဖြစ်တယ်ငါပြမှာပေါ့ပရိသေစိတ်ဝင်စိတ်သုတိစိတ်ဒီသုံးစိတ်ဖြစ်နေတဲ့သူဟာပြမှာပဲလို့ဆိုတော့တက်ငါပြမှာပေါ့ဘယ်လိုဆိုရင်ငါပြမှာဆိုလို့ရှိရင်ဒီအိုက်ပါပြမှာအမြင့်ပြမှာပဲလို့အနေပြမှာတွေကိုနေတဲ့သူကိုမြင်တဲ့သူကမြင်ရတယ်လို့ပြောတယ်လို့မင်းမြင်ရလားကြည့်တာပါအမြင်တာပေါ့လို့ယူပါပြမှာတွေငါသိတယ်ဘယ်လိုယူပါပြမှာတွေသိလို့ဆိုတော့မြင်မြင်တာတွေနဲ့ရက်တယ်လို့ဆိုတော့ကျာကြီးဥရှိဥတော်လို့ဒိဋ္ဌိတိထမတ္တကျင့်စဉ်ချသူရေးပါတယ်လို့အေဟောကခွေးဟောင်းတယ်လို့ဆိုရတာကြားတယ်ဆိုရင်ကြားတာညံ့မရနိုင်မဲနဲ့ခွေးပါဖို့ဟောင်းတာလဲလို့တွေးတာလည်းပဲအတွေးတစ်ခုနောက်ခွေးကလူဟောင်းတာလားဥမဟောင်းတာလားလို့တွေးတာကအတွေးတစ်ခုတော့အဲ့လိုအတွေးတစ်ခုတွေးတစ်ခုတဲ့တွေးဆဲကုန်ကိုကုန်တော့ခုန်တယ်လို့သူပြောတယ်လို့ဒါကိုဆဲကုန်တော့ကိုဖြတ်ကိုကုန်တော့ကိုဖြတ်ရှစ်ကုန်တော့ကိုဖြတ်နောက်ဆုံးဘာမှမတွေးဘဲနဲ့ကျားနေဆိုတာလေးတယ်မဲ့ရတာဒါဆရာကြီးကယူမကိုအာုံပြုပြီးခါလာနေတဲ့စိတ်ဆိုတာယူမစိတ်နဲ့နေတာဆိုတော့သူယူမပြမဖြစ်တာပေါ့ဟောယူမပြမကိုငါသိတယ်ကာမဒေဝာတွေလည်းငါသိတယ်ကာမအပါယာတွေလည်းငါသိတယ်ဆိုတော့သူဟာတာပြမပဲလို့အဲအဲ့လိုမျိုးလို့ဖြစ်သွားပါတယ်အဲ့တော့ဆိုလိုတာတော့ဘယ်ရဲ့ဟာလို့ဒုတာတော့ပါလို့ယူမစိတ်ကိုမတိကြဘူးဟာလို့အိပ်ပါစိတ်လည်းမကြည့်ကြဘူးဟာလို့ကာမကုသိုလ်စိတ်တော်မှာတကယ်မကြည့်ကြဘူးလို့ဟဲ့အဲ့လိုဆိုတော့ငါတော့တိတာကြီးကတော့ဒီကိုယ့်ရဲ့သာသနာတော်မှာတရင်သုံးပေါ်ကြီးတဲ့လွန်းလာပြီပေါ့လွန်းလာပြီဖြစ်ပြီမဲ့ငါတိရမယ်လို့ဆိုတဲ့ဘုရားပြောတဲ့ဟာတော့ငါမတိဘူးအဲ့ဒါဘုရားပြောတာကလကုဒ္ဒရာစိတ်လွမြောက်တဲ့စိတ်လွမြောက်တဲ့စိတ်ဆိုတာငါမတိဘူးအဲ့ဘုရားလွမြောက်တာတွေကိုလွမြောက်တာပြောတာအားလို့ဒီဟာတွေကိုပြောတာမဟုတ်ဘူးခုဒီဟာတွေကလမ်းဟာတွေငါသိနေတာလို့ဒါလို့ဆိုရင်ဘုရားပြောတဲ့လွတ်မြောက်တဲ့စိတ်ကိုငါသိချင်တယ်လို့ဆိုတော့လွတ်မြောက်တဲ့စိတ်ကိုငါတို့ရဲ့သာသနာဓာတ်ရည်စီမှာတယောက်မှမရှိဘူးအဲ့ဒါလို့မရှိတာဖြစ်တဲ့အတွက်ဒါအဲ့ဒီသူတွေကြီးကတော့လွတ်မြောက်တဲ့စိတ်မရနိုင်ဘူးလွတ်မြောက်တဲ့စိတ်ငါလည်းမသိဘူးသူတို့လည်းမသိဘူးဒါလို့ဆိုရင်ဘသူစီသွားမလဲဆိုတော့ဘုရားစီပဲသွားတော့ဘုရားပဲသိမယ်အဲ့ဘုရားစီသွားမယ်ဆိုတော့ဘုရားစီကိုသွားကြားစီသွားတဲ့ခါကျဘုရားသေးပြီဖြစ်ပြီမဲ့သူပြောခဲ့တဲ့စကားတွေကိုကြားနေရတာပဲ။ဘာတွေမင်းကြားတော့လို့ဆိုတဲ့ခါကျအဲ့ဒီတော့ကယုံတည့်ရကြားတာ။ဘုထဘာသာကိုဟောတယ်။ဘုရားသေးပြီနောက်ဖြစ်တယ်ဆိုတာမယူဘူးလို့သူပြောတယ်။သေးပြီနောက်မဖြစ်ဘူးလို့ဆိုတာသူမယူဘူးလို့ပြောတယ်။ဟင်တာတကယ်လဲလားလို့။စတဲ့တော့ကတော့ဒါတွေဟာသဖတ်တာအောင်ကျင်တာဆိုတော့ဖတ်တော့ဖတ်သွားတာပဲ။သူတကယ်လားလို့တကယ်မဟုတ်ဘူးလားလို့ဆိုတာလည်းမစောကြောဖြစ်ဘူး။အခုတော့ဒါတကယ်လားလို့စောကြောလာတယ်တကယ်လားလို့ဆိုကြတော့တကယ်ကိုဘုရားကနေတော့နှုတ်နဲ့တွတ်တွတ်ဒီတိချာရုပ်ပြီးတော့ပြော။ဘာဖြစ်လို့တကယ်ပြောတာလို့ပြရတယ်ဖြစ်။ဒါလို့ဆိုရင်ဘာကြောင့်ငွေယူတာတော့ဘုရားလို့။အဲကြားတဲ့တကားနေလို့မေးတယ်။မေးတဲ့အခါကျတော့ဒါတဲ့။အဲတဏှာကင်းဖို့အတွက်ဖြစ်ဘူး။ဒုက္ခငြိမ်းဖို့အတွက်ဖြစ်စေဘူး ਨੇ ။ तू ကမယူရခြင်းရဲ့အကြောင်းကိုများများပြောလိုက်တဲ့အခါဆို10မျိုး15မျိုးလောက် तू ပြောတယ်။အဲ့တော့ဒါမယူဘူးလို့ဆိုတဲ့အကြောင်းကိုဆယ်ကြိမ်၅ကြိမ်ကပြောတယ်လို့အထိပယ်ရောက်တော့ဒါကြိမ်ပြီးတော့တောင်အထက်ထပ်ပြောတာဖြစ်တဲ့အတွက်ဘုရားတခင်ကယူဟာ
ဟာဒီလိုဆိုရင်တို့ဘုရားကိုမသိပါလားတကယ်တော့ဘုရားကတို့သိတာကသူအဲယဟန်ဘုရားလည်းဖြစ်ခဲ့မှုတယ်ဆင်ဘုရားလည်းဖြစ်ခဲ့မှုတယ်ခွေဘုရားလည်းဖြစ်ခဲ့မှုတယ် ਨੇ သူ့သူ့နောက်ဘဝတွေကိုသူဟောခဲ့တယ်လို့သိတယ်အဲသူခုသာဘုရားဖြစ်ပြီးလို့နိဗ္ဗာန်ရောက်ပြီဖြစ်တဲ့အတွက်ကပြီးပြီးနောက်မဖြစ်တော့ဘူးလို့ဆိုတာကို तू ပြောတယ်လို့တို့ကသိနေတာလို့အခုတော့ပြီးပြီးနောက်မဖြစ်တော့ဘူးလဲ तू မပြောဘူးဖြစ်တယ်လဲ तू မပြောဘူးလို့ तू ပြောတယ်လို့ဆိုတဲ့အခါကျတော့ဟာတို့ဘုရားကိုတို့မသိတော့ဖြစ်ပါဘူးလို့တို့ဘုရားကပြောခဲ့တယ်လို့ဆိုတဲ့သူကိုတို့ကဘုရားလို့သိနေတာလို့ဘုရားမပြောဘူးလို့ဆိုရင်တော့မပြောတဲ့သူကဘုရားမှမဟုတ်တာဆိုတော့လည်းတို့သိတာဘုရားမဟုတ်ဘူးပဲဟာလို့အဲ့တော့ဒုတိတာဘုရားမဟုတ်ဘူးလို့ဆိုရင်ဘုရားဘာသူလဲအဲဘာပြောတဲ့သူဘုရားဘာပြောတာတော့အဲဘုရားဘာပြောတယ်လဲမသိဘူးဒီလိုဆိုတော့ဘုရားပျောက်သွားတယ်လို့ပြောပါပေါ့အဲဘုရားပျောက်သွားတယ်လို့ဆိုတော့ဟာဘုရားတော့ပျောက်သွားလို့မရှိဘူးကိုကဘုရားတပည့်အဖြစ်နဲ့ကတုံးကြီးနဲ့နေဆိုကတုံးကြီးနဲ့နေရတာပခုံးတပည့်ပေါ်ထားဆိုပခုံးတပည့်ပေါ်ထားရတာညသာတပည့်မစားနဲ့အိတော်မပြူနဲ့ဆိုညသာတပည့်မစားဘူးအိတော်မပြူပဲနဲ့နေနေတာကိုကသူ့တပည့်စစ်စစ်ဖြစ်နေကိုကတော့လိုက်နေတာကိုကိုဆရာဖြစ်တဲ့သူ့တော်ကိုမသိဘူးလို့ဆိုရယ်ကိုကအယူမို့လားပေါ့အဲ့တော့ကိုဆရာအပြောက်ခံလို့မဖြစ်ဘူးပြောက်သွားရင်ရအောင်ရှာအောင်ပါလေဘုရားရှာဖို့တော့ဖွင့်ရတယ်ဘုရားရှာဖို့တော့ဖွင့်တဲ့အခါကျတော့လေပိုးတောင်သိုးပါသေးတယ်လို့ပြောကြပါလို့ဘုရားကလည်းမကဘူးဘာမှကိုမရှိတဲ့အဖြစ်ကိုရောက်ပါတယ်ဘာမှကိုမရှိတော့ဆိုငါလည်းမရှိဘူးသူလည်းမရှိဘူးပိုးကိုလည်းမရှိဘူးတတ်တော်လည်းမရှိဘူးအကုန်လုံးအရာဝတ္ထုတွေဘာမှမရှိဘူးတုံညဆိုပြီးတော့အဲ့ဒီဒီကိုရောက်ပါအဲ့ဒီဒီရောက်သွားတဲ့အခါကျတော့ဟာဒါတော့မဖြစ်ဘူးဟာလို့ဒါနဲ့တော့ဘုရားမတွေ့နိုင်ဘူးလေဒီလမ်းကနေတော့ပြန်ပြီးတော့ဒါတစ်မျိုးရှာဖို့မှဖြစ်မှာဆိုတော့တစ်မျိုးပြန်ရှာတယ်တစ်မျိုးပြန်ရှာတာပဲလို့ရှာလို့ဆိုတော့ဘုရားဆိုတာကတော့ရှိရမယ်လို့ဘာဖြစ်လို့လဲလို့ဆိုတော့ငါရှိတယ်ငါဖုန်ကြီးလို့ငါအမေကမွေးပေးလိုက်တာငါဖုန်ကြီးဖြစ်နေမွေးပေးလိုက်ငါကိုဖုန်ကြီးဖြစ်နေမွေးပေးလိုက်တာမဟုတ်ဘူးလို့အဲ့တော့ဘုန်းကြီးဖြစ်နေမွေးပေးလိုက်တာမဟုတ်ပဲငါအခုဘာလို့ဘုန်းကြီးဖြစ်တာလို့ဆိုတော့ငါဆရာဘုန်းကြီးနဲ့သူ့တရင်သုံးပေါ်နေတဲ့ငါကိုသာသနာ့ဘောင်ရောက်ရန်ခံပေးလိုက်လို့ငါဘုန်းကြီးဖြစ်တာလို့အဲ့လို့ဆိုရင်ငါဆရာဘုန်းကြီးကရောသူ့ဘုန်းကြီးဖြစ်ပေရရတာလို့ပြီးရင်သူ့ဆရာနဲ့သူ့ဆရာတရင်သုံးပေါ်နေတဲ့သူ့အခါရန်ခံပေးလိုက်လို့ဘယ်လိုဆိုအစာဆုံးဘုန်းကြီးပေရရတာလို့ဆိုဘုရားလုပ်ပေးတာအဲငါကနေပြီးတော့နောက်ပြန်သွားလိုက်ရင်ဘုရားကြီးရောက်တယ်ဘုရားရှိတယ်အဲ့လိုဒီဘုရားမှာအလုံးလုံးတာဘုရားတော့ရှိပြီဆိုရင်ဘုရားမှာအလုံးလုံးတာတော့ဘုရားတရားဟောတယ်လို့ပြရတယ်ဘုရားဘာတရားဟောတာဆိုအဲ့ဒါငါမသိဘူးဘာတရားဟောတာဟာဖုန်ကြီးလုံနေပြီးတော့ဘုရားဘာတရားဟောတာလို့တော့မသိဘူးလားလို့ဆိုရင်အေးပြောကြမှာပြောတော့ငါမသိဘူးဒါလို့ဆိုရင်ဒါမသိလို့တော့မဖြစ်ဘူးဘုရားဘာတရားဟောလဲဆိုတော့ဒါမြင်လေ့လာရမယ်ပေါ့အဲ့တော့လေ့လာရမယ်လို့ဆိုတော့ဘာသာထဲပေါ်လာတဲ့အရာတခုဓမ္မပိုင်ကလေးတခုရွတ်ကြည့်ကလျာဏကာရီကလျာဏပါပကာရီဝါပါပကံယာတိတံဝပတိပိစံဓာတိတံဇာတိပလံဆိုရဲကာထာပိုက်ကလေးကဇာတိပါပေါ်လာတယ်ကောင်းတာလုပ်ရင်ကောင်းတယ်မကောင်းတာလုပ်ရင်မကောင်းဘူးဒီတိတိကိုစိုက်ဒီတိဒီတိစီကိုစိုက်ရင်ဒီတိစိတ်နဲ့တူတဲ့အပင်တွေအသီးတွေဖြစ်တယ်ဘုရားကာထာတာလေးပဲဟာလို့ဓာတိပါတော့လို့ဘုရားပြောလို့ရှိရင်တော့ကတားရီပါဘူးပုဂ္ဂိုလ်တွေမပါဘူးအပြောလို့ရှိရင်တော့ပုဂ္ဂိုလ်တွေမပါတယ်လို့ဓာတ်တွေလည်းမပါဘူးသူပြောသွားတာအမှုရာလေးတွေပြောသွားတာကောင်းတာလုပ်ရင်ကောင်းတယ်ကလျာဏကာရီကလျာဏပါပကာရီဝါပါပကံပါပကာရီမကောင်းတာကိုလုပ်ရင်ပါပကံမကောင်းဘူးဟောမကောင်းတာလုပ်ရင်မကောင်းဘူးမကောင်းတာလုပ်တာလည်းကရိယာပဲမကောင်းတာလည်းကရိယာကောင်းတာလုပ်တာလည်းကရိယာပဲကောင်းတာလည်းကရိယာပဲအဲယာတိတံဝပတိပိတံဓာတိတံဇာတိပလံတစုံတစ်ခုသောသစ္စာကိုဆက်ရဲ့အဲ့ဒီသစ္စာနဲ့တူတဲ့အသီးပင်ဘယ်ဖြစ်စီလဲအာလို့ဒါဆိုရင်တော့ဒီတက်မှာအချက်၄ချက်ပါတယ်ကောင်းတာရယ်ကောင်းတာလုပ်တာရယ်မကောင်းတာရယ်မကောင်းတာလုပ်တာရယ်ဟောကံနဲ့တူလိုက်တာတော့ကံလည်းကောင်းတဲ့ကံလို့ကောင်းချိုးမကောင်းတဲ့ကံတို့မကောင်းဘူးအချက်၄ချက်ဟောဒီလိုဆိုရင်အရိယသစ္စာလည်း၄ချက်ပဲဟာလို့တွားပြန်တူးနေမလားဆိုတော့အဲ့ဒီခုနတော့ကကောင်းတာလို့ရင်ကောင်းတယ်မကောင်းတာလို့ရင်မကောင်းဘူးလို့ဆိုတာလည်းပါအကြောင်းနှစ်ချက်
ကောင်းတာလုပ်တာရဲ့မကောင်းတာလုပ်တာရဲ့အကျိုးနှစ်ချက်ကောင်းတာရဲ့မကောင်းတာရဲ့အကျောင်းနှစ်ချက်အကျိုးနှစ်ချက်ပါတယ်ပေါင်းလေးချက်နောက်တစ်ခါအကောင်းနှစ်ချက်အဆိုးနှစ်ချက်ပါတယ်ဒါလည်းပေါင်းလေးချက်ပဲဟောဆိုကောင်းတာလုပ်ရင်ကောင်းတယ်ဒါအကောင်းနှစ်ချက်ဆိုးတာလုပ်ရင်ဆိုးတယ်ဒါအဆိုးနှစ်ချက်ဟောဒါလို့ဆိုတော့လို့အရိယတစ္ဆာလည်းပဲအကောင်းနှစ်ချက်ပါတယ်ဟောဆိုမေဃနဲ့နိရောဓအကောင်းနှစ်ချက်အဆိုးနှစ်ချက်လည်းပါတယ်လို့ဒုက္ခရဲ့သမှုရရဲ့အကြောင်းနှစ်ချက်လည်းပါတယ်လို့သမှုရရဲ့မေဃရဲ့အကြောင်းနေလို့တခါအကျိုးနှစ်ချက်လည်းပါတယ်လို့ဒုက္ခရဲ့နိရောဓရဲ့ဟောဒါအကျိုးနှစ်ချက်ဟာဒါလို့ဆိုတူရဟာဒါလို့ဆိုရင်တော့ဒီတူတာတွေတော့ထတ်ကြည့်မှကိုက်တယ်ဆိုတော့ထတ်တယ်ထတ်တဲ့အခါကျတော့တိတ်ထရလာရတော့ပါတာပေါ့ချိုးဖဲ့ပြီးတော့တိတ်ထရလာရတော့ပါတာဘာတွေလို့လို့ဆိုလို့ရှိရင်အကြောင်းနှစ်ချက်ထက်မှာကောင်းတဲ့အကြောင်းရဲ့မကောင်းတဲ့အကြောင်းရဲ့ကောင်းတဲ့အကြောင်းကမက်တာမကောင်းတဲ့အကြောင်းเนี่ยသမှုတရားဟာတန်တီနဲ့ခိရိတာတွေကမကောင်းတဲ့အကြောင်းတွေအကျိုးနှစ်ချက်ကဒီရောဓရဲ့ဒုက္ခရဲ့ဆိုတော့အော်ဒီအကျိုးတွေကဒုက္ခတွေပဲကံရဲ့အကျိုးတွေကဒုက္ခတွေပဲမက်တာရဲ့အကျိုးတွေကဒီရောဓပဲဆိုတော့ဟာဒါအကျိုးချက်ဟုတ်တယ်ဟာဒါလို့ဆိုရင်တော့ဘုရားကဒါပြောတာပဲတကယ်တော့ကံလည်းပဲအရိယတစ္ဆာပြောတာပဲခုနကထာလည်းအရိယတစ္ဆာပြောတာပဲအရိယတစ္ဆာလည်းအရိယတစ္ဆာပြောတာပဲသူကဒါအတူတူပဲဒါလို့ဆိုရင် तू ကဒီလိုပြောတော့ဘယ်အကောင်ဘလောက်နေကိုဘယ်တော့ဖြစ်ခဲ့သလားတော့ဘယ်တော့မဖြစ်ခဲ့ဘူးလားတော့ဘယ်တော့ဖြစ်ဩပါလားဘယ်တော့မဖြစ်တော့ဘူးလားဘယ်ပြောမှာလဲအဲ့တော့ဒီလောကကြီးဟာအဆုံးရှိသလားတော့အဆုံးမရှိဘူးလားတော့အဲမြဲသလားတော့မမြဲဘူးလားတော့ဘယ်ပြောပါလဲသူကအမှုတွေပဲပြောတာအကောင်တွေကိုမပြောဘူးလို့တဘာဝတွေလည်းမပြောဘူးလို့အတားစီတော့တည်ပြီးဟာဘုရားကအမှုပြောသူမဟုတ်ဘူးဘုရားကအကောင်ပြောသူမဟုတ်ဘူးလို့ဒီလူတွေကိုရှိသလားမရှိဘူးလားမပြောဘူးဒီလူတွေဘယ်ကလာတာလားမလာဘူးလားမပြောဘူးဒီလူတွေဘယ်သွားမှာလားမသွားဘူးလားမပြောဘူးဘာလို့ဆိုကောင်းတာလုပ်ရင်ကောင်းတယ်မကောင်းတာလုပ်ရင်မကောင်းဘူးဆိုတော့သူကအမှုပြောတာလူမပြောဘူးလို့အမှုပြောတာတခါသဘာဝလည်းမပြောဘူးဒီတည်းမှာပထူကြီးလေးကဘယ်လိုနေလဲအာဘောလေးကဘယ်လိုနေလဲတသုံးတုပ်ကလေးတလှုပ်လှုပ်ကလေးတရှိ့ရှုပ်မပြောဘူးအမှုလည်းဟိုတည်းကသဘာဝလည်းမပြောဘူးအကောင်မလောင်လည်းမပြောဘူးလို့ဟာဒါဆိုရင်တော့ဘုရားအစဆုံးဘုရားမဟုတ်တာမပြောဘူးလို့ဆိုတဲ့စကားတွေတည်းကြိုက်တယ်အဲ့ဒါနဲ့ဘုရားကိုတွေ့သွားတယ်ဘုရားတွေ့သွားတော့ကိုယ်လည်းအရိယတစ္ဆာကိုသိသွားတယ်လို့ပြောကြတယ်ဟုတ်တော့အဲ့ဒီအရိယတစ္ဆာကိုသိသွားတဲ့ခါကျအဲ့ဒီတိုင်းလည်းပဲဟုတ်တော့တော်ကြောင်းမှနေတာလို့ဆိုတော့တီလာမြဲတယ်လို့ပြောပါမှာပေါ့ဘာဖြစ်လို့တီလာမြဲတာလို့ဆိုတော့အစတုန်းကတည်းကကိုကရွာသားပြည်သားနေလို့ရှိရဲကျိုက်စရာတွေမဟုတ်စရာတွေတွေ့ပြီးပြီးတော့ဒါကုသိခါတွေမရှိပဲနေတော့ပဲတော်ကြောင်းမှနေမယ်ဆိုပြီးတော့တော်ကြောင်းနေတာဆိုတော့ဘာမှတိခါလည်းပြည့်စရာမရှိဘူးဒီလိုပါတိမောက်တီလာတိခါတာမပြတ်တာလားလို့မေးတော့အာဇီဝပါတိတုတ်တိတိခါလည်းပဲတီလာလည်းပဲမပြတ်ဘူးသုံးခံစားဘယ်လိုများများရအောင်လို့ဘယ်လိုနည်းနည်းရအောင်လို့ဆိုရဲဘာမှမြူတာတွေခဲတာတွေ၆တာတွေဖောက်တာတွေတခုမှမလုပ်ဘူးလေနောက်တစ်ခါအိန္ဒြိယတံဝရဒီလာလို့ဆိုရဲအိန္ဒြေဆောင်ရတဲ့ဟာလည်းပဲမရှိဘူးအဲကိုအိန္ဒြေပြက်လောက်အောင်အာယုန်နေလဲကိုမတွေ့တော့ဘူးလို့ဆိုရဲခင်ဗျာဒါတွေလည်းပဲလုံးနေတယ်လို့ဆိုပြောကြတယ်ပိစယတန်နေတိတာဒီလာဆိုတာတော့ပထမဆုံးတော်ကြောင်းရောက်လို့ခုနကဘာလုံးမှမရှိလို့ငြိမ့်နေတဲ့အခါကျတော့လုံးတစ်ခုတော့လုံးပါပဲဆိုပြီးတော့ပြစ္ဆေကနာစီနေတယ်။အဲဆောဘာဘီလိုစားရတယ်လဲ။တင်ကားဘာဘီလိုဝေးရတယ်လဲ။ကြောင်းဘာဘီလိုသုံးဆောင်ရတယ်လဲ။ ठी ရုပ်ပဏ္ဍတို့ဘာဘီလိုစီရတယ်လဲ။ဆောင်းရတယ်လဲ။သူ့အကြောင်းနေနဲ့အလျောက်တိုင်။ဒါကိုပြစ္ဆေကတန်နေတိတာတိလာလို့ပြော။ဟောကတိတိလာ၄ချက်တော့ငါလုံနေတာပဲ။အဲ့တော့ပြောလို့ဆိုရင်ဒီတိလာ၄ချက်ကိုလုံတဲ့သူတွေလည်းတချို့လည်းရှိကြပါလိမ့်မယ်။အဲမရှိခြင်းလည်းမရှိဘူးပေါ့။လုံးလဲငါလုံနာနဲ့သူတို့လုံတာမတူဘူး။ဘာလို့လဲဆိုတော့ငါလုံနာကဘုရားကမယူရဘူးလို့ပြောတဲ့မိစ္ဆာတိတိဖြစ်တယ်လို့ဆိုတဲ့ဟာကိုမယူဘူးလို့သူတို့ကဘုရားကမယူရဘူးလို့ပြောတဲ့မိစ္ဆာတိတိဖြစ်တယ်လို့ဆိုတဲ့ဟာကိုအဲသူတို့ကနေပြီးတော့ယူပြီးတကလားသူတို့လုံနေကြတယ်။အဲလို့ဆိုတော့နာမိစ္ဆာဒိဋ္ဌိမပါပဲနဲ့ဒီလာနေနေတာသူများတွေက
မိစ္ဆာဒိဋ္ဌိတွေကိုခြိတိုင်းငုတ်ဖြစ်တယ်ထားပြီးတော့ခဏလေးရကတ္တရရရဟဲ့ကွထားဟဲ့ဆိုင်မန်ไปดาครับไอ้တော့กบาวมางาดีละหลุนาเนี่ยดูแหละดีละหลุนาไม่ရှိဘူးပဲဘာလို့လဲဆိုတော့ตาธนาปดีละတွေကိုသူหลုံจักอ่ะတကယ်တော့น้องบัวတွေน้องบัวတွေကိုငုတ်ဖြစ်နေย้ายတီလာဆိုတဲ့မရွေ့ရမယ့်ရှိကိုခြိထားတာသူတို့တီလာကြီးလုပ်တာ။နောက်ဘဝငရဲကြမဆိုလို့တီလာလုပ်တယ်။နောက်ဘဝနတ်ပြည်မရောက်ခဲနေမဆိုလို့တီလာလုပ်အောင်လုပ်တယ်ဆိုတာ။နောက်ဘဝဖြစ်တာတွေမဖြစ်တာတွေကိုငုတ်ဖြစ်နေထားပြီးတော့အဲ့ဒီငုတ်ကိုသူတို့ရဲ့လုံရမယ့်တီလာလေးကိုခြိထားတာ။အဲ့တော့ဒီငုတ်တွေအားမှာသူတို့မြင်တာမှမဟုတ်တာဆိုတော့တကယ်တီလာဖောက်เสียရှိလို့ရှိရင်သူတို့ဖောက်အဲ့တော့သူတို့တီလာလုံတာကမရွေ့တဲ့တီလာမဟုတ်ဘူး။ရွေ့နိုင်တဲ့အနေထားအပြည့်ရှိတဲ့တီလာလို့။ငါတီလာတာအဲ့လိုမဟုတ်ဘူးလို့။အဲ့ဒီငုတ်တွေကိုငါတီလာလေကိုခြိထားတာမဟုတ်ဘူးပေါ့။အဲ့လိုဖြစ်တဲ့အတွက်ငါဒီတီလာလုံတာဒီဓမ္မဘောကိုရောက်ဖို့အတွက်တော်တော်ကြီးအခွင့်အလမ်းဖြစ်စေတယ်ပေါ့။တကယ်တော့ဝေဖန်မိကြည့်ပါလေ။ကဘာနဲ့ခြိပြီးဝေဖန်မိကြည့်ပါလေ။ဘယ်သူမှဒီတီလာကိုဒါမြဲနေတဲ့ငုတ်ကိုခြိထားပြီးတော့ဆောက်တည်တတ်သူရှိဘူး။ဥပမာခရိယံဆိုလို့ရှိရင်လည်းပဲထာဝရဘုရားကိုငုတ်ရိုက်ပြီးခါလာ။ဒီတီလာတွေကိုသူခြိထားကြတယ်။အန်လာကိုငုတ်ရိုက်ပြီးခါလာ။ဒီတီလာကိုခြိထား။အန်လာလည်းသူတို့မြင်ဘူး။ထာဝရလည်းသူတို့မြင်ဘူးဆိုတော့တကယ်လို့တယောက်ယောက်ကစိတ်ခေါ်လာရင်အသိဘောထိလိုက်မယ်လို့ပြောမယ်ရှိတယ်ခင်ဗျာ။အဲ့တော့ကမတတ်သေးတာမဟုတ်ဘူးလို့မတတ်တာမဟုတ်ဘူးလို့မတတ်သေးတာမခိုးတာမဟုတ်ဘူးလို့မခိုးသေးတာလို့မခိုးသေးတာမတတ်သေးတာဟာဒီလားမဟုတ်ဘူးလို့ဘာဖြစ်လို့ဆိုမခိုးသေးမှမခိုးသေးပဲနဲ့ဒီလားပေါ့လို့ပြောမယ်ဆိုရင်တိလဆိုတဲ့စကားနဲ့မငြင်းညို့ဘူးလို့တိလဆိုတဲ့စကားကတကယ်တော့အကျင့်သိက္ခာရဲ့နာမည်မဟုတ်ဘူးလို့ကြောက်တောင်ရဲ့နာမည်ကြောက်တောင်ဟာမရွေ့အဲမိရဲဆယ်နှစ်ကလည်းမရွေးဘူးနှစ်တရာလည်းမရွေးဘူးနောက်ဆယ်နှစ်လည်းမရွေးဘူးနှစ်တရာလည်းမရွေးဘူးနှစ်တစ်ထောင်လည်းမရွေးဘူးအဲ့တော့မရွေးတာကြီးကိုပြီးပြီးကလာဒီချင်းသိက္ခာလည်းမရွေးရမယ့်ဟာဖြစ်တဲ့အတွက်ဒီချင်းသိက္ခာကိုတီလာလို့ပြောတာအဲ့တော့မတတ်တာမဟုတ်ပဲနဲ့မတတ်သေးတာပဲလို့ဆိုလို့ရှိရင်ကတော့သူရွေးမှာပဲမခိုးတာမဟုတ်ဘူးမခိုးသေးတာလို့ဆိုတဲ့အခါကျတော့သူရွေးမှာပဲဘုရားငါဆောက်တည်တဲ့တီလာမရွေးဘူးဘာဖြစ်လို့လဲဆိုတော့ငါခုနပြောတယ်လို့ရွေးစရာတွေခြိထားတဲ့ဟာမဟုတ်ဘူးလို့ထာဝရယုံကြည်ပြီးတော့လည်းမဟုတ်ဘူးနောက်ဘဝယုံကြည်ပြီးတော့လည်းမဟုတ်ဘူးအစရှိပဲပေါ့အဲ့လိုဆိုတော့အော်ငါတိတ်ခါဟာဒီတီလာကနေပြီးတော့တက်သွားဖို့ရန်အတွက်အတော်နီးစပ်တာပဲလို့အခုသိပြီးတဲ့နောက်ပိုင်းမှာပြန်ဆင်ခြင်လို့ရတာပါဒီတီလာကိုမှမတက်နိုင်ရင်အရိယာဖြစ်ကိုမရောက်ဘူးဒီတီလာကမှပုံမှန်တီလာမဟုတ်ဘူးရွေးအောင်ပဲတီလာဖြစ်တီလာမဖြစ်ဘူးဆိုရင်ပေါ့ဗျာတိလဘောမတက်နိုင်တိလပရိဘာဝိတာတမာတိလို့ဆိုတာတမာတိတမာတိဆိုတာဟိုဟာဟိုစောင့်တည်နေတရားကိုစောင့်တည်နေတာတမာတိမဟုတ်ဘူးတိလတွေတည်ပြီးနေတာကိုတမာတိလို့ခေါ်တယ်ပေါ့လားအဲတိလကဒလလည်းမဟုတ်ဘူးတနှစ်လည်းမဟုတ်ဘူးဆယ်နှစ်လည်းမဟုတ်ဘူးသူရှိကြမြတ်ခံတည်နေတယ်လို့ဆိုတော့ဒါတည်နေတယ်တည်နေတယ်လို့ဆိုတာတမာတိကအထူးလို့ရတာတမာတိမဟုတ်ဘူးဒီတိလတွေကိုမပြတ်တယ်ဆိုဆောက်တည်နေတဲ့အတွက်သူတည်သွားတဲ့အတွက်တမာတိဖြစ်တယ်လို့သူပြောရတာပေါ့နော်။ရတဲ့ရွာထဲမှာတိတ်တိတ်ခါရှိတဲ့သူဒီလားတိတ်ခါရှိတဲ့သူဆိုရင်ဒီသူကတမာတိရှိတယ်လို့ပြောရတဲ့ပုံစံတာမျိုးလိုပဲ။အဲ့တော့ဒီတမာတိအကြာကြီးတည်ပြီးနေတာကိုတမာတိပရိဘာဝိတလို့ခေါ်တယ်။အဲ့ဒီတမာတိတွေအကြာကြီးတည်နေလို့ရှိရဲ့တည်ကြည်မှုတွေအများကြီးဖြစ်လာပြီးတည်တယ်လေခုနကစားတည်ကနေစားတည်တည်တယ်လို့
ဥပါခင်များတို့အလုပ်လုပ်တာမှတော့မလဲအကြာကြီးအလုပ်လုပ်မှများရင်အဲ့ဒီအလုပ်ကိုခင်ဗျားတို့တည်သွားတယ်တည်သွားတဲ့အတွက်ဒီအလုပ်ရဲ့သူများမပြောသေးတဲ့သူများမပြသေးတဲ့ဖြစ်ရကလေးတွေကိုလည်းပဲကိုယ့်ဘာသာကိုထိုးထွင်းပြီးတော့ခင်ဗျားတို့တည်တည်လာတယ်အဲ့ဒါအဘိညာဉ်လို့ခေါ်တယ်လို့ဒါခင်ဗျားတို့ဒီလူမှုလောက်ရတယ်မှာလဲအဘိညာဉ်ပဲလို့ထိုးထွင်းပြီးတာပဲပေါ့ဗျာအဲ့တော့ပြောမယ်ဆိုရင်တိလာတွေပေါ်မှာအကြာကြီးတည်အောင်မလုပ်နိုင်ရင်တမာတိမရှိဘူး။တမာတိတွေကိုအကြာကြီးတည်အောင်မလုပ်နိုင်ရင်အဘိညာဉ်မပေါက်ဘူး။ဒီအဘိညာဉ်တွေပေါက်လာပြီးပြီလို့ဆိုလို့ရှိရင်တော့ကိုလိုတစားတည်ဒီလိုတစားတည်နဲ့တည်တဲ့အဖြစ်တွေများလာပြီလို့ဆိုရဲခကြ။နောက်ဆုံးပိတ်ကြတော့နှံ့သွားပြီကလား။ဘယ်ဟာဟာတော့ဖြစ်မှာဟုတ်တယ်လို့ဆိုရဲပညာပေါက်တယ်လို့ဒါမဲ့ပညာပဲလို့။အဲ့မဲ့ပညာပေါက်လာပြီဆိုရင်မဲ့ပညာတည်လာပြီလို့ဆိုလို့ရှိရင်အရိယာအဖြစ်ဟာရှိလာတာအဲဒါဒီလိုမျိုးတည်းရှိခဲ့တာလို့အဲကျုပ်ကဒီလိုတည်တယ်ပေါ့ဗျာကျုပ်ဘာမှမလုပ်ဘူးပြောပါစေတော့ဒီတိလာတွေမှာပဲလုပ်တယ်ပေါ့ဗျာသူကသာသူတည်လာတာပဲလို့ဒီလိုပြောမှာပေါ့ဗျာအဲ့တော့တိလာတွေကိုပရိဘာဝိတလို့ဆိုရက်အဖန်ဖန်ထက်ထက်ဆောက်တည်ရဲ့တမာတိဖြစ်တယ်တမာတိတွေကိုဖန်ဖန်ထက်ထက်ဆောက်တည်တော့ဘိညာဉ်ပေါက်တယ်ဘိညာဉ်ပေါက်တယ်ဆိုတာဟိုလေးရဟိုလူဒီလေးရဒီလိုကျုပ်ဆိုရဲ့အစာသုံးဖုံးကြီးတွေကိုပြောတော့ကတရားဆွဲတော့ပေါ့တော့ဘာပြောလဲဆိုလို့ရှိရင်ကျုပ်ဟာပဋိသင်္ဗိဒာ၄ပါးပေါက်ပါတယ်လို့ပြောတယ်။ပဋိသင်္ဗိဒာကိုကျုပ်ကသိတယ်။အဲဒီလိုဒီပဋိသင်္ဗိဒာတို့အထပဋိသင်္ဗိဒာတို့တာတာပဋိသင်္ဗိဒာတွေပေါ့ဗျာ။သိတယ်။ဘောလို့ဆိုဒဇတိဒဇတိဘယ်သူမှမပြောဘဲနဲ့ကိုလူလေးတွေပေါက်လာဒီလူလေးတွေပေါက်လာအဆတာ။ဒါခင်ဗျားတို့လည်းပဲအလုပ်တစ်ခုလုပ်တယ်ဆိုကိုလုပ်နေတဲ့အလုပ်ကနေပြီးတော့အဆတာလေးထွက်ထွက်ပြောမပြောတဲ့မပြတဲ့ဆရာတွေဘာတွေကမပြခဲ့ဘူးတဲ့အတင်ကြမခံဘူးတဲ့အတိတွေကိုယ်ကရင်းချက်လာတော့တိလာတယ်လို့ပဲဒါကပြောလို့ဆိုတော့အဖေကြီးနေပေါက်တည်လာတယ်ပြောကြလို့အဲတာပန်ဒီလုပ်ငန်းဖြစ်တယ်ကံလုပ်ငန်းဖြစ်တယ်အကုတို့လုပ်တဲ့သူတွေတို့ကာမကုတို့လုပ်တဲ့သူတွေတို့ဆိုတာလည်းပဲသူတို့လည်းအဲလိုလုပ်တဲ့တည်လာသူတို့တည်တာကဗုဒ္ဓဓာတ်တွေကတည်တည်လာဗုဒ္ဓဓာတ်တွေဆိုတာသူတို့ကကိလေသာတွေဖြစ်တယ်မျက်စိနဲ့မြင်တယ်မြင်တာတွေကခံစားရတယ်ခံစားရတာတွေကပုံမှန်ခံစားရချက်မဟုတ်တော့ဆွဲမှတ်တယ်အဲဆွဲမှတ်တဲ့ဟာတွေကနေပြီးတော့နောက်ဆုံးတော့ပုံဖော်တယ်အဲ့လိုကနေပြီးတော့သူတို့လည်းတည်လာတာပေါ့နော်ဆိုလိုတာကတော့တကယ်ဖြစ်ရမှန်းနေပြီးတော့ဆက်ပြီးတည်တယ်အတိမဟုတ်ဘူးဒီကံတည်ရပါဗျာအခုနောက်တော့မဲတည်ရတော့တကယ်ဖြစ်ရကနေပြီးတော့ဆက်တည်တယ်အတိဖြစ်လာတဲ့အတွက်အဲကျုပ်တို့ကဒါမဖောက်ပြန်တာလို့ပြောရမှာပေါ့နော်အဲ့လိုနဲ့ကျုပ်ဖြစ်ဒီအရိယမဲ့ဘော်ကိုရောက်လာရတယ်လို့ပြောကြပါဘူးဗျာဒီအရိယမဲ့ဘော်ကိုရောက်လာတဲ့အခါကျတော့လေဘာမှမလုပ်ဘူးကျုပ်ဖြစ်ဘာမှမလုပ်ဘူးဆိုတာစာရေးတယ်ပါစာရေးတာတော့လို့ဆိုတဲ့အခါကျတော့ငါကဘယ်သူမှလက်မခံဘာတိရအောင်ဘယ်သူမှလက်မခံတော့ကြဘုရားမှလက်ခံပါရလားလို့မသိဘူးအဲဘုရားမှလက်ခံရလားမသိဆိုတော့ဘုရားဟောထားတဲ့ဤကေ9ရက်ထက်အလေလက်ကြတဲ့ဤကေ10ရက်တော့ဖြစ်တည်တည်ချာချာကိုဖတ်မယ်ဖတ်တဲ့အခါမှာမပြီးမသားမဟုတ်ပဲနဲ့တတုတ်ကိုစာမျက်နှာတမျက်နှာတည်းဖြစ်အောင်ရေးပြီးတော့ဖတ်မယ်အဲ့လိုနဲ့တုံပေါင်း150ကျော်လောက်ရှိတယ်။အဲ့ဒီနေရာလည်းပဲမိစီမနေရာပေါ့။150အကုန်လုံးကျုပ်ကလည်းရေးလိုက်တယ်။အဲ့ဆိုလိုတာကတော့ဖျားနဲ့ကိုယ်နဲ့ညီးတယ်လို့။ဖျားလက်ခံနေပေါ့ဗျာ။အဲ့ဖျားလက်ခံနေတာဘယ်သူလက်ခံလက်ခံဖျားလက်ခံနေတာဟုတ်တယ်မနေ။အဲ့ဆိုကျော်လေးချိန်နဲ့သွားပြီပေါ့ဗျာ။အဲ့လိုမျိုးနဲ့ရေးနေတာပဲ။အဲ့လိုရေးရနေတော့သွားလို့တတိတော်ဆရာတော်တစ်ပါးနေပြီးတော့သူနဲ့တရားဆွေးနွေးရနေပြီးတော့ကျုပ်ကိုအဲနိဗ္ဗာန်အကြောင်းဆွေးနွေးတာမှာမှားတယ်လို့ထင်လို့မဟုတ်လို့သူကလည်းမပြောနိုင်တော့တယ်ပြသူ့နောက်ကဗီဒီယိုထဲကသောက်တော့ထုတ်ပြီးကြုပ်ကိုနားလိုက်လေဒီဆရာတော်ကြီးရဲ့နိဗ္ဗာန်အဓိပ္ပာယ်ဆိုတဲ့စာကိုနားလိုက်ဒါနဲ့ကြုပ်ကဟိုကြောက်ရတဲ့ကိစ္စဖတ်တယ်ဟင်းတကြီးကမှားတာလို့ဒါပဲကြောင့်ကြောက်မှားတာလို့ပေါ့ဒါပဲပဲကြောင့်ကြောက်မှားတာလို့ဆိုတော့နောက်ဆရာတော်ကြီးနဲ့တွေ့တယ်ခင်ဗျာကိုကတော့ပြီးသေးဘူးလားပြီးသေးဘူးဗျာဘာလို့ကြောက်တာမပြီးသေးဘူးလို့ပဲရှောက်တခါနောက်တခါတွေ့ပြန်ပြီမပြီးသေးဘူးလားနေတော့ပြီးသေးဘူးလို့ပြောတယ်အခုတော့ကြာလာရည်လားပေါ့အဲနောက်တခါမေးရင်တော့ဖတ်ပြီးပြီလို့ပြောမှဖြစ်တော့မယ်ပေါ့မပြီးသေးဘူးလို့ပြောတာနှစ်ခါရှိနေပြောအာဏာဆရာကောင်းတယ်ဆိုတော့ဒါလည်းဖတ်တာပေါ့ဖိုင်ဖိုင်နဲ့တွေ့ရစူးလာဆိုပြောတာကိုဆရာကြီးတော့တော့မှားတာလို့လည်းလေဆရာကြီးဆိုတာတကယ်ထိတ်ကြီးကြော်ပေါ်ကြီးပေါ့ဗျာဒါနဲ့ဘာလို့ဒီလောက်မှားတာလို့ဆိုတော့ဒီစာရဲ့မှားတာတော့စာအုပ်လေးတော့ရေးပြီးတော့ဒီဆရာတော်ကြီးတော့ပြန်ကတ်လိုက်တော့မယ်ဆိုတော့အဲကျုပ်စီလက်စာရုပ်တရားလည်းရှိတယ်ဆိုတော့ကျုပ်ခဲတယ်ရေးတယ်ဗျအဲ့ဒါရေးတဲ့အခါကျတော့စာမျက်နှာကျော်လေလေးကလည်းစလုံးတရားလည်းကြီးကြီးနေတယ်ဆိုတော့
下来再靠秋呢，为啥呀？下面的都要俺谁老家？哎，咋个过年也太热了？过年太热，比如哎，咋个呢？都要你把那地方咋个呢？看来这个咱的土地贵，你是把我不看呢？哎，走路上哈，走路不简单，一个走路一个的啦，你讲呢？哎，都来呗，这再晚就不买了，不要了。咱们就讲你吃多少个？啊，你把那地方你把地路买了，我都听没买路买了。你把那地方你我都听没过，你敢过嘞？我都听没讲，弄个嘞，你把那汤洗下来个，一个来讲他不？这路子我都听没买嘞，讲那边。拿到赔来是不是？讲的讲的，油嘛改了，土都你们拍的。买也买那路表面，买也买那路表面，买那那边买那哈里有那边买那里嘛有铁路，买也买那路表面，哎，那路没有路，都都西一带过去吧，没路，地产比较多一点，买哪一点？哎，这地方地拉宽大嘞，买嘞，他妈地宽大嘞，买嘞，地伢宽大嘞，买嘞。哎呦，你那都把你名家东姑给来，我都把你们那上面那，哎，都呀，理解，哎呀，那都理解了。妈的，不容易的就完了。在屋头里面白来就叫伊来，在屋头里面把路妈那个路都看穿着了。哦，米勒那名家我出都打过了，在米勒那名家我出妈都妈那皮下来，还是说米勒那名家我出违反纪律了？米勒那名家我出啥我下台了？怕的。米勒那名家我出的嘛，单子那年三年那单子那可能三年那故事。哎，可能在那那苦西了嘛，可能在那苦了嘛的。哎，讲那边在哪里咯？都妈妈的，妈妈问咯。结果你讲在哪？我嘞，讲在哪嘞？哎，那里哦，结果你不知道他。米勒那边伢我出白来路，他路伊来的。他伊比罗，米勒那边伢我出巴比路嘛啦，都出来看见咯。弟弟他妈多干嘞，他干些嘛？巴比路打对打出来，不故意个嘞，给他我出出来，比如嘛可能，哎，后头比如嘛可能讲那样的奖品嘞，奖嘛路嘛啦。哎，讲了，巴黎罗斯那边巴黎皮带的，哪里路那边比较热哦？路，哎，讲东墙没就把你弄来了。哎，到苏鲁达那边，就比你那的呀，我提拉瓦那里比较路没有，威尼斯还没修，威尼斯还没修的，比较路没有。过西亚，人家过眼看别的西亚多比较好啦。哎，你西亚呢，都这边都毛的呀，你说苏比克拉过。妈嘞，露出来没有露？从片水不养，大表王啦！那过去啊，人难得大爷，有登记的上站户。那露出来都五千包大里面，都表露了，没皮肤出来，叫这露那牛那个呀！那露的等下哪一个会包了？打洗菜姑娘了嘛？等下哪一个会包了嘞？看见了？那里也会有，底下有白梅，底下在那有白梅，底下里也底下底有白梅出来，那啥呢？哎呀，没带你家里嘛，你家咋的去呢？就爸妈们喽。哎，主要就聊天了，你来多了嘛，喏。哎，你来送来看啥嘞？刘伯，哎，你俩怎么好？就是。哎，刘伯，啥饭店了？我啥我都忘记。哎，来没有？咋来饭没有？别人来没有？来没你呢？这就我你俩就对了，看见了。那过了这个两年，你去到你老板那了，打理不过呀，打理打理。哎，就我比较偏掉嘞，但是我考完的比较好，那排名就来嘞。第一个啊，多嘞嘛，孤独也好，你啊，我不偏，我表露你啦。过了肉道嘛，第二个啊，那个我们表现不露。跑路走，过了肉来算那条路啥啦？第二个来算那条路啥啦？过了肉啊，越大我你贪比的啦，你也啦了。第二个高那我第八眼了，过了肉功能都在哪没有听到没？过了肉道我们表现不露，牛面道表啊的。除了他，就表你那多嘞，表你老么老，不哈老的，不哈么那么老。哎，不然的话，讲大了，一年毛病，他来比多少来比两下呗。哎，哎，老牛老气嘞。哎，他除了他那边，不哈么么老病呢？睡觉怎么样？不然表给嘞，地拉我呢，俺把地拉老给睡觉了。俺把地拉老给烧起来，他到那边里面干的都要打了。该到那边里面干要多少？俺老婆都老有些，俺把地拉来，他家地拉带啊。俺把地拉我别米啊，俺把地拉扫地了，俺把地拉我别米啊，俺把地拉浇盐，皮带也别米啊。啊，不咯，地多的话皮皮多米水，俺把地拉来，他家地拉把地拉，干巴骨头骨没皮哦，扫地下来地拉，
ခင်ဗျားတို့ကြားတော့ကြားဘူးပြောကြတော့เนาะကာမကုသိုလ်ကိုအဖြစ်မြင်ရကာမကုသိုလ်ကိုမဖြစ်အောင်ဆောက်တည်ရတဲ့ဒီလားငါးပါးသီလမကျိုးအောင်ဆောက်တည်ရတယ်လို့ပြောဗျာအဲကာမကုသိုလ်မဖြစ်အောင်ဆောက်တည်ရတဲ့ဒီလားလည်းပဲဘယ်ကူကသူကသူရောက်လာတာဆိုတော့ဝိပဿနာပဲဝိပဿနာဝိပဿနာနဲ့ဒီခုနဒီသီလဟောဟောရောက်နေတဲ့ခင်ဗျာဒီသီလကနေတက်တော့လဲတီတော့လဲတမာတိဖြစ်တမာတိဖြစ်တော့လဲအဲ့ဒီကနေပြီးတီတော့လဲပဲပြောမဆိုတော့အတိတူရဒီတီတူရကနေပြီးတော့အဖေညင်ပေါက်ရကနေပြီးတော့မဉ္ဇဏ်ဆိုတာလဲတက္ကရာကပြီးမဉ္ဇဏ်ပေါ့ဗျာအဲ့ဒီလိုမျိုးလို့ပေါက်ကြရတာဆိုတော့ကျုပ်ဘာမှလုပ်ပြီးရတာပေါ့လို့သူပြောပေါ့တကယ်အဒီမှန်တိုင်းနေလို့ကဲဒါလို့ဆိုရင်နောက်ထပ်မက်တစ်ခုကိုတက်တော့ဗာနဲ့တက်တော့နောက်ထပ်မဲ့တစ်ခုတည်းတော့ယူပကုသိုလ်ကံကိုအပြစ်မြင်ရလေဖက်လူဝင်ရှိတာကိုအပြစ်မြင်ရတော့မယ်ဖက်လူဝင်ရှိတာကတော့အမှားဖက်လူဝင်ရှိတာကတော့အမိုက်ဟောဒီလိုမျိုးလို့ပြောတော့ဘယ်တလောကကဘယ်လိုလုပ်ပြီးလက်ခံတယ်ပြောဟောဗျာကာမကုသိုလ်အမှားကာမကုသိုလ်အမိုက်လို့ပြောတာကိုလွန်လှပြီဘာဖြစ်လို့ကာမကုသိုလ်ကိုအမှားလို့ပြောရတာတော့အမိုက်လို့ပြောရတာလို့ဆိုရင်ဘယ်ကာမကုသိုလ်ကသူကသူများကိုကူညီတယ်သူ့ကိုကူညီခံရတဲ့သူရရခြင်းလို့ကူညီတာမဟုတ်သူရခြင်းလို့ကူညီတာသူ့အတွက်သူလှုပ်တာလို့ဘယ်လိုပြောကြပါဆိုတော့ဆက်တဲ့ရှင်မင်းကြီးအစွဲကိုဖြတ်ပြီးတကလားတပည့်မြတ်ညာဏတဗီဇယောဟောတုလို့သူလှုပ်တယ်ပေါ့ဗျာသူ့အစွဲကိုပုံစိုးပေးခြင်းတာမဟုတ်ဘူးသူကနေပြီးတော့တပည့်မြတ်ညာနဲ့လဲခြင်းဟုတ်တော့ဘေကွန်တီဗီတက်ကတရဆရာတော့သူ့ဘွဲရတော့ကရွှေရခါလာရှိရွှေတင်ကအဲ့ရွှေတင်ကတွေကိုရွှေပြခတ်ပြီးတော့ရွှေတကုန်ကိုရွှေပါဆယ်လမပတ်လေရွှေတင်ကတစ်ချက်တစ်ချက်ခတ်တာပါတော့အဲ့တော့ဂေါ်ဘကပါပြောလဲဆိုတော့အဲ့ဒီရွှေပြားတွေရဲ့အစားဘယ်လိုလုပ်ရအရှင်မရသူကပြောပါမယ်အဲ့ဒီရွှေပြားတွေကိုတော့ပြဖို့ရအတွက်ပြတဲ့ထင်ကြဖို့ပဲထားပေးပါဦးအဲ့လိုဆိုတော့အစားကဲပြီးရတယ်ထားပါဦးကဲအဲ့ပြတဲ့တွေပြထားတာကျုပ်ကမြင်တယ်ဘောဓိယာပစ္စယဟောတုအတ္တနောပုညမေကနာလို့ပြောတာဘောဓိစုကိုဒီရွှေပြားတွေကိုသူစားတွေကိုချက်ကုန်ချက်ခဲနဲ့ကျူးသားပြီးလှုပ်ဆောင်ပြီးရတဲ့ရွှေပြားတွေကိုလူရတဲ့မေကနာတရားချောက်ဘောဓိစုရပါတယ်သူ့ရွှေပြားကိုဖျားပေးခဲ့တာဟုတ်ဘူးသူပြောလို့ဆိုတော့ဘောဓိစုနဲ့လဲယူသွားတာလို့ပြောကြတယ်နော်အဲဘောဓိစုဆိုတာကတော့မဉ္ဇဏ်ပုညနဲ့လဲယူသွားတာအဲဆိုတော့သူရခြင်းလို့ပြီးတာဗျာဒီလူရနေရင်ဘုရားရနေရင်လို့ပြောတာပေါ့လို့ပြောကြတယ်။ကာမကုသိုလ်ရဲ့ညံ့တာအကြောင်းတွေကိုဝေဖန်ပြတာတော့ဒါ။သူတို့ကတော့အခုမြင်လာ။အဲ့တော့ဒါသူ့ရဲ့သူကဝိရတိလောက။ကာမကုသိုလ်ကိုဝိရတိလောက။ပထမဘက်တော့အကုသိုလ်ကိုဝိရတိလောက်။ဝိရတိလောက်တယ်ဆိုတော့ဝိရမီတ္တာကရှောင်ရတယ်။ရှောင်စရာကိုယွန်စရာကိုယွန်မှတ်သူ့ကိုရှောင်နေတာပေါ့ဗျ။အဲ့တော့ကာမအကုသိုလ်ကိုယွန်စရာတော့ယွန်တတ်ပြီ။ကာမကုသိုလ်ယွန်စရာကိုဘယ်လိုမြင်မလဲဆိုတော့ကျွန်တော်ခုနကလိုမြင်ပြီလေ။ညတော့ကာမကုသိုလ်လည်းဝိရတိဖြစ်ပြီ။အဲလိုဖြစ်ပြီးတော့ယူပကုသိုလ်ရောဝိရတိဖြစ်ပြီ။ဘာလို့ဆိုယူပကုသိုလ်ကဘယ်လိုဆိုတော့ယူပကုသိုလ်ဆိုတာဖက်လူလေးရှိတာပေါ့ဖက်လူလေးရှိတယ်ဆိုတာပြောလို့ဆိုဘာမှမသိအောင်လုပ်တာပဲ။ဖြူလာလားလည်းမသိ၊မဲလာလားလည်းမသိ၊ကောင်းလားလည်းမသိ၊ရုပ်တာလားလည်းမသိ၊မြတ်တာလားလည်းမသိ။အကုန်လုံးရုပ်ဆရာတွေ၊မြတ်ဆရာတွေဆိုတာကိုသူမသိအောင်နေတာလို့ဆိုတော့လောကမှာလူဟာရုပ်ဆရာမျက်ဆရာမှာမတိဘူးလို့ဆိုလို့ရှိရင်လူပဲပိတာတော့ပါလေ။ဟာဒါလို့ဆိုရင်ယူပါကမြန်မာလို့သာပြောတာလူမပိတာဘူးဟာလို့။အဲ့တော့လူမပိတာဘူးလို့ဆိုလို့ရှိရင်ဘယ်မှာလူလောကမျက်ပါမလဲပေါ့။အဲ့တော့ဒါရှောင်ကြည့်ရမယ်အပြစ်နာစာရေးဆိုတော့ယူပါကုသိုလ်လည်းပဲဝိရတိဖြစ်တယ်ဗျာ။အာယူပါကုသိုလ်လည်းဝိရတိဖြစ်တယ်ဗျာ။ဘာဖြစ်လို့လဲလို့ဆိုလို့ရှိရင်တော့ဘာမှဖြစ်ပြတို့ရဲ့ငြိမ်းရဘာမှမရှိရဘူး။ဘာမှမရှိတာကြီးတိလို့တော့လူကတော့တုံးသွားပြီပေါ့လို့။ဘာဖြစ်ပါ့မလဲ။လူဆိုတာဟာတိစရာတွေတိကိုရအတွက်မျက်စိတွေနားတွေနှာခေါင်းတွေခြေတွေကိုယ်တွေအုံနောက်တွေပါလာတာပေါ့။ကိုယ်ရတွေဘာမှတော့မချရတော့ဘူးလို့ထင်တာ။လူမပီးတာတော့။လူပြေရှုံးတာ။ဒါကြောင့်မလို့ပြောလို့ဆိုရင်တော့အာယုဘပြမအဖြစ်ဟာအကုသိုလ်တွေတော့ညံ့သေးတယ်လို့အထိပြောပြီးတဲ့အဖြစ်ကျုပ်ကတော့ဒါဝိရမီတက်ပါဆက်ဆုပ်စရာကိုမြင်တယ်ပေါ့ဗျာအာယူပကံရဲ့ဆက်ဆုပ်စရာကိုမြင်တယ်ယူပကံရဲ့ဆက်ဆုပ်စရာကိုကျော်မြင်တယ်မြင်တော့ယူပကံနဲ့အာယူပကံနဲ့ကျော်လွတ်တာပေါ့နော်ပေါ့လွတ်တဲ့အခါကျတော့ကျုပ်ကဒီကံ၄ပါးငြိမ်းတာဖြစ်တာပေါ့ဗျာအဲ့တော့ပြောမယ်ဆိုရင်တော့ကျုပ်ဖြစ်ကြတော့ဖြစ်အဲ့လိုနဲ့ဖ
ဖြစ်လာခဲ့တာပါလို့သူတို့ပြောမှာပေါ့ဗျာဒီတော့လေကိုတိနေတဲ့ခါကျတော့လည်းပဲကိုကလူတယောက်ဆိုရင်တော့လေကိုတိကိုကသာကိုအေးအေးအော်အော်နေဖို့ပဲပေါ့ကျုပ်ကဖုန်ကြီးဗျာဖုန်ကြီးဆိုတာဖះကထားခဲ့တာဖះကဘာလို့ထားခဲ့တာလို့ဆိုတော့ဖုန်အဲ့ဒီဖုန်ကြီးတရားရဖို့အတွက်ထားခဲ့တာမဟုတ်ဘူးအဲ့ဒီဖုန်ကြီးကလူတွေကိုတရားလည်ဟောပေးဖို့ရတဲ့ဖုန်ကြီးဖြစ်နေသူထားခဲ့တာတကယ်တော့တရားရဖို့အတွက်ဆိုတော့ဘုန်းကြီးမလုပ်လို့လုပ်လို့သူတရားရစရာကြည့်ရမှာပဲအဲဖုန်ကြီးလောက်ရတာကတရားတွေလည်ပြောဖို့ရတဲ့ထားခဲ့တာဆိုတော့နာဖုန်ကြီးနာကိုဖះထားခဲ့တာသူစေကဓမ္မတာဝန်ဒီဓမ္မကြီးဖြန့်ကျက်တဲ့တာဝန်ငါတာဘောအဲငါတာဘောကိုအခုငါနေပြီးတော့ဘယ်သူမှလည်းသိမှာဟုတ်ပါဘူးသူများတွေကလည်းပဲအကန့်အကွက်တွေကလည်းများပါပြီတဲ့ဆိုပြီးကလာငါနေနေလိုက်ရင်လို့ပြောမယ်ဆိုရင်တော့စစ်တပ်ထဲမှာအနည်း20 30လောက်ကြီးတောင်းစစ်တပ်ကကြွေးတယ်ပေးတယ်ရိတ်ခါရီနဲ့အကုန်နေစားတောက်ပြီးတော့နေပြီးတော့စစ်ပွဲကလည်းမရှိတဲ့အတွက်မတက်ရဘူးเออดูนี่ไอ้30หลောက်ရှိတယ်ခါကျမှာစစ်ပွဲကပေါ်လာတဲ့ခါကျแกမင်းตွားလို့ဆိုတဲ့ခါကျအာခါခုตွားလို့ကဲกูอ่ะตွားတော့จังသေးလိုက်ခဲ့ဒုက္ခပေါ်တယ်ตွားနေပြီးတော့ခြေရန်နေပြီးတော့ပြေးသွားမယ်ပေါ့ဗျာပြေးသွားမယ်ဆိုဒီလူခြေရန်စုတ်ခါမှုအပြည့်ရှိတယ်အခုလဲငါလို့ငါ့ကိုလူတွေကနေပြီးကလာဆွနေရှူချက်ပြန်နေရှူချက်ပြေးလာခဲ့တာလို့ငါလဲစားလာခဲ့တာ20စိတ်တော့ဖြစ်ပြီဒါကိုခုကျမှာအောင်ကျိုးမလည်းခါမှကြောက်ပါလေဒါကြီးကပြမဖြောက်ဝမှာဘူးလို့ရှိရင်ဒါနာရှိတန်းဆုတ်ခါမှာပဲအဲ့လိုဆိုတော့ဒါကတော့မဖြစ်ဘူးလို့ပြောရမှာပဲလို့ဘာကြွေးကြွေးပြောရမှာပဲအဲ့တော့ကျုပ်ကတော့ဒါပြောတယ်ကအဲ့ဒီလုပ်ငန်းကခုကျိုးလုပ်နေတဲ့လုပ်ငန်းပါပဲလို့သူတို့ပြောကြပါသော်ကျုပ်ရဲ့အစားအနေပြီးတော့အခုအထိကိုဒါပြည့်လုံလောက်လောက်ပြီးလို့ထင်ပါတယ်ကျုပ်ကတော့ကဲတော့ဆီလို့ကျုပ်ပြောတဲ့စကားကိုကျုပ်သုံးသပ်ပြီးတော့ဒါအဲ့ဒီထဲကနေပဲဖြစ်ဖြစ်တခြားနေပဲဖြစ်ခရီးသိကြတာရှိချက်ကိုမေးပါလို့သူပြောရမယ်တော့ဘာလို့လဲဆိုရင်တော့ကျုပ်တို့ရဲ့မတရားခံနေရပါတယ်လို့ဆိုတဲ့အကြောင်းကိုဘယ်မှပြောစရာမရှိပဲနဲ့ကိုခင်ဗျပြောစရာရှိလို့ပြောလိုက်တာလေးကတော့ခင်ဗျသိသိချင်းကိုပြောတာမဟုတ်ဘူးเนาะဒါတနိုင်ငံလုံးနဲ့တကဘာလုံးကလူတွေတတို့စီတတို့စီဖြစ်ဖြစ်သိအောင်ဆိုတော့ကျုပ်ကပြောလိုက်တာလားเนาะအဲ့လိုဖြစ်တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အဲ့လိုပြောရမယ်တော့အဲ့ဒါမေးချင်တာမေးပါကျုပ်ပြောတာအဲဆိုင်တီဖြစ်စေမဆိုင်တီဖြစ်စေမေးပါလို့ကျုပ်ပြောပါဦးလားကိတာလေးကြာကျုပ်ပြောပြီးတော့ဟိုကတက်ကလေးနည်းနည်းလေးလဲလာကျေးပါဆရာဆရာဟုတ်ကဲ့ဆရာအဲ့ဒီတော့ပါတာတော့ပြီးတော့အခုမေးချင်တဲ့ဟာတော့ဆောင်းဆရာဟိုဒါတော့သတ္တနာပိုင်းဆိုင်ရာဆိုတာတဲ့ဒီတော့လူခွေရှုတော့ပေါ့ဟိုဆရာတော်ရဲ့ဟိုအချင်းကြာနေတဲ့ကာလပေါ့နော်အဲ့ဒီဟိုနေထိုင်ရတဲ့ခါမှာဟိုဆရာတော်အနေနဲ့လေကိုကျွန်တော်တို့အခုဟိုထေရဝါဒဘုန်းကြီးတွေတို့လည်းဟိုမဟုတ်ဘူးပေါ့နော်ဟုတ်ကဲ့အဲ့ဒီခါမျိုးမှာဟိုအခုကျင်းတော်နေတဲ့စနစ်ရာဟိုဘုန်းကြီးရဲ့လူရဲ့အဲ့လိုမျိုးကိုခွဲခြားဒီမှာတီးခြားဟိုအခွင့်ရေးပေးထားတာမျိုးတွေလည်းဟိုမရှိဘူးဆိုတော့တီးရတော့လေဆရာတော်နေထိုင်ရတာနဲ့ပတ်သက်လို့အဲ့ဒီအတွေ့အကြုံကိုအဲ့ဒီတော့လို့တီးချင်ပါလေခင်ဗျာအဲ့ဒီဟိုဘလို့နေထိုင်ရလဲဆိုတော့အဲ့ဒီနေထိုင်ရတာတော့တကယ်လို့ဘုန်းကြီးအဝတ်နဲ့ဘုန်းကြီးဘုန်းကြီးအဝတ်နဲ့အဲ့လိုခွဲခြားပြီးနေရရင်တော့လေဘိုးကနေပြီးတော့ပဲနည်းနည်းစကားပြောပြီးတော့ခွင့်ကာသာရမှာပေါ့နော်ဟုတ်ပါဘူးအဲ့လိုမျိုးလို့မဟုတ်ရင်တော့အဲ့လိုမျိုးလို့မဟုတ်တော့မှလေသူကထေရဝါဒရဲ့ဆရာတော်ဆိုတဲ့သူကလည်းပဲခွင့်ကာသာရမှာပေါ့နော်ဟုတ်ပါဘူးပုံမှာမလေးထောင်ထဲမှာတွေ့ရတယ်အကြောင်းဆရာဘယ်လိုလုပ်တဲ့ကိုယ်စလေနေနေဖြစ်တဲ့ပြဿနာပါတပါဆရာတော်ကြီးတပါပါတယ်တပါပဲကျုပ်တို့တဲ့တော့နည်းနည်းပြပါမယ်တပါပဲအဲအဲ့ဆရာတော်ကြီးဆိုလို့ရှိရင်တော့ဆရာတော်ကြီးလို့ဆိုပြီးတော့အဲ့ဆရာတော်ကြီးကိုတလေးတစားကြည့်ထားကြပါတယ်တပါပဲပြီးတော့အဲ့ဆရာတော်ကြီးကလေးထားဆရာကလည်းပဲသူကကျမ်းမာရေးကောင်းတပါနှလုံးမကောင်းပါတော့တပါပဲအဲ့ကြောင့်လို့အပြစ်ဖက်မှာလည်းတော့ပြီးတော့
စစ်ဆင်းခါရတယ်တပတ်တစ်ချိန်ပါတော့တဝါရဖြစ်နေတမပါပြီးတော့အဲ့ဒီဆရာတော်ကြီးကအဲ့ဒီတော့ SP ကြီးတယောက်ကသူ့ရဲ့ကြီးသားနောင်ရင်လည်းရလို့ပြောတမပါအဲ့ဒါလည်းတစ်ချက်ပါเนาะတမထောင်အလေးထားပါတယ်အဲ့ပြီးတော့လည်းအဲ့ဒီဆရာတော်ကြီးကထောင်ကိုအများကြီးလှူတယ်တမပါရေသက်တွေလှူလိုက်ပါလေလှူလိုက်တယ်ထောင်ထဲမှာကိုတိမ်ပေါင်းများစွာသူကလှူပြီးသွားပြီပေါ့ဗျာအဲ့လိုဆိုတော့အဲ့ဒီဆရာတော်ကြီးကိုထောင်ထဲမှာမွေးနေပွဲတောင်းလာချစ်ပါလို့ရတယ်လို့ပြောရမှာပါတမပါအဲ့ဒါအခုကြော်ကြားနေတဲ့ဝီရသူရဲ့ဆရာပေါ့ဟုတ်တယ်ပေါ့ဝီရသူတို့တည်းလည်းအခုတွဲပေါ့နော်တမပါအဲ့လိုမျိုးလို့ထေရဝါဒပုဂ္ဂိုလ်ကတော့အဲသူကတော့ကြီးနိုင်မွေးနိုင်ပြီးနိုင်ကမ်းနိုင်လည်းဖြစ်တယ်ပြီးတော့ဂုံတိတ်ခါလည်းရှိရတယ်တို့ကတော့ပို့ပြီးတော့အခွင့်ကတာရတာပေါ့ဗျာတမပါအပြမကတမင်းကြိုက်ကိုယူစားပါတယ်တို့ဆိုနေတမပါအဲ့လောက်ထိရှိတယ်ပေါ့နော်တမပါအဲကျုပ်တို့ကတော့အဲ့လိုမျိုးလိုထေရဝါဒဘုန်းကြီးကိုလည်းဒီဘုချင်းကတော့တာမန်ကျင်းသားတွေနဲ့အတူတူပဲဝေးရပြီမလို့ထေရဝါဒဘုန်းကြီးကတော့ဒါထေရဝါဒဂုံတိတ်ခါနဲ့သူကနေတာပေါ့နော်ကျုပ်တို့ကတော့အဘဂုတ်ဒိဋ္ဌာမရှိဘူးလို့ပြောကြပါခင်ဗျာ။အဘဂုတ်ဒိဋ္ဌာမရှိဘူးလို့ဆိုတာကျုပ်တို့နောက်ကလိုက်လာတဲ့တရားဓမ္မတော်ပါလဲမလိုက်လာရအောင်လုပ်တာဘူး။တမပါဘူး။အဲ့လိုဆိုတော့ဘာနဲ့ပြောရလဲလို့ဆိုရင်တော့ကျုပ်တို့ရဲ့ပဂတိလူရဲ့ရည်သွေးနဲ့လုပ်ပါပါတယ်လို့သူပြောပါပါတော့။တမပါဘူး။အဲ့တော့လူရဲ့ရည်သွေးကတော့ပဋ္ဌာန်းလည်းကြပါတယ်ကြာ။တမပါဘူး။ပဋ္ဌာန်းကြတာဖြစ်တဲ့အတွက်သူတို့ကလည်းပဲအဲ့ဒီခုနပေးတတ်နိုင်မှုကိုသိခါတို့ဒါအပြင်ဘက်ကကိုသိခါတို့ဆိုတာတဲ့တကယ်လူရဲ့ကိုသိခါကမရှိပါနဲ့တမပါဘူးတို့လည်းအဲ့လိုနေလိုက်တာမှပြီးပြီးတော့ဒီစားကြပါလေတမပါဘူးဒီစားခဲရတာကိုတွေ့ရပါလေလို့ပြောရမှာပေါ့ခါတမပါဘူးဒါအပြင်ဘက်ကနေပြီးတော့လေးစားရောက်ပြတာဒီတော့မဟုတ်တော့ဘူးပေါ့အဲတို့လေးစားကြတာဒါတော့တို့ရဲ့ပြောတာဆိုတာနေတာထိုင်တာလောက်တာကြိုက်တာဝန်ကြီးပေါ်မှာသဘောထားပေါ့ဗျာအဲအဲ့လိုမျိုးပိုက်ဆံရတယ်ကျုပ်တို့ချွေးချက်ကလည်းဘာမှမရှိတာဆိုတော့ကျုပ်တို့အကျဉ်းသားတွေအခြေချင်းကလည်းဖြစ်ဖြစ်အဲဝါထားတွေကလည်းဖြစ်ဖြစ်ထောက်မှုတွေကလည်းဖြစ်ဖြစ်လေးစားချရတာကိုတွေ့ရပါတယ်ဗျာအဲ့လိုဆိုတော့အဲကျုပ်တို့ကတကယ်လို့အဲကရောချောပဲပုံတတာမျိုးလူလူနဲ့ရှိတယ်လို့ဆိုရင်တော့လည်းကျုပ်တို့ကြည့်ရင်ဖြစ်ခံရမယ်လို့လည်းမပါတော့ဘောတော်ပါတယ်အဲ့လိုဆိုတော့ခေရဝါဒနဲ့ကလည်းပဲအစစမလိုက်လျောနဲ့အောင်ကိုယ်ဆက်ကျင်မှာလို့ဆိုတဲ့အခါကျတော့ဒါအနည်းဆုံးဆိုတာဟာပြီလို့လာရလို့အများစုကနေပြီးတော့ပြီတာကိုအပြားကြီးခံရမှာပေါ့ဒါတော်ပါဘူးအကျွတ်တော့အဲ့လိုတော့ခံရတဲ့အနေအထားမရှိပါဘူးကိုယ်ရဲ့ဒီအပြစ်သက်ခံနေကိုနေတာပေါ့ဟာနေနေကလာဒါလေးစားချပါလေလို့သူပဲပြောပါပါတယ်တော်ပါဘူးထောင်ထဲမှာဘာမှဒီမထီငါချက်နှမငါချက်ဆိုတာမျိုးလို့အတူတူပဲဖြစ်ပေမဲ့လို့ပဲအဲ့ဒီနထီငါချက်နှမငါချက်ဖြစ်ရပဲကိုယ့်ရဲ့ပဂတိအီသွေးလေးပေါ်မှာမိပြီးတာလားဒါလေးစားမယ်သူမလေးစားမယ်သူဆိုတာခွဲခြားကြတာဆိုတဲ့အခါကျတော့ကျို့တို့ဟာတော့နေချက်ဆန်တဲ့ဖြစ်တော့မရောက်ပါဘူးလို့ပြောရမှာပေါ့နော်ဒါထောင်ထဲမှာဘိုးချင်းကတူနေတဲ့အခါကျတော့ကျင်းသားတွေရဲ့ပေါ်မှာဆက်ဆံခံရတာနဲ့ဆက်လျင်ပြီးတော့ဘယ်လိုပြန်ဆင်းရဲစရာတွေတွေ့တယ်လဲလို့ဆိုရတာမျိုးအတိုက်ဆက်ရအောင်ပြန်ပြီးတာလို့ဖြစ်ပါတယ်เนาะတပါဗျာဟိုပြီးတော့ဆရာတော်ရဲ့အဲယူဆကြောင်းတော့ဆရာတော်ကန်ဆွဲထားတဲ့ပြီးပါကြောင်းတော့ဟိုတိသာဖိလိုက်တာမျိုးအဲရှိတာမျိုးရှိခဲ့တာဗျာကျုံချင်တယ်အဲ့လိုမျိုးလို့ကျုံချင်ပါတယ်ကျုံလို့မရတာပါအဲတကယ်တော့အဲ့လိုမျိုးလို့ဖိနေချင်ပါသမားဆုံးတနေ့မှာအကျဉ်းကျပြီးတဲ့နောက်အစဆုံးအကျဉ်းကျတဲ့နေ့မှာအကျဉ်းသားမှတ်ပုံတင်ရပါတယ်။အကျဉ်းသားမှတ်ပုံတင်ကံကိုသွားတဲ့အခါကျတော့ထောင်မှုတယောက်ပေါ့နော်။သူကလည်းထောင်မှုဘူးစားနေမဟုတ်ပါဘူး။ပါမန်ရောက်ဖို့အရာစားနေတယ်လို့လို့။အဲလိုကျုပ်ကိုသူတို့တရားဆွေးနွေးတယ်ဆိုပြီးတော့အဲနေပါအကြောင်းစာပြုလေးဆွေးနွေးတော့ပေါ့နော်။အဲကျုပ်ကပြောတဲ့ဟာကသူသိချင်တာနဲ့မတူဘူးပေါ့နော်။ဒီလေကကြပြီလို့ညာလို့ဆာမျိုးလို့ပြောချင်ပါတယ်။နောက်တော့လေသူကနေပြီးတော့သူ့ကိုမျက်နှာရှက်ပြီးအာနာနေရတဲ့အဖြစ်ရှိပါတယ်။တကယ်တော့သူတို့ပြောတဲ့အသည့်မျိုးကဟုတ်မှာမဟုတ်တာဘူး။ဟုတ်ပါဘူး။
ဟုတ်တာဆိုတော့မဟုတ်ဘူးလို့ဆိုတော့ဒီမှာလည်းပြောတာပါပဲအဲ့ဒါပြောတဲ့အခါကျသူမကျေတာဘူးပေါ့နော်အဲ့လိုရှိပါလားကျေမဲ့လို့လည်းတကယ်ဖိနှိပ်ခံရတဲ့ဖြစ်တော့မရောက်ပါဘူးတမပြတမအဲဖိနှိပ်ခံရတဲ့ဖြစ်မရောက်ဘူးဆိုတာလက်တော်ကတော့ဖိနှိပ်ခံရတာပေါ့နော်ဥမာသူရှိရတဲ့ဝဲကလထိုင်မှာကျုပ်ကိုထိုင်ခိုင်းတယ်စာအဲ့လိုပဲသူနဲ့ကိုယ်နဲ့ထိတ်တိုက်တွေ့သွားပြီဆိုတော့ပြောစကားချင်းမတိုက်ဆိုင်တော့ဆိုတဲ့ကကြပတ်တရတဲ့အကျဉ်းသားပဲအဲ့လိုမျိုးမတိုက်ရကျပါတယ်ကျုပ်ကလည်းမတိုက်ရတာဘာဝန်လေးပါလဲပေါ့လားတမပြအဲဆိုတော့ကတော့တစ်ဆက်ပါကျုပ်ကတော့သူများထက်ပူပြီးတော့အခွင့်အရေးရရကောင်းတယ်လို့လည်းမှတ်ဘူးကျုပ်ကိုချစ်ခတ်ထားတယ်ချစ်ခတ်တဲ့အတိုင်းကျုပ်ကပြန်တိုက်တယ်တမပြဟုတ်တဲ့ဒီကတာကတော့ပေါ့လားတမပြအာငါချစ်ခတ်ခံရတာတစ်ချက်ပါတယ်လို့အဲကြောက်ပါတယ်လို့ဆိုတာတစ်ချက်ပါမရှိဘူးအေးချီးတဲ့ချင်းနဲ့နေလိုက်တာကျပါအဲ့လိုပေါ့လားဆရာကြည်ရင်ခတ်တယ်ဆိုတော့ရေဘက်ထုတ်သွားတာဟောရေဘက်ထုတ်တော့ဆိုတော့တော်ခတ်တာဘောအဲ့ဒီတော့ဆိုလို့ရှိရင်ရေဘက်စီရှစ်လခတ်ခတ်တယ်ဟုတ်အဲ့ရေဘက်ထုတ်တော့ဟိုဘယ်ရေဘက်စကားကိုထုတ်လဲခင်ဗျအဲအဲ့ဒီတော့မန္တလေးကနေကြာတာဆိုတော့လွန်ကျော်ဆိုတဲ့ရေဘက်စကားကမြစ်သားမြို့ရဲ့အရှိပနာပါပါတူပါမြစ်သားမြို့ရဲ့အရှိပနာ56မိုင်ခွန်မိုင်လောက်ဝေးတဲ့ထိုင်တာအဲ့ဒီရေဘက်ဟာတိုက်တဲ့ရေဘက်စကားပါဟုတ်လူလူကျန်းနေပါလေဆရာတော့ခါတာပထမတော့လူတစ်ဆိုတော့ရေခွာကောက်ရတာပေါ့ဗျာတူပါအဲဝါကောက်ရတဲ့ခါကျတော့အကျိုးလို့လည်းပဲဒါရက်20လောက်ရှိမလားတလားလောက်ရှိမလားမသိဘူးကောက်ရတယ်ဟုတ်အဲဘတ်လာတဲ့ဘာဝနေရာလည်းပူရဲပေါ့ဗျာတူပါအဲနေရာလည်းပူပေမဲ့ကောက်တယ်ကျွန်မလည်းတူပါအားလို့တို့အပြေတို့ဝါကောက်လာတယ်သူတို့ကောက်ပြီးရက်ထားတဲ့အဝတ်ထည်ကြီးတို့ဝတ်လာခဲ့တာတို့တစ်ခါမှဝါမကောက်ဘူးလေအဲအခုဝါကောက်ခွင့်ကြုံတဲ့အခါကျတော့ဝတ်ကြဆင်ရမယ့်လူတွေအတွက်အထည်ရက်ဖို့ရကောက်လိုက်မယ်ကွာလို့အဲကျတော့ဝါကောက်တာပေါ့လေကျိုးတာတော့ဝါကောက်တော့ကျုံတဲ့လူတက်သိချင်းတူတဲ့သူတွေကလို့ပြောပြောလဲဆိုတဲ့အခါကျတော့ချင်းလည်းကုန်ခဲတာပေါ့ကုန်ခဲတာနဲ့သူတို့ကပြောတာပေါ့ဗျာခုမှ9နာရီပဲထိုးသေးတယ်အဲလိုပေါ့ဗျာအိုဘက်စီကနေပြီးတော့ခုကြောင်းတကြောင်းကနေပြီးတော့ကြေပေါင်းခောက်ပြီးတော့အမကြီးထိုးပြတာကိုကြားတဲ့အခါပြောတော့ကျုပ်ကတော့ဘယ်လိုဖြစ်တယ်ဆိုတော့တကယ်ယူယူလေးပြောတာဟာဘုဒ္ဓရေတော့ထိုးတော့မှားလို့ဒါပြဘလောက်ကပြီးသေးဘူးလို့စိတ်ထဲမှာအဲ့လိုဖြစ်တယ်အဲ့လိုပဲဘွာကောက်တဲ့တန်ဖြုတ်တော့မယ်ပေါ့ဗျာတန်ဖြုတ်တော့မယ်လို့ဆိုတော့ဒါပြဘလောက်ကမကောက်လိုက်ရသေးဘူးအောက်ခေတာအဲ့ကျုပ်ကတော့စိတ်ပါလက်ပါကောက်တာလို့ဆိုတော့ကြားတယ်လို့ထင်တယ်သူကတော့ဝါကောက်နေရတာကိုအကြာကြီးလို့ထင်တယ်။အဲအဲ့လိုမျိုးလို့ကျုံနေသူတို့နဲ့ခြားနာပါလေလား။ဟုတ်ပြီလားဆိုတော့ပြည့်ရဲ့လူကတော့ကျုံတာပေါ့ဗျာ။ဘယ်လိုကျုပ်တို့ဝါကောက်တာမပြောင်းဘူးလို့ပါတော့ပေါ့ဗျာ။မပြောင်းဘူးဆိုလည်းပြောင်းကောက်အောင်ပါပေါ့ဗျာလို့ဒါကတော့ကျုပ်ကလည်းမြင်တဲ့ဟာတော့ဘုမကောက်တယ်မို့လို့ထင်တဲ့ဟာမကောက်တာလားလို့ဆိုတာမျိုးပြောရတာပေါ့ဗျာ။နောက်အဲ့တော့ကျုံနေမှုတွေတယောက်ပါတယ်။အဲဝါကောက်လို့ပြီးပြီ။အဲဝါတိုင်းကိုသွားပြီးကလာဝါသွင်းမှုရတဲ့သူစုနေပြီပေါ့နော်စုနေတော့ပါကျုပ်ကပြောတယ်ဟောဒီဝန်တန်းတော့ကျုပ်ရဲ့အမှုတွေပေါ့နော်ဆိုးတယ်ကွာတခါတော့အဲ့ဒီကောင်ကိုလို့ကြောင်မှုရုံဝှထားတဲ့ဟောဒီဇက်ခုံကသူလို့ပတ်ထားကိုကကြောင်မှုရုံကိုဝှထားတဲ့သူလို့ပတ်ထားကျုပ်ကပြောတော့ဗျာအဲ့တော့ကြောက်ဝူရုံဝှထားတဲ့သူနဲ့ကြောက်ဝူရုံဝှထားတဲ့သူနဲ့နီးနီးမနေနဲ့တော့လို့အဲသူဟိုတော့မှနေကိုတီတော့မှနေလို့ကျုပ်ကတော့အဲ့လိုနေတာသူကအဲ့လောက်တင်တာတော့သူမပါဘူးပြသူကလည်းနားရတယ်ပေါ့ဗျာအဲ့တော့သူ့ကိုမေးရောဗျာအဲဘာလို့ထောက်ကြတာလဲအပြာဟိုဖုန်ကြီးလို့ကြာတာလို့ပြောတာပေါ့ဗျာဖုန်ကြီးကအပြာဟိုဘုရားဖြစ်ရတာပေါ့ဘယ်လိုလော်ပါရတာအဲ့တော့နေတော့အဲ့တော့ဟောက်ပြီဟောက်တယ်ဆိုတာရိုက်မှာပေါ့ဟောက်သူရိုက်တယ်ဆိုတာလည်းတို့ကဘာမှမဟုတ်ဘူးလေတို့နဲ့စကားချင်းမတည့်ရိုက်တာပေါ့လားတမန်အဲ့တော့သူ့ကိုယ်ကိုလည်းအဲ့လိုခံနေရပြီဆိုတော့ကိုယ်ကဒီတိုင်းหนีလို့မရတော့ဘူးလားသူလည်းတော့ဝေးတော့ဝေးတယ်လေတမန်ဒါကအဲ့ဒီကိုဝင်သွားတာပေါ့လားတမန်ချာကြီးလို့သူကကြောက်ရမှုလဲပါလို့သူသိစကားမပြောတတ်လို့တော့ကြောက်ပြောမယ်လို့ဆရာမေးပါလို့အဲ့ဒါကအဲ့သူမေးတာကိုကျော်ပြောတာပေါ့ဗျာသူမေးတာကသူဘာသာရေးဗာတိတယ်မဟုတ်တာဆိုတော့ကိုပြောလိုက်တဲ့ကြာကြီးဒီဆိုသူလည်းဖြစ်သွားတာပေါ့ဗျာအဲ့တော့သူပြောစရာမရှိတော့ဘူးပြောစရာမရှိတဲ့ကြာ
့ဘုန်းကြီးတလူဆိုတုတ်ပြီးလာပြီးတော့ဟောတုတ်ပြီးတယ်လို့အဲ့ဒီကပြောတယ်တကယ်တော့ဘာရဲ့ဟောအဲ့နာမှာရှိနေတဲ့ရေပြုံကြီးတစ်ခုတုတ်ကြီးနေရိုက်တယ်ဟောသူလည်းတော့ဗါးတုတ်တယ်တုတ်ပြီးလာပြီးတယ်လို့အဲ့ဒီဒုက္ခလို့ဆရာကြီးလက်ထဲကိုထောင်ရအထာတာရံဖြစ်တဲ့သူတွေလို့အလုံးမလုံးတဲ့သူတွေလို့အဆုံးမကိုရံအတွက်အထာတာဟုတ်ကဲ့ကျုပ်ကရံလည်းမဖြစ်ဘူးအလုံးမလုံးခဲနဲ့ရှောင်းသိနေတယ်လို့လည်းမဟုတ်ဘူးလို့ဆိုတော့အဲ့ဒီဒုက္ခကျုပ်ရဲ့လို့ပြန်ရတယ်အကျိုးတူပြရပေါ့အကျိုးအဲ့လိုပြောလိုက်တာတော့တဏ္ဍာကြီးကိုမောင်းတင်ပြောတာတဏ္ဍာကပြီးလာတယ်တဏ္ဍာလက်ပြီးလာတယ်ဒီတဏ္ဍာကလို့ဒီရဲဘက်စခန်းကိုလာပြီးတော့အဖြတ်လုပ်မယ်နဲ့တိုက်ကြခိုက်ကြမယ်လူတွေကိုဖတ်ပြီးတဲ့လူတွေကိုပြို့ဖို့ခတ်ဖို့တဲ့ဆရာတို့လက်ထက်အထာလာလို့ကျုပ်ကအဲ့လိုလည်းပဲပြေးသွားတော့မှလည်းမဟုတ်ပဲဆရာတို့ရဲဘက်စခန်းကိုတိုက်မခိုက်မယ်လို့လည်းမဟုတ်တာပြတော့ဒီတဏ္ဍာကကျုပ်ပြလို့ပြရပါလေတဏ္ဍာပြီးတာပေါ့เออนอกจากเราดูจุลาบีไปเรเมยตัวนั้นเออรู้ป่ะล่ะสรุปแล้วกูอ่ะพี่ไม่รู้หรอกเลิกด่าป่ะล่ะพี่ไม่รู้เลิกไปมั้ยลูกแหละเว้ยแม้တော့ปัญญาชื่ออาสกาลูกสรุปอ่ะตะเกียบเลยเปียกูอ่ะหนีไปแล้วอกั่วซี้ๆอโชจาจาสกาเปียวลูกชื่อเบ้แต่เพชรสุเนี่ยพี่ลูกไปยากအဲ့လိုမျိုးနဲ့ကြုံပါလေ။ဆရာတော်ဟိုထောင်ထဲမှာပေါ့လေ။ခုနလိုထေရဝါဒဆရာတော်ကြီးတွေလည်းပေါ့ထောင်ချကြလဲဆိုတော့ထောင်ထဲမှာအဲ့လိုပေါ့ဒီလိုဒီဘာသာရေးရဟိုအပြိပါအပြင်းဖလှယ်တာတို့ပါဘူး။အဲ့လိုမျိုးတွေဆရာတော်ကြီးတွေနဲ့ဖြစ်စေဒါမှမဟုတ်ဟိုထေရဝါဒကိုကိုယ်ကယုံကြည်တဲ့အဲပုံပုံတွေပေါ့နော်။အဲ့လိုမျိုးတွေဆရာတော်ကိုလာပြီးတော့အဲ့လိုအမြင်ဖလှယ်တာတို့ဆွေးနွေးတာတို့အဲ့လိုမျိုးမမတ်ရကြုံတာလေးရှိတယ်ဟိုပြောပြပါအောင်ခင်ဗျအဲ့ဒါတော့ပထမအကြိမ်ထောင်ကြုံမှာပဲရှိတယ်ဗျာပထမအကြိမ်ထောင်ကြုံတော့အကျုပ်တို့ကလည်းတိတ်ကြီးဘာမှဖြစ်သေးဘူးလေဒါစကားပြောတိတ်တတ်တည်ဘူးပြောချင်ပါတော့တော်ဘုဘလူပဲပါဏာတိပါဒမတတ်ရဘူးလို့ဆိုတာတကယ်တော့လူကိုမတတ်အောင်ပြောတာပါတော့လို့ကျုပ်တို့ကပြောပြီလို့ဆိုလို့ရှိရင်အဲ့ဒါကတော့အညင်ပွားလို့မဆုံးတော့ဘူးပြောရမှာပေါ့ဗျာတကယ်တော့လူသားမတတ်တာမဟုတ်ဘူးပေါ့နော်အကောင်လောက်နေလည်းမတတ်အောင်ပဲပေါ့နော်မဟုတ်ဘူးဟာလို့တကယ်တော့တို့ဖျားမတတ်ရဘူးလို့ဆိုတဲ့အကြောင်းကိုပြညတ်ခဲ့တာကလူတွေငြင်းချမ်းဖို့အတွက်ပြောတာလို့လူတွေငြင်းချမ်းဖို့အတွက်ပြောတာဆိုတော့အဲ့ဒီမတတ်ရဘူးလို့ဆိုတာသွားသတ်လိုက်ရဲ့တော့ကြာတည်တဲ့လူကတည်ပြီးဖြစ်မယ်တည်တဲ့လူဖြစ်မျိုးတွေတည်တဲ့သူပက်သားတွေဆိုတာလေကို့ဘယ်လိုလုပ်ကြည့်ပါတော့ဆိုအဲ့လိုကို့မကြည့်ရင်ကို့ဘက်ကလူတွေကလည်းသူတို့ဘယ်လိုလုပ်ကြည့်ပါတော့ဘယ်လိုဆိုရင်အုပ်စုနဲ့သူ့ကွဲပြီးပါလို့ကွဲပြီးလို့ဆိုလို့ရှိရင်လောကကြီးငြိမ်းချမ်းဖို့ဘယ်လိုလုပ်ဖြစ်နေမှာလဲအဲ့လိုမဖြစ်နိုင်လို့ဘုလို့မတရားဘူးပြောတာဖြစ်တယ်တကယ်တော့မတရားဘူးလို့ဆိုတာအကောင်လောင်နေပါမတရားဘူးလို့ဆိုတာကအိန္ဒူတွေရဲ့လုံနာပြောတာပေါ့ဗျာအိန္ဒုကဒီလူတွေလို့ရှိရယ်ဒီလူကိုရအတ္တမာလေးထွက်ပါတယ်အဲ့ဒီအတ္တမာလေးကခွေးရဲ့အမေဝါနဲ့ဝင်ရင်သူကခွေးလေးမွေးလာတာလို့နွားရဲ့အမေဝါနဲ့ဝင်ရင်နွားလေးမွေးလာတာလို့လူရဲ့အမေဝါနဲ့ဝင်တော့လူလေးမွေးလာတာလို့အဲ့တော့လူစီရဲ့အတ္တမာခွေးစီရဲ့အတ္တမာနွားစီရဲ့အတ္တမာအတူတူပဲလို့ပြောလို့ဆိုတော့ချင်းကောင်းရင်ကောင်းလေးတွေစီရဲ့အတ္တမာနဲ့တို့လူစီရဲ့အတ္တမာနဲ့တော့အတူတူပဲလို့ดูๆแล้วสรอลูตัตตาเนี่ยฉิงกองยิงกองตัตตาเนี่ยแหละอตุดูผิดตัวออกมาป่ะอะไรเฮ้ยดูรู้ลูกอ่ะไอ้หลูမျိုးหลูตะเปียงๆๆตั้วลาနေดิกะล่ะไอ้หลูโดดเตยโดดเสียถั่วตายได้อัตมาก็ฟังแล้วตัวอ่ะลักษณะมันก็หุดาเว้ยลูกทุกข์โทษพยาลักษณะกูป่ะเออแล้วก็ပြောลูกตลอดน้ําไม่เหลนะอาบอกပြောอ่ะเออแล้วပြောลูกแล้วเว้ยไม่ไหนลูกอ่ะมันผิดช่อตัวจังเลยตรุก็น้ําเหลนก็ตั้วกูลูกบอกเนาะเออไอ้หลูชื่อว่าเออไอ้ตีตรงอ่ะตลอดมาพยายามရှိတယ်เออနောက်ထောင်ကြတာကြီးကြတဲ့အခါကျတော့မရှိတော့ပါဘူးနောက်ထောင်ကြတာတွေရောတော့ဒုတိယကြိမ်ဆိုရရဲ့ထောင်ကြတော့ဒီတစ်ဆယ်ဆိုတဲ့ကျောင်းသားတွေတပေါ်ပြန်တော့တော့သူကြီးကိုလိုပဲဆိုရတယ်ထောက်ခံတာနဲ့ဆက်လက်ပြီးတော့ထောင်ကြတာကြီးအများကြီးရောက်တာပါတမန်ပါဗျာအဲ့ဒီတစ်ဆယ်ကျောင်းသားတွေကိုသူကစကားပြောอ่ะစကားပြောတော့ဟာပြန်ဖုန်းကြီးတယ်ဒါပြန်ဖုန်းကြီးတယ်တော့သူကလည်းအဲ့တော့တခြားဘုန်းကြီးတွေလည်းရှိကြတယ်။တော်ပါဘူး။
တခြားဘုန်းကြီးတွေရှိပြီသူတို့ကကျုပ်လောက်အသက်မကြီးသေးဘူးဟုတ်ပါဘူးအကျုပ်လောက်အသက်မကြီးသေးလားတစ်ချက်ကျုပ်လောက်ဒိက္ခာမရှိဘူးပေါ့ဗျာမရှိကြဘူးဗျာအဲ့လိုဆိုတော့လူနေရတော့ကျုပ်လည်းအဖြစ်တရားတော့မရှိကြပါဘူးအဲဒါပြုလို့ကျုပ်ကအပြာဘုန်းကြီးလို့ဆိုတာဖြစ်တယ်ပြောတော့ကျုပ်ကိုမပေါင်းတတ်ဘူးဗျာအဲ့တော့ဥစိန်လာဦးနဲ့ဥခင်ပေါင်းဆွေနဲ့ရောက်လာတယ်ဟုတ်ပါဘူးနောက်မှရောက်လာတယ်သူတို့ကသူတို့ NLD လူငယ်လေးတွေကနေပြီးတော့သူတို့အစီရင်ခံတာပေါ့ကွာသူကအပြာဘုန်းကြီးတဲ့ပေါ့ဟုတ်ပါဘူးအေးအဲ့လိုဆိုလက်ပြဘုန်းကြီးလေးလာတာပေါ့ကွာလို့ပြောလိုက်တယ်လို့ပြောတယ်ဟုတ်ပါဘူးဒါနဲ့သူတို့တယောက်ကကျုပ်ကိုလေးလာဖို့ရတယ်ကျုပ်နဲ့အတူတူနေနေတဲ့ထောင်ကြငါးညလေးတယောက်ကိုအိမ်သားတဲ့ရင်နဲ့မေးတယ်ပေါ့ပြီးတော့အိမ်သားလည်းအကာလည်းမရှိဘူးကြပြောမစွတော့ခင်းလည်းမရှိပါဘူးတွင်းကြီးပေါ်မှာတုံးနေတင်ထားပြီးတော့အဲ့ဒီတုံးနေပေါ်တက်ပြီးတော့အိမ်သားသွားကြရတာပေါ့ဗျာအဲ့တော့ဟိုနားတုံးပေါ်ကအိမ်သားတယောက်တက်တယ်နားတုံးပေါ်အိမ်သားကအိမ်သားတက်နေခြင်းနဲ့စကားပြောကြရတာပေါ့ပြောတော့ကျုပ်နဲ့ခန်းထဲကအတူတူနေတဲ့ကလေးတယောက်ကိုမေးတယ်မေးရအပြာဘုန်းကြီးနဲ့အတူနေတာဆိုရယ်ဟုတ်ပါခင်ဗျာလို့ပြောတော့ပါနော်ဖျက်ရှိခွေလာกว่าအဲ့ဘုန်းကြီးကအဲ့လိုမေးတယ်တမန်ကျုပ်ကလည်းဖျက်ရှိမခိုးကောင်းဘူးလို့လည်းအဲ့ကောင်မျိုးကိုပြောဖို့ပါဘူးခိုးကောင်းတယ်လည်းမပြောဘူးပေါ့ဗျာဒါပေမဲ့ကျုပ်အကြောင်းကိုသူသိနေတာဆိုတော့သူကဥစဉ်လာဦးလို့ဥခင်မောင်ဖေလို့ပြောတယ်ဟောကျွန်တော်တို့ဗျာရှိခိုးရတယ်ဗျာတော့ဟုတ်ကလားဗျာလို့သူကအဲ့လိုပြန်ပြောတယ်တဲ့ဥခင်မောင်ဖေအဲ့ဗျာဘုရားလည်းရှိဖို့ရတယ်ဗျာရှိသေးလားကွာလို့ပြန်မေးတယ်အဲ့တော့သူကပြန်ပြောတယ်ကျွန်တော်တို့ဗျာကျွန်တော်တို့ခံစင်းနေဟုတ်ကလားပေါ့သူကကျွန်တော်တို့ကောင်းအောင်ခံစင်းမှာလားမကောင်းတာတွေကနေလွတ်မြောက်အောင်ခံစင်းမှာလားပေါ့ဟာသူဗျာခံစင်းနေဗျာမဟုတ်ဘူးဟာတော်ခံစင်းနေဗျာမဟုတ်ပဲနဲ့သူကကျွန်တော်ဘာမှမပေးမှာပါပေါ့ပဲနဲ့သူ့လူရှိခိုးပြီးဘာသူတောင်းနေပါလို့အဲ့လိုပြောလိုက်တယ်တဲ့အဲ့ကောင်ကဒါကျုပ်တို့ရဲ့လေးတန်းတွေကိုသူကရတယ်ပြောတာပေါ့ဗျာ။အဲ့တော့ဘုရားကဥသိမ်လာကပြောတယ်တဲ့။ဟာခင်ဗျာကလေးပြောတာဟုတ်တယ်ဗျာပြောတယ်။ကလေးပြောတာဟုတ်တယ်ဗျာဆိုတော့သူတို့ဆက်မပြီးတော့ပေါ့ဗျာ။ဒါဖြင့်ကျုပ်ကိုသူတို့ခန်းကိုပြင့်ပြင့်ပြီးသူတို့တယောက်ကအတူတူနေရတာပေါ့။သူတို့ခန်းပြင့်ပြီးတော့ကျုပ်ကိုတရားပေါ်ခိုင်းတယ်။ဟုတ်ပါ။တရားနာတယ်။ဥက္ကမောင်ဆွေကတော့တရားနာတာတပိုင်းတစနဲ့ပြောင်းသွားတယ်တွေ့။ထောင်ပြောင်းသွားတာနဲ့ပါသွားတယ်ကမနာရဘူးပေါ့ဗျာ။ဥသိမ်လာဘူးကတော့တရားနာရတယ်ဗျာ။တော်တော်ဓမ္မစိုက်တာဘူးကိုငင်းငါ6ခါနာရတယ်ဗျာ။အဲလိုဆိုတော့ तू ကတော့ပေါက်နေတယ်ကိုပြောရမှာပဲဗျာ။အဲလိုမျိုးလို့ရှိပါတယ်ကိုပြောရမှာပေါ့။နောက်တော့အဲ့ဒီအနေဒီကလူလေးတွေပဲပေါ့ဗျာ။ဟောဘူးတက်ဦးလို့ဇောအောင်တို့ပေါ့ဗျာ။ဒါသိမှာတော့အဲ့ကလေးတွေ။သိ။အဲ့ဒီဆိုအဲ့ကလေးတွေသူကြုံပြားနာပဲတယ်ပဲ။သူပါ။အဲကြုံပြားနာကြတဲ့သူတွေပဲအချိန်ချင်းလင်းနာတယ်။သူပါ။အဲ့သူတို့တွေနဲ့ကြုံတယ်သူတို့ဆိုရင်ဒီတရားကိုလက်ခံထားတယ်လို့ပြောမဲ့ထင်တယ်အကြောင်းသိလို့ရှင်ပေါ့ဗျာအဲ့အဲ့လိုပဲသူတို့ဟောပါတယ်သူတို့လည်းပဲအဲ့လေးဆယ်ယောက်တော့လေးဆယ်ယောက်တော့စုစုပြီးတရားနာတယ်သူကလည်းတခါဟောလို့ရှိရင်အဲဆယ်လေးခါရလောက်ဆယ်လေးခါရလောက်ဟောတယ်အဲ့လောက်ကြောင့်မှသူတရားဘက်ကပြတ်တယ်ပေါ့ဗျာဟောသူကစိတ်ကြရဲ့အတ္တလက္ခဏာတုပ်ရဲ့ဒိဋ္ဌသောဥပါရဲ့အဲ့ဒီအတ္တလက္ခဏာတုပ်ရဲ့ဟောတယ်အဲ့ဒီလေးတုပ်လောက်ကိုကျွန်တော်ဟောတယ်ဟုတ်ပါဘူးအဲ့လိုဖြစ်တဲ့အတွက်အဲ့တော့ကတော့ဒါညတယ်ပေါ့နော်ဟုတ်ပါဘူးဒါညတယ်တရားနာအားပါတယ်ဟုတ်ပါဘူးအဲ့သူတို့အိမ်ကနေပြီးတော့လာပြီးတော့အဲ့တွေ့တဲ့အခါဖျက်ရှိဖို့တော့ငါတားဖျက်ရှိခုအဲ့လိုပြောတယ်ပြောတယ်ကသူတို့ကပြန်ပြောတယ်ဒါအမေကျွန်တော်တို့ကဖျက်ရှိခိုးရမယ်ဘုန်းကြီးထက်ကြော်တယ်ဘုန်းကြီးတို့တော့သူတို့ကတွေ့နေရပြီဖြစ်တဲ့အတွက်ကျွန်တော်တို့ကိုဖျက်ရှိခိုးလို့ဆိုတာမပြောနဲ့တော့လို့သူတို့ပြန်ပြောတယ်လို့သိရတယ်လားဟုတ်ပါဘူးအဲ့လိုပါအဲ့ဒီဒုတိယအကြိမ်တော့အဲကျုပ်ကအဲ့တော့တရားများများဟောပါတယ်အဲတတိယအကြိမ်ကျတော့အဲကျုပ်လည်းသိတော့တရားမဟောရတော့ဘူးပေါ့လေဘာလို့ကျုပ်တိုက်ထဲမှာတယောက်ထဲပဲနေရတာဗျာလေတယောက်ထဲမြင်နေရတာဆိုတော့ဘယ်သူနဲ့မှလည်းပဲသိမတွေ့ရတော့ဘူးပြောကြတာပေါ့တော်တော်များများအဲ့တော့ဘလို့အလွန်ကြီးရဲ့တင်းနေနဲ့လာပြီးတရားနာတတ်တဲ့သူလေးနေတော့တော့တော့ပြောရကြပါပါတာအဲ့လိုလေးရှိပါတယ်အဲကျုပ်ကိုကျုပ်ရှိပါတယ်ဂတိကဖက်ကိုလိုကံမှတိုက်တာမျိုးတော့မရှိပါဘူးဘုန်းကြီးများလည်းပဲကြောက်တယ်ကျုပ်အဲအဲ့လိုပဲမန်းလေးထောင်တော့အဆောင်ပေါ်ကိုကျုပ်ကိုတရက်တည်းလောက်ပို့လိုက်နေတဲ့အကြအကြရောက်တဲ့အခါကျတော့ဟုတ်ပါဘူးအဲချုပ်တော့လည်းပဲအဆောင်ပေါ်မှာတော့ထားပါတယ်ဒါပေမဲ့နေတိုင်းရုပ်ထွက်နေရတာရဲ့အဲရုပ်မထွက်တဲ့ရက်စီလည်းထောင်လိုက်ရက်နေတော့အစီရက်နေတော့ကျုပ်ကိုခေါ်စစ်နေရတာခေါ်စစ်တော့အစီရက်ညခေါ်စစ်ကတည်းကနီးလေလောက်ကြာခေါ်စစ်တယ်ပေါ့ဗျာခေါ်စစ်တော့သူတို့ကညောင်းနေပြီ
သူကအဲ့ချင်းနေပြီခုနေချင်းနေတာတော့သူကတော့ကျိုးစိတ်ကိုသားတဲ့ဟာကြီးပြောနေရလို့အဲ့ချင်းနေလို့ပြောတယ်ဘုန်းကြီးကတော့ဟောတယ်သူပြောတယ်ပြေးခါကြီးမှတော့ခင်ဗျားတို့ကစိတ်ဝင်စားတာတွေမေးနေရတာပြောလို့သူကတော့စိတ်ဝင်စားတာတွေပြောနေရတာလို့ကျုပ်เจ้าကဘာမှထိန်ကြလည်းမရှိဘူးဟောကြလည်းမရှိဘူးချမ်းကြလည်းမရှိဘူးပြောလို့အဲ့ကျုပ်เจ้าကျုပ်ပြောနေရတာဆိုတော့ကျုပ်စိတ်ဝင်စားပါလို့အိပ်ပါဘုန်းကြီးအဲ့ဒီလိုဒီတိုင်းကဒီလိုတိုင်းကြောင်းတခါတည်းကဒီလဲသုံးတာကြီးလို့အဲအဲ့လိုမျိုးပေါ့ဗျာဒါတော့တို့ကတော့ကျုပ်ကိုနှိမ့်ဆက်တာတော့ဖြစ်ဖြစ်ပါဘောဗျာတို့ကနှိမ့်ဆက်ခံရတာတကယ်ကြောင်းကျုပ်ကလည်းဘာမှမဖြစ်ဘူးအေးလည်းမပြတ်ဘူးကျုပ်ကတော့ဒါအဲနေ့တိုင်းတော့ရုံထွက်ပေါ့ဗျာအဲ့လိုပေါ့ဒါအဲ့လိုလည်းရှိပါလားကျုပ်ကတော့ဒါတော့အဲ့လိုပေါ့ဒီအချင်းကြအနေနဲ့ကာလာပေါ့အဲ့ဒီကာလာကဆရာတော့ယူမာရနဲ့ပတ်သက်လို့ဟိုတိုင်းရိုက်ဖြစ်စီတော်ပိုင်းတော်များဖြစ်ဖြစ်စီဆွလို့ဖို့အဲဖီအားပေးခံရတာလို့ဒါကြက်ကန်ခံရတာဒါမှမဟုတ်ပြောချားစီခံရတာအဲ့မျိုးတွေတော့ကြုံဘူးလားဗျာအဲယူဆနဲ့ဆက်ရင်းလို့တော့ပထမအချိန်တုန်းကတော့ဘယ်လိုရှိတာပေါ့ဗျာအဲဒုတိယအချိန်လောက်ရောက်လာတဲ့အခါမှာတော့ဟောပထမအချိန်တုန်းကလေးရပါပဲလေကျုပ်ကနာမည်ကိုဥညာနာပဲပါဘီလိုဥညာဏလို့မဟုတ်လူနာမည်ပြောတယ်အဲ့ဒါညုတ်နဲ့သူတို့နဲ့ထုတ်စီတူရတယ်လို့ဒါရေဆိုင်တူရတယ်ပေါ့ဗျာဟုတ်ဘူးညုတ်နာမည်ကဥညာဏပဲလို့ကျော်ပြောတာပေါ့ဗျာမဟုတ်ဘူးလေလူနာမည်ရှိရမယ်လေအဲလူနာမည်ကျုပ်ကညုတ်ကိုပြောတကယ်တော့ကျုပ်ကိုလို့မှတ်စာရေးပေးတဲ့လူကြီးကကျုပ်နာမည်ကိုကိုဥညာဏညာနာလို့ကိုရေးပြလိုက်တာလို့ကျော်တူပြောတယ်ပေါ့ဗျာဒါအဲ့တော့တကယ်လည်းပဲကျုပ်နာမည်ကမောင်ညံနဲ့တာပတ်စာရေးတယ်ထဲပါပေါ့ဗျာအမောင်ညံစရာညာတာပဲပေါ့တတ်တာအဲ့လိုနဲ့သူတို့လက်လျှော့ရတယ်ဖြစ်ရောက်တယ်ပေါ့ဗျာအဲ့သူတို့ခြောက်ချင်တယ်လို့ဟောက်ချင်တယ်လို့တင်ကျုပ်ကဒါနာမည်ပြောရတဲ့မှတော့နာမည်ပြောမှသူကနှိမ့်ွက်ရတာလို့သူထင်ပုံရတယ်ဗျာနာမည်ခေါ်ရတဲ့အခါကျတော့ပေါ့ဗျာအဲ့ဘုန်းကြီးဘွဲ့နဲ့ခေါ်ရတာဆိုသူကနှိမ့်ွက်ရတာမရောက်ဘူးလို့သူထင်ပုံရတယ်ကျုပ်ကဆိုရင်ရှင်မိုးပြာတယ်သူတို့ခေါ်ရတာရှင်မိုးရဆိုတာကတော့သူ့ရဲ့အမှုတွေထဲမှာအရှင်မိုးပြာလို့သူ့ရဲ့ဤမြင့်ဝင်းပေါင်းဆိုတဲ့သူကနေပြီးတော့စာအုပ်လုပ်တဲ့ခါမှာစာအုပ်ရဲ့ကရောင်နာမည်ကိုရှင်မိုးပြာလို့ကျုပ်ထည့်ရတယ်ဟုတ်ပါဘူးသူကသူထည့်ရမှာအဲအဲ့ဒီနာမည်ကိုမိကြီးကလာရှင်မိုးပြာလို့ခေါ်တော့အဲဥညာဏလို့တိတ်မခေါ်ချင်တတ်ကြဘူးအဲကျိုးတော့ဥညာဏပဲဥညာဏတလုံးနဲ့ညမထုတ်လဲဥညာဏပဲဒါရှင်မိုးပြာလို့ခါမထုတ်ရအောင်အဲ့ဒါလေးတော့ဖြစ်တွေ့ရတယ်။တခြားအယူဝဆုံးမှုအပိုင်းဆိုင်ရာတော့သူတို့ကျုပ်ကိုမပြောသေးပါဘူး။ပြောပါဦးဒါ။ဟိုတော့တော့ဒုတိယအကြိမ်ထောက်ကြလို့ဒီတော့တော့ဆောင်မှုတွေပါတယ်ကနေညသာတိမစားလို့ဂျူအဲ့လိုပေါ့ဗျာ။အကြက်ကဲတာဟုတ်လား။အဲ့တော့ဖုန်ကြီးလည်းကြားယူရတာ။ဟုတ်ကဲ့။ဘာလို့ကန်းကြဖုန်ကြီးလေးလဲ။ဟုတ်ကဲ့။တဆောင်တဆောင်ဘာကိုဖုန်ကြီးက30 40လောက်ကိုရှိတယ်ထင်တယ်ဟုတ်ပါအဲလောက်ရှိတယ်အဲကျွန်တော်တခန်းထဲမှာကို5လောက်ရှိတယ်ဟုတ်အဲလောက်အဲလောက်ရှိတယ်အဲလို့ဆိုတော့အဲ့ဒီဘုန်းကြီးတွေကလည်းပဲသူတို့ကလည်းပဲညနာကိုချမ်းချမ်းစားကြတယ်ညတစ်ပင်းကျွေးလာတဲ့အခါမှာမနေ့စားဖို့ဆိုတော့သူကယူထားတယ်ပေါ့ဗျာအဲကျိုးကမနေ့စားဖို့လည်းယူထားတာပြီးတော့အဖြစ်လည်းဆိုတော့အဲအဲ့လိုပေါ့ဗျာအဲကျိုးအမေကိုတော့သူများနဲ့ထူကြတာလေဒါပဲမလို့လည်းပဲဒါအဲ့လိုမနေရဘူးဘုန်းကြီးရဲ့တိတ်ခါဖြတ်ရမယ်ပေါ့လေသူအဲ့လိုမျိုးလို့အချိန်ကတော့ရှိတယ်91ဝန်းကျင်92ဝန်းကျင်ပေါ့ဗျာအဲ့လိုကရှိတယ်ဗျာဒါနောက်ပိုင်းတော့မရှိပါဘူးဗျာဟုတ်ပါဘူးသူတို့နိုင်ငံကြီးဒီနန်းသားနဲ့ကြားတဲ့သူတွေမှာဟိုလက်မှတ်ထိုးရင်ထွက်ပြီးဟိုလွတ်ပြေးမယ်လို့ပါတော့အဲ့ကလာနောက်ပြီးကျုံလာပြီးအဲ့ဒါလည်းကျုံတယ်ဗျာအဲ့လိုပဲကိုကြီးတွေကိုခေါ်ခေါ်ပြီးတော့လက်မှတ်ထိုးခိုင်းတယ်ပေါ့ဗျာလက်မှတ်ထိုးခိုင်းတာလည်းအစိုးရကောင်းတယ်လားအဲ့လိုပဲနောက်ကဒီလိုအပြစ်ကိုမျိုးကိုမလုပ်တော့ပါဘူးပေါ့ဗျာအဲစာရွက်2ရွက်ပေးတယ်တရွက်မှာပြတ်ဟိုဘယ်ပုံစံ4ခုပေါ့ဗျာမိခွန်4ခုနဲ့စာရွက်2ရွက်ဖြေခိုင်းတယ်တရွက်ကတော့အစိုးရနဲ့ဆက်လျင်းနေဟာတရွက်ကတော့ကိုယ့်ရဲ့အမှုနဲ့ဆက်လျင်းနေဟာမှုနဲ့ဆက်လျင်းတာက4ခုပေါ့နော်အဲသူကနေစာလင်းတာလေးဖို့ပေါ့အဲ့တော့အဲ့ဒီဟိုတဲ့နေကိုပုံစံတွေကိုကိုယ်သက်ကိုယ်ကိုကူပြီးတာလည်းဖြေရတာပေါ့နော်ဖြေတော့အဲ့လိုပဲသူကနေစာလင်းတာကို
ောင်းနေလို့အခြေကြတယ်ဗောနော်အမှုနဲ့ဇာလင်းလို့လည်းဟုတ်ပါတယ်ပါမှုကြောင့်ကြတာပါဆိုတော့သူပြောတယ်ဗောနော်ဒါတော့မလုပ်တော့ပါဘူးလို့လည်းသူပြောတယ်ဗောနော်အဲ့တော့ကျုပ်ကအဲ့ဒါကြီးကြားတော့ခုနီးကြီးကြီးကွာလို့အစိုးရမကောင်းကြောင်းပြောရတာလည်းဝီးကောင်းကြပဲလို့ပို့ကြတဲ့နေ့ကျသူကကောင်းပါတယ်ပြောတော့မဟုတ်ပြောဘူးလို့ဒီကိုကြီးကြီးပြောအဲ့ကျုပ်နဲ့တခြားခွန်ကြီးတပါးနဲ့ပြောတယ်လေထားရှိတယ်အဲ့တခြားခွန်ကြီးတပါးသူ့နာမည်ကိုခုတော့မေ့တယ်အဲ့သူကရွှေနေသားဦးရေနေသားဦးကြောင့်ရွှေနေသားရဲ့ဦးကြောင့်ဆိုတာမျိုးဘယ်နဲ့ကမင်္ဂလာတုံနဲ့ပေါ့လေအဲ့ဒီရွာရဲ့အကြောင်းပုံကြီးပါပဲအဲ့သူနဲ့ကျုပ်နဲ့အဲ့ဒါတွေပြောကြတယ်နောက်တနေ့ကျတော့ကျုပ်တို့လည်းပဲစီကျော်ကြီးခေါ်ပြီးပေါ့ဗျာအဲ့လိုလဲလှုပ်ဝေးဖို့ရတဲ့မိကိုမိလေးခုမိကို၈ခုမေးပြီပေါ့ဗျာမေးတဲ့ခါကျကျုပ်ကတော့ပြောတယ်သူကကောင်းသလားပေါ့ဒါသူကပြန်စားတယ်အစိုးရမကောင်းတော့ပါကျိုးကြီးကြောက်ပြအောင်နေတယ်ဘီတုစန္ဒကိုစန့်ကျင်ကဖေဖြစ်လို့ပါလို့အဲကျိုးအဲ့လိုပြောလိုက်ပါတော့တော့ဘယ်ဟာညာနေလဲမကောင်းတာတွေပြောတယ်ရေးတယ်ပေါ့ဗျာဘာလို့သူကောင်းတယ်လို့ကိုမထင်တာဖြစ်တဲ့အတွက်မကောင်းတာလို့ရေးတာပေါ့ဗျာအဲ့လိုတို့တဲ့အတူပြောတဲ့ပုံညာလည်းပဲအဲ့ဒီတိုင်ပဲစိုးရကောင်းမလားပေါ့မသိဘူးလို့ပြောဖြစ်တော့အဲဘာလို့မသိတာလဲဘာကျိုးထောင်းရောက်နေကြာလာပြီဗျာအဲ့လိုဆိုရင်ပြောပြမယ်ပေါ့ဆိုရပဲမဆဲဆောင်တယ်ပြမလိုင်းထောက်တယ်ကဲအဲ့ဒါကောင်းမှာမကောင်းပါတော့အဲ့လိုဆိုရင်မကောင်းပါနဲ့ပေါ့လေအဲ့လိုဆိုကောင်းပါတယ်လို့ပြောတော့ဖြစ်သွားတယ်ပေါ့အဲ့သူကတော့မကောင်းဘူးလို့တော့ညင်းညင်းနဲ့ညင်းမယ်သူ့လည်းလွတ်မပေးပါဘူးအဲ့တော့သူမညင်းလည်းမညင်းရဘူးလွတ်လည်းမပေးဘူးအဲ့ကျုပ်လည်းလွတ်မပေးဘူးပေါ့ဗျာအဲ့ကျုပ်ကတော့အဲ့လိုပဲမကောင်းဘူးလို့ပြောတာပေါ့ဒါကကျုပ်ရဲ့အမှုနဲ့ဆက်လျင်းလို့ကြတော့ဘာပြစ်ရှိလဲပေါ့ပြစ်ရှိတာပါလဲပေါ့ကျုပ်ပြစ်ရှိအကြောင်းပြရေဦးမီတဲ့အဲဒီ84ခုနှစ်ခြေကဥပဒေဒီစဲမှာကျုပ်ကလည်းလွတ်လပ်စွာလောက်ပိုင်ခွင့်ရှိတယ်ကိုယ်ခွင့်ခွင့်ရှိတယ်လို့ခြေကဥပဒေပေးထားတော့ဒါနိုင်ငံသားတယောက်ရပိုင်ခွင့်ရှိတာကျုပ်ရတာကိုကျုပ်လောက်တာဖြစ်တဲ့အတွက်ကျုပ်ကအဲ့ဒီဟာအရာကိုလည်းပဲအပြစ်ရှိဘူးပေါ့ဗျာတော့နောက်တစ်ခုကဗဟုတရားရောင်းနေပြီးတော့ကျုပ်ကိုဖုန်ကြီးထုဆိုပြီးတော့ထောင်ချခဲ့ပြီလို့အဲ့ဒါလည်းကျုပ်ကိုအနိုင်ပေးတယ်လို့အဲ့ဒီအချက်နှစ်ချက်အရာကျုပ်အပြစ်ရှိဘူးဒါကျိုးရေးတာပေါ့လေအဲ့လိုပဲเออนอกลงมาล่ะป่ะเอ๊ะถ้าก็นอกเลยลงมาไปดูถ้าเออคือว่าไอ้อันนี้ผีปีนอกจ้ะรออซองเปลี่ยนมาได้กันจ้ะอซองมุขึ้นได้ถอดมุอ่ะนี่มีพ่อนี่สู้อ่ะก้าวเนี่ยผีแก่ล่ะป่ะอ่าเป็นนี่ก้าวไม่ก้าวเนี่ยก้าวเนี่ยผีแก่เนาะแกเป็นนี่ลงเนี่ยจ้ะก้าวมุผีแก่ป่ะอ่าพ่อนี่ซีมีชีวะมีชีเนี่ยถอดเนี่ยยูทุบเนี่ยเอาเนาะแม้เนี่ยถอดมุอ่ะนี่จุบเยอะแล้วป่ะทุบยากมาทุบอ่ะล่ะลูกကျုပ်ရှိတာလားလို့ရွှေမရှိဘူးကျုပ်ကငွေလည်းမရှိဘူးလားဘာမှမရှိပဲနဲ့လို့ကျုပ်ကရှိတာလေတခုပဲရှိတာလေအဲ့ဒါတီလာပဲအဲ့ကျုပ်ဒီတီလာလေးတော့မှလွတ်ချင်တာနဲ့ပဲဒါလေးရောက်တော့ပေါင်းတော့ပေါင်းစားမယ်ဆိုရင်တော့ဘယ်ကောင်းလဲရလို့အဲ့ကျုပ်ရှိတာလေးတခုကဝယ်တဲ့အနေနဲ့ကတော့မကောင်းတာကိုကောင်းလို့ပဲပြောခဲ့တယ်ဗျာလို့ဆက်ပြောပြောတော့ရတာအဲ့ပြောတော့အဲ့ထောင်ကတော့အဲ့လိုပဲเออตอนเนี้ยยูทูบเนี่ยจะเอามาเว้ยเนี่ยติโอပြောเลยครับอืมตะเกเรหลุดไม่ไปหรอกเอลวยอ่ะด่าช่อเนี่ยสิมาเว้ยดูแล้วหลุดละแค่เราก็บอกพอละเออละสิครับอืมอะคู่นี้တော့วิจารณ์อ่ะว่าบ่เปล่าอืมสกาโลเนี่ยพูดอ่ะปิสุมันตะมะวาระโพอะคู่กันดีลูกแขวซิมาบ่โอเคครับไอ้ဒီတရားကိုဒီလူဖွဲ့စည်းရလူတွေကလိုက်နာကြမယ်ဆိုလိုက်နာကြတယ်ဆိုပါတော့ဟုတ်ကဲ့အလုံးကတော်တော်များများလိုက်နာကြမှာဆိုတော့ဒီလူဖွဲ့စည်းမှာဘလို့လက်ငင်းကောင်းကျိုးတွေရရှိနိုင်လဲဆိုတာဒါဟုတ်တာမန်လူတွေပြိနိုင်အောင်ပေါ့နော်ပြီးတော့အဲ့လိုရှောက်ချင်ပါဘူးဟုတ်ပါပြီဗျာဒါကတော့တကယ်လဲကျုပ်တို့ပြောချင်လို့ရပါပဲဒါမှမဟုတ်တိတ်မိအောင်ကတော့တိတ်ထိအောင်ကတော့ดูดิปิอองเนี่ยเราดูไม่ได้ပြောနိုင်တယ်ဗျာဘာဖြစ်လို့လဲလို့ဆိုလို့ရှင်တော့လူကြီးစီမှာကအဲ့ဒီစကားလုံးမျိုးကိုနားထောင်နေနေနားမရှိနေဘူးလို့ပြောအောင်ပေါ့ဗျာတကယ်တော့ပြောအောင်မှာပေါ့ဗျာလူတွေမှာနားလည်းပဲတယောက်နဲ့တယောက်တူတာမဟုတ်ဘူးဗျာမျက်စိကလည်းတူတာမဟုတ်ဘူးဗျာဘုံနောက်ကလည်းပဲတူတာမဟုတ်ဘူးဗျာဆိုလိုတာကတော့အဲ့ဒီနားတွေမျက်စိတွေဘုံနောက်တွေကမတူတာလည်းပဲသူ့ဘာသာသူတူတာမဟုတ်ဘူးဗျာသူတို့လှုပ်ပြီးတော့ထားတာဗျာတကယ်လို့တခိုးကခိုးပြီလို့ဆိုလို့ရှိရင်ခိုးတဲ့မျက်စိခိုးတဲ့နားခိုးတဲ့အုံတော့ဒီပွင့်နေတာဗျာလူလင်ကလည်းပဲလိန်ပြီလို့ဆိုလို့ရှိရင်
လိန်နဲ့မျက်စိနားနာရီဥနောက်တွေပွင့်နေတာပေါ့ဗျာအဲ့တော့သူတို့ရဲ့ဥနောက်တွေကလူတွေရဲ့ဒီကနေ့ဒီရှိနေတဲ့ကိုယ်တို့သိမြင်နေရတဲ့လူတွေကဘယ်သူမှတိတ်လူမပြီးသားဘူးလို့လူပြောရမှာပေါ့ဘယ်သူမှတိတ်လူမပြီးသားဘူးလို့ဆိုတာကိုဘယ်လိုပြောရမလဲလို့ဆိုရှင်အလုံးလုံးကြပါတယ်လူတွေဘာဖြစ်လို့လောက်တာတော့လို့မေးရဲ့သမင်းသားကိုလောက်တာဟုတ်တော့လူတွေအလုံးလုံးကြတယ်ကိုကြီးအလုံးလုံးကြတယ်ပြင်းတဲ့လူဆိုတာနည်းနည်းပါးပါးပဲရှိပါတယ်လုံလုံးတဲ့သူကပဲများပါတယ်ဘာဖြစ်လို့လောက်လောက်တာတော့လို့ဆိုလို့ရှိရဲ့အဲသူတို့သမင်းသားအဖို့အတွက်လောက်လောက်တာဥမာဥဒါသူပြောတယ်သူဆိုရင်အမှုပညာရှိတော်ကြီးတွေကလို့ပြောရမှာပေါ့ဗျာသူကကြီးကကိုရိုက်တဲ့အခါမှာကကြီးကပြန်ပြတော့သူပါပြောလဲဆိုတော့ကကြီးကကိုတဲ့စီဘိုးလေးဆံဘိုးလေးရဖို့အတွက်သူရိုက်လည်းရပါတယ်လို့ဆိုတော့ပြောတယ်ပေါ့ဗျာဒါဆိုရင်သူသမင်းဟုတ်တယ်ဖို့အတွက်ကကြီးကရိုက်တယ်လို့အထိပ္ပာယ်ရောက်တာပေါ့ဗျာတော့အဲဆိုလိုတာကတော့ရဲ့သူကကြီးကလို့ဆက်စားကဟာအမှုပညာစကားလူလောကကိုဟောဒီလို့တော့ဖြစ်အတိပေးပြီးတော့ဥဆောင်ပြီးခေါ်ပါမယ်လို့ဆိုတော့လူလောကအတွက်သူရိုက်ဖို့ကောင်းတယ်သူစကားပေါ့ဗျာခုတော့သူဆံဘိုးစီဘိုးလေးရဖို့တယ်ရိုက်တယ်လို့ဆိုတော့လေဥဒါလူလို့သူကတော့ဆံဘိုးစီဘိုးရဖို့လုပ်တယ်လို့ဆိုတော့ကြံပြလူတွေဘာထုံးမှန်လဲဟာလို့အော်ဥတင်တယ်ကမဖလာကတော့ရေးခဲ့တဲ့ဥတင်တယ်အဲခင်ဗျားတို့တော့နေတော့ပြီးတော့မိပါလို့ထင်ပါတယ်ဥထုမဲ့ဖတ်ပြီအဲအဲဥတင်တယ်ကဘာပြောလဲဆိုတော့သူရေးတဲ့စာထဲမှာသူကတော့ပြောင်းတောင်းရေးတဲ့စာရဲ့ကလောင်ကနေပြီးတော့ဘယ်လိုရေးလို့ဆိုတော့အဲခါနာတလုတ်ပဲဝါစာကမာတပုတ်တော့ရေးလျောက်ပေါ့သူပြောတယ်အဲပြောတယ်ကတော့ဟုတ်ကဲ့ဝါစာကမာရေးတာဟာပေါ့တကယ်တော့လူတွေကိုသူခေါ်ချင်ရာကြီးကိုနောက်ကနေလိုက်လာဖို့ရန်အတွက်ခေါ်ပါမှာပေါ့လားသူခန္ဓာတလုတ်အတွက်သူကနေပြီးတော့ဝါစာကမာနဲ့ပြောတာမျိုးလောက်ပါလားအဲ့တော့ဒီလောက်မှုပညာရှေ့ဆောင်ကြီးတွေလုပ်တဲ့သူတွေကတော့သူတို့ထမင်းဟုတ်တယ်ဟုတ်သူတို့ထမင်းစားဖို့အတွက်ပဲသူတို့လုံးလုံးနေပါတယ်လို့ဆိုတာပြောမှာတော့လို့လူတွေအားလုံးများကိုထမင်းစားဖို့အတွက်ကိုလုံးလုံးနေတာလားလို့အတော်များများပြောကြတာလည်းပဲအဲ့ဒီတိုင်းပဲအဲမင်းကိုထမင်းစားဖို့အတွက်ကိုလုံးလုံးနေတယ်လို့ဆိုတဲ့ဟာပြောတော့ပြောနေကြတာပဲဟုတ်လားမပြောရင်လည်းမပြောပါနဲ့လို့လည်းပဲသူစားဖို့ပဲသူလုံးနေတာပဲဟုတ်လားအဲ့တော့တကယ်ရတော့လူဟာသမီးရတော့လုံးလုံးရင်စားရမှာပါပဲ။သမီးစားရဖို့ဖြစ်မလုပ်ပါနဲ့။ဒါပြဘာအတွက်လုပ်ရမှာလို့ဆိုရင်တော့ကိုလူတွေလုပ်ပေးတဲ့ဟာတွေကိုစားနေတယ်ဝတ်နေတယ်။ကိုသုံးတဲ့ပစ္စည်းတွေအမျိုးအောင်အနည်းဆုံး100လောက်တော့ရှိမယ်ဆိုတော့ရ။ဒီမျိုးအောင်100တစ်ခုမှကိုလုံးတာမပါဘူး။စားတစ်ခွင်တော့ကိုမချက်တော့ဘူး။တခြားတစ်ခွင်လည်းမချက်တော့ဘူး။အဲ့ဒါတွေကိုကိုစားသုံးနေတယ်။အဲစားသုံးနေဆိုသူ့ဟာသူ့ငိုးဝကြွေလာလည်းမဟုတ်ဘူး။သူ့ဟာသူ့မြေကြီးကနေပေါက်လာလည်းမဟုတ်ဘူး။ဒါတွေလူလုပ်ပေးတာလေ။သူတို့တတိလုံးတဲ့ဟာတွေကိုကိုသုံးနေတော့ဒါကိုသူတို့ကကိုယ့်ကိုအလုံးကြီးပြုနေတာလို့ပြောရမှာလို့အမေရိကန်လူတွေကားတွေထုတ်တယ်၊လေးတန်တွေထုတ်တယ်။သူတို့ကားလည်းစီးရတယ်၊လေးတန်လည်းစီးရတယ်။ဟုတ်တော့တချို့တို့အတွက်သူတို့ထုတ်တာပြ။အဲ့တော့အော်သူတို့နဲ့တို့တင်မမြင်ဘူး။ဝေးကဘာတချမ်းစီဒါပေမဲ့သူတို့မတို့အလုပ်ကြီးပြုနေတယ်အဲ့ဒီအလုပ်ကြီးပြုတဲ့အတွက်သူတို့ကားဝယ်လို့ချင်းကော်လည်းကားကားလေးသူတို့လောက်ခောက်ပေးလိုက်သူတို့လေးညာစီးရတယ်သူတို့လေးညာလောက်ခောက်လေးပတ်ပြီးပေးလိုက်အဲ့လိုဆိုတော့သူတို့ကိုယ်နဲ့ဆက်နေတာတကယ်ဆိုတော့လူလောကအတွက်အလုပ်ကြီးပြုနေတာသူတို့လည်းပဲသူတို့ပဲဆန်ရဖို့အတွက်သူတို့လောက်တာတော့ဖြစ်ချင်းဖြစ်မှာပေါ့ဗျာတကယ်တိုင်းကတော့လေးစည်းမဲ့လူတွေအတွက်လေးလောက်တာဖြစ်တယ်ကားစီးမဲ့လူတွေအတွက်ဒါလို့ဖြစ်တဲ့ပေါ့ဗျာ။အဲ့ဒီကားစီးမဲ့လူတွေကိုအလုံးသွေးပြူတာဖြစ်တဲ့ပေါ့ဗျာ။အခုအဲ့ဒီစိတ်ဓာတ်မျိုးကကိုယ်သမင်းစားဖို့အတွက်အလုံးလုံးတာလို့ဆိုတာဖြစ်နေတဲ့အခါကျတော့အော်လို့ဒီလောကလုံးကြီးဟာလို့ကိုယ်အတွက်ပဲကိုယ်လုံးကြတာပါလားပေါ့။တကယ်တော့ကိုယ်အတွက်လို့မလုပ်ဘဲအကျုပ်တဲ့ကျုပ်ရဲ့တပည့်လေးတွေဆိုဇေယောင်းနဲ့ပြောတယ်။ဘယ်သူဇေယောင်းနာနော်။တကယ်ကျတော့မင်းတို့ပစ္စည်းတွေကိုကိုယ်တဖက်သူလောလောကူနဲ့ဝယ်လို့ရအောင်အလုပ်ကျွေးပြူနေတာဖြစ်ပါစေပေါ့မင်းတို့ပဲဆန်ရဖို့အတွက်စိတ်ကူးနေအဲ့တို့လည်းအဲ့လိုမျိုးလို့ထင်ကြတော့တို့လည်းသူများတွေရောင်းလို့မကောင်းဘူးလို့ပြောနေတဲ့ထဲကနေပြီးတော့တို့နဲ့တွေ့လို့မေးလိုက်ရောင်းကောင်းနေပြီသူပြောတာပဲဗျာအဲ့တော့အာမင်းတို့တော့ဟုတ်ပြီကွာလို့ကျိုးစိတ်ကဖြစ်တယ်ပေါ့ဗျာဆိုလိုတာကတော့ရောကကိုအလုပ်ကျွေးပြူတာဖြစ်ပါ
ကိုပဲဆက်ရဖို့စိတ်ကူးပါနေပေါ့စိတ်ကူးလည်းလုံကျွေးပြုရဲ့ပတ်ဆက်တာရပါပဲလို့အဲလိုဖြစ်တဲ့အတွက်ကျွေးကူးရပါသူ့ဘာသူရမယ်ဟာကိုဘာကြောင့်ဒီလောက်အားကြီးစိုက်ပြီးတကလားကိုယ်နေပြီးလုံချင်ရတာလေပေါ့တကယ်အားဆက်ရမယ်ဟာဖြစ်တဲ့ကိုယ်လုံလေးဟာတုံးမဲ့လူလေးဘယ်လိုကောင်းပါစေစေရနာတွေထားလို့မေတ္တာတွေထားပြီးတော့တကယ်အလုံကျွေးပြုနေတာဖြစ်ရင်လို့တုတ်တက်လာတာလို့ဒီလောက်ကနေပြီးတော့ဟုတ်ပြီတော့တမအခုတော့အလုံးလုံးပတ်ဆက်ရတာနည်းတယ်ဆိုတော့ဒီလောက်ကောင်းပြီတော့ဟိုလုံးပြောင်းလာတော့ဒါကြောင့်ဟိုလုံးလုံးပတ်ဆက်ရတာနည်းတာအဲ့လိုလုံးကောင်းပြီတော့ဟိုလုံးပြောင်းလာတော့ပြောင်းနေကြတယ်ပြောင်းပြီးတော့ပတ်ဆက်များများရတယ်ဟာပဲရှားနေကြတယ်ပေါ့ဗျာတကယ်တိုင်းဆိုရင်တော့ဘယ်လုံးဖြစ်ဖြစ်ကလည်းပတ်ဆက်ရပါလေကောင်းအောင်မလုပ်ရမှာပဲပေါ့ဗျာအဲ့လိုပြောလို့ဆိုတော့ဆက်လက်ပတ်သက်ဆွဆွနေနေနဲ့တကယ်ကိုလူသားရဲ့အလုပ်ကြွေးပြူတဲ့အနေအထားမျိုးကိုရောက်စမ်းမှာပေါ့အဲကျုပ်တို့ကအဲ့ဒါစီကိုအဓိကသင်တယ်ဗျအဲကျုပ်တို့ဒီတရားသမားပေါ့ဗျာလူတွေကိုအလုပ်ကြွေးပြူတတ်ဖို့သင်တယ်လူတွေကိုအလုပ်ကြွေးပြူတတ်တာဟာလောကကိုမြင်မှဖြစ်မှာစားငါချက်တတ်တာမဟုတ်ဘူးတရားငါချက်တတ်တာမဟုတ်ဘူးငါတရားတွေစားနေတယ်စားတယ်စားနေတယ်သူတို့နဲ့ငါနဲ့ချိတ်ဆက်ပြီးနေတယ်ကိုယ်ရဲ့ကြီးပဲပေါ့ဗျာဟုတ်စင်တော့သူတို့ဇာဟာတွေတော့စားတယ်ကိုကတော့သူတို့ဘာမှလုပ်မပေးဘူးလို့ဆိုလို့ရှိရင်သူတိတ်မချိတ်ဆက်ပြီလို့ပြောကြတယ်အဲ့ဒီလူကလည်းလောကကနေပြစ်ထားတဲ့အတွက်သူစားရမယ်ပဲတောက်ရမယ်ပဲဖြစ်တာလို့သူတို့ပြောရမှာပေါ့ဗျာတော့အဲ့တော့ပြောပဲစင်တော့လောကကြီးကမတိလို့လားချိတ်ဆက်ပြီးနေတယ်အဲ့ချိတ်ဆက်ပြီးနေတဲ့အကြီးကိုအတိနဲ့ပြန်ချိတ်ဆက်လိုက်ရင်တကယ်ကိုကောင်းပါပေါ့အဲ့ဒီလိုဆိုရင်ခိုးတယ်ဆိုတော့ဘယ်လိုဖြစ်တော့လိမ့်တယ်ဆိုတော့ဘယ်လိုလုပ်ဖြစ်တော့တတ်တယ်ဖြတ်တယ်လို့ဆိုတော့ဘယ်လိုလုပ်ဖြစ်တော့တကယ်တော့လောကကြီးမှာအတူတူဖြစ်နေပြီကိုတာကိုရဲ့ကြီးချိတ်ဆက်မိနေပြီဟိုအေဂျင့်တလုံးမှာအစိတ်ပိုင်းပေါင်းတစ်ထောင်နဲ့ရှိရင်ရှိမယ်အဲ့ဒီတစ်ထောင်အေဂျင့်လဲလိုက်လို့ရှိရင်အဲ့ဒီတစ်ထောင်နဲ့လုံးလုံးတယ်နည်းနည်းလေးလှုပ်ရတဲ့ဟာနည်းနည်းလေးလှုပ်တယ်များများကြီးလှုပ်တာများများကြီးလှုပ်တယ်အများကြီးအမြန်ကြီးလဲတာအမြန်ကြီးလဲပြီးလှုပ်တယ်အေဂျင့်နှိုးလိုက်နေတဲ့တပြိုင်နက်လှုပ်တော့သူအလုံးလုံးရတယ်ဒီအညီမရအစိတ်ပိုင်းတစ်ခုတိုင်းပေါ့ဗျာအဲ့ဒါလူစိတ်ပဲလေတခုတည်းလုံးလုံးပါဒီမှာပဲအဲ့ဒီတခုတည်းလုံးလုံးပါကိုကြောက်ရောက်တဲ့နေရာနှင်းနှင်းလောက်အောင်ဟာသူနှင်းနှင်းလောက်ငယ်ငယ်လောက်အောင်ဟာငယ်ငယ်လောက်ပါဗျာတော့အဲ့ဒါကကွာလားလို့အဲ့တော့ပြောမယ်ဆိုရင်အဲ့ဒီလောကရဲ့ချိတ်ဆက်ပုံကိုယ့်ရဲ့ကိုမမြင်ဘူးကိုယ့်ရဲ့အစိတ်ပိုင်းဖြစ်နေကိုကိုယ့်ကိုယ်ကိုလည်းမသိဘူးလို့မသိတဲ့အတွက်လို့ပြောမယ်ဆိုရင်နတ်ပြတ်နေတာကြောက်တယ်နတ်ပြတ်နေတဲ့လူတွေလည်းမြင်တယ်အဲ့တော့ကိုကရာထုတ်များများစုများများစုပြီးတော့နောက်ဆုံးပြေးကြတော့အဲ့ဒီစုထားတဲ့အရာကိုပြိတယ်ဗျာဒီလိုဟာလို့ကိုမဆန်နေအများကြီးရှိနေပြီကိုပူသွားပြီဆိုတာဗျာပူသွားတော့ဒီမဆန်နေတော့တိတ်ထိနေနေဖြစ်တော့မရောက်တော့ဘူးဆိုတာဗျာတော့ကိုထိမဲ့လူကြောက်ကနေပြီးတော့ချင်လဲရတော့တတ်ချင်တတ်လာဗျာနော်တတ်ခံရတယ်လေရှိတယ်လို့ပြောရပါပဲဗျာနော်တတ်ရဲဓာတ်ရထိုးတတ်တာလေလို့ပေါ့ပဲနဲ့တနည်းလားတဲ့တတ်တာလေပေါ့ဗျာနော်အဲ့တော့ဟာဝက်ဆန်ဟာကိုခံရဖို့ကြီးပဲတကယ်တည်းကတော့သူပိုက်ဆံမှုစုလို့လို့ဖြစ်တာလို့ဒါမစုခဲ့ထားရပါလို့မစုခဲ့ထားရင်တော့ပြတော့ပဲရှိပါတယ်ပေါ့နော်စုလို့ကမြင်ပြီးမှလုံစားမှာပေါ့လောကကိုမြင်ရင်ဒီသူတွေငြင်းချမ်းပါတယ်လို့ကျွန်တော်ဒီလိုပြောချင်တယ်ဗျာလောကကိုမြင်ဖို့ဆိုတာတော့ဝေးလို့ပြောကြတယ်ပေါ့ဗျာဘာလို့လဲဆိုရင်တော့ပိုက်ဆံများများစုတဲ့အခါမှာများများစုရင်တရားလည်းမတရားတတ်ဘူးမတရားတဲ့ဘူးလို့ဆိုတာများများစုတော့ကိုယ်ပဇံရှိလားပဇံရှိတဲ့လူခါကြတော့ပဇံမရှိတဲ့လူကိုကြတော့ကိုယ်နေပြီးတော့သူပဇံလေးနည်းနည်းပြီးတော့ခဲရပြီးတော့ဖြစ်တာပေါ့ဗျာအဲ့လိုခဲရတာပြီးတော့လည်းခေါ်လေကျွတ်ကျွတ်လို့လုပ်တဲ့ခါကျနောက်ဆုံးတော့ကိုကျွန်လို့လို့သူကဖြစ်လာတာပေါ့ဗျာအဲဖြစ်လာတဲ့အခါကျတော့လူတွေကကိုယ်သခင်လို့လို့ဖြစ်လာဗျာဟုတ်တော့အဲ့တော့သခင်လို့လို့ဖြစ်လာရသခင်နဲ့ကျွန်နဲ့လို့ဆိုရင်ပြောမစင်တော့ကြီးကျွန်နဲ့မိသားနဲ့မိရှင်ဖြစ်လာပြီဆိုရင်ဒီလူကလည်းဘယ်မှဘယ်လို့မတည့်နိုင်တော့ဘူးဗျာအလူလောကကြီးမငြိမ်းချမ်းတော့ဘူးအဲ့တော့လူလောကကြီးမငြိမ်းချမ်းတာဟာခုနကာမကုသိုလ်တွေကိုပွားပြီးတကယ်လည်းမိသားမိရှင်တွေမွေးကြတော့ဟုတ်တော့ဥပမာလို့အဲခင်ဗျားတော်တခုအကူကြီးလေးလိုတယ်တကယ်လိုတာတော့မဟုတ်ခင်ဗျားခင်ဗျားလောက်တိုင်းကျုပ်ကနေပြီးတော့ဟာခင်ဗျားကျုပ်ကူဝယ်လားဆိုပြီးတော့ကူလိုက်လို့ရှိရင်ကူကြိုက်တာပေါ့ခင်ဗျားလည်းဒါဘောသူကလည်းငြိမ်းတာအဲအကြိုက်ပဲမလို့လေပဲကျုပ်ကကူလိုက်တဲ့အတွက်ဟောခင်ဗျာကျုပ်ကျေးဇူးစုသွားပြီခင်ဗျာကျုပ်ကျေးဇူးစုသွားတဲ့အခါကျတော့ကျုပ်မြင်ကိုပဲခင်ဗျာတခါတည်းဖြစ်ရပြီ
ကျေးဇူးရှင်ကြီးဖြစ်နေခင်ဗျာအတင်းပတ်ပြီးရတော့မှာပေါ့လားအဲ့တော့ပြောမယ်ဆိုရင်ကျွန်းကကျွန်းစိတ်နည်းနည်းပေါ့ရတော့ဟောကျုပ်ကလည်းသခင်စိတ်ကလည်းနည်းနည်းပိုးပိုးပြီးပေါ့လားတော့အဲ့လူကနေပြီးတော့လူသားသားကြီးကွဲကုန်တာဗျာလူသားသားကြီးကွဲကုန်ပြီဆိုလူကြီးလည်းပဲတယောက်နဲ့တယောက်ဟာတော့မကြီးချမ်းသာကြီးဖြစ်မှာပေါ့တိုက်ကြတာကြီးခက်ကြတာကြီးရံဖြစ်ကြတာကြီးပေါ့ဗျာအဲ့တော့ပြောမယ်ဆိုရင်ဟောဒီတရားသမားကိုရရင်ကာမကုသို့မလုပ်ဘူးဆိုလိုတာတော့တကယ်ကိုပေးစရာပေးလိမ့်မယ်ကုစရာလည်းကုလိမ့်မယ်ကဘာကူတော့မလို့ဘူးဆိုလို့မပေးဘူးလည်းမဟုတ်ဘူးမကူဘူးလည်းမဟုတ်ဘူးဟောပေးစရာမဟုတ်ဘဲနေပြီးတယ်ဗျာဟောခင်ဗျားလူလို့ပဲဆိုရင်ခြေတိုင်းနေဝတိုင်းနေနဲ့ကျွတ်လို့လည်းထင်ကျွေးမှာပေါ့တော့ဒါကျွတ်လို့စားတဲ့ရင်လို့ကျွေးတာမဟုတ်ဘူးခင်ဗျားလူမြောက်အောင်ခင်ဗျားကျွေးနေတာတော့ဟုတ်တော့လားအဲ့တော့ပေးကူကျွတ်ကိုထင်ကျွေးတဲ့နာမဟုတ်ဘူးကျွတ်ကကျွတ်လေးစားနိုင်နေတယ်စားနိုင်နေရင်ဒါနဲ့ခင်ဗျားကျွေးတယ်လို့ဆိုတော့တက်တက်ခင်ဗျားဟာခင်ဗျားနှုတ်နေတာဗျာတော့အဲ့တော့အဲ့လိုမျိုးပေးရမှာမဟုတ်ဘူးဟာဘယ်လိုပေးရမှာတော့လဲမေးတော့လေကျွတ်ကကအလုတ်ပေးရပါဟာလို့သူအလုတ်ကြည့်အောင်အလုတ်လုံးနိုင်အောင်ပြောပေးရပါလို့ဥပမာဖုန်ကြီးကိုသွန်းလူတယ်ဆိုတာဖုန်ကြီးစာတင်နိုင်အောင်လို့လားတရားထုတ်နိုင်အောင်လို့လားတရားဟောနိုင်အောင်လို့လားလို့အဲ့လိုသူအလုတ်အတွက်ပေးရမှာသူပေးရမှာမဟုတ်ဘူးအလုတ်ပေးမှလောက်ကဖြစ်မှာမဟုတ်လားလို့အလုတ်ကိုကိုကနေပြီးတော့မကူလို့ရှိရင်ကတော့အလုတ်ဖြစ်ကလေးလို့အဲ့လိုအလုတ်လုံးနိုင်အောင်အတွက်ပဲကိုကပေးရမှာလို့အဲ့အဲ့လိုမျိုးလို့ကျုပ်ကတော့ပြောတဲ့လေးသာရှိတယ်။အဲ့တော့ပြောမယ်ဆိုရင်တော့အကုသို့ကမကောင်းဘူး။အကုသို့ကလူရက်တာတို့လို့နှိမ့်ဆက်တာတို့လို့နှောက်ရက်တာတို့လို့ဖြစ်တဲ့ပြမကောင်းဘူး။ကာမကုသို့ကမျော့လို့ပဲ။ကျွတ်လို့ပဲ။ကြိုက်တာမကြည့်ဘူး။နှိမ့်ဆက်တာကလူကြည့်တယ်နှောက်ရက်တာကလူကြည့်တယ်။ကာမကုသို့ကနှောက်ရက်တာမဟုတ်ပဲနဲ့သူ့ကိုကိုယ်အောင်ရောက်သွင်းတာ။ဟုတ်တော့သူ့ကိုကိုယ်အောင်ရောက်သွင်းတာဖြစ်တဲ့အတွက်ဟိုခင်ဗျားတို့ကိစ္စကပြောပါတယ်ဗျပေးကနာအပါဟင်းกว่าလက်ထက်စီးရတယ်ပေါ့ဗျာဟုတ်တော့တကယ်တော့ကာမကုသို့ကအကုသို့နဲ့ဆိုးတယ်အကုသို့ကနှောင့်ယှက်လိုက်တာနှောင့်ယှက်လိုက်တာပြီးပြီဟောတော့မဟုတ်ဘူးသူ့အောင်ရောက်ပြီဆိုရင်တော့သူကြီးကျော်နေတော့ပဲဗျာဟုတ်တော့တခါကာမကုသို့ယူဝကုသို့ကဆိုးတယ်ယူဝကုသို့ကကာမကုသို့နဲ့တော့ဆိုးတယ်ကာမကုသို့ကမှသူ့ကိုကိုကျုံလောက်တာလောက်ပဲရှိတယ်ယူဝကုသို့ရောက်လို့ရှိရင်သူ့ရှိတယ်လို့ပြောပြတော့သူ့ရှိတယ်လို့ပြောပြတာပြောမစို့ကိုလူရမသွင်းတော့တာပြောပါတော့အဲ့တော့ကျလို့ယူဝကုသို့ကပိုဆိုးတယ်တော့အာယူဝကုသို့ကျတော့ပိုးကိုဆိုးတယ်သူ့တော့ရှိဘူးလို့ဆိုတော့လူကလုံးပြတာလို့ဆိုတော့ပြောမစို့တော့ဒီကုသို့၄မျိုးอ่ะလို့ဘုရားကတော့မလို့ရမတရား၄ပါးလို့ပြောတယ်အဲ့ဒီထဲထဲမှာဆိုးသောကအာယူဝကုသို့ပဲအကျိုးပြောတယ်ဗျာအာယူဝကုသို့ကအကုသို့နဲ့တော့ဆိုးတယ်အခုတော့တောင်းချက်တယ်လို့ဆိုတာတောင်းချက်တာကနည်းနည်းလွတ်အောင်နည်းနည်းနေလို့ရတယ်တော်သေးတာပေါ့ဗျာတော့ဥပမာကျွတ်လို့ကြေကြကျွတ်လို့ဆရာဘောနည်းနည်းဟိုကျွတ်တော့နေပြီးတော့တောင်းချက်တာနေလွတ်အောင်ကျွတ်လို့နေလို့မျိုးနေလိုက်တယ်ဆိုနည်းနည်းတက်တာသွားသေးလို့ပေါ့ဗျာအဲ့ဘကူတို့ရှိရလို့လည်းပေါ့ရသွားပြီခါတော့ဘာကူကြည့်တော့ကို့လူလို့ကိုမှတ်တော့လူရလည်းမတွေ့တော့ဘူးလေအဲ့တော့ပြောမယ်ဆိုရင်ဟောဒီအကူတို့ဒီကာမကူတို့ဒီယူဘကူတို့ဒီအဲ့ဘကူတို့တွေကိုအရာကြီးတွေတွေ့ပြီးတကလားတခါတည်းကိုလုံးတယ်အောင်လူတဲ့လူတဲ့ကလည်းဥတည်တယ်ဟောလားဒီတော့ပေါက်လိုက်နေပေါက်လိုက်နေတော့လူပေးမှဆိုတာရှည်ထားရပဲဟောလားအဲ့လိုနဲ့မွဲတော့ရတယ်ဒီလိုပြီးတော့မမွဲဘဲနဲ့ချမ်းသာတာလည်းချမ်းသာချမ်းသာတာပေါ့နော်ဒါကြောင့်လို့ချမ်းသာတာလည်းသူ့ကမပတ်အဲ့တော့ပြောမယ်ဆိုရင်ဒီကံနေလုံးနေတဲ့မြတ်အထီကတော့ဒီလူလောကကြီးဟာကိုယ့်ရဲ့ကိုယ်မြင်နိုင်လို့ချိတ်ဆက်လို့ဒါကိုတော့ကိုယ်တိသူတို့ကလည်းသူတို့တော့သူတို့မသိဘူးသူတို့လည်းမတော်ဆန်းလို့ဒီလေဇီယောင်းတာသူတို့ပြန်ရအောင်လို့ဇီယောင်းတာဇီဝယ်လည်းဇီသွားဝယ်တာသူစားကြတော့ကြာဘူးသုံးဖို့ဆွဲဖို့အတွက်ရဖို့အတွက်ဝယ်တာဇီလေကိုပဲဆံပေးတာလည်းသူပြည့်စီကိုလိုချင်လို့ပေးတာအဲ့တော့ပြောမယ်ဆိုရင်လူတွေကကိုယ့်ရဲ့ကိုမသိပြောလို့ကိုတောင်ကိုကိုမသိမသိတာဖြစ်တဲ့အတွက်အဲ့ဒီတော့မှချမ်းသာကြတဲ့လူတွေအားကြပါလေဟာအကြမ်းမဲ့အလူတန်းလောက်ပေါ့သူတို့လောက်ကြတာပဲအလူတန်းတယ်တော့ဆိုတော့ဒီတွေမှာအလူတန်းလောက်တာလည်းကောင်းအောင်ဆိုရင်မဲ့တော်တယ်တော့ထွက်လူလေးရှုပေါ့သူလည်းလူလေးရှုကြတာလည်းပဲအကျန်းသွေးဒိတာတွေဆိုဆက်တော့ဆက်ဘူးလို့ဒီလိုမျိုးပြောရတာခေါ့လားအဲ့ဘကုသူလေးပြောကြတာအေးဒါရင်ဒါသာလုံနေလေးလောကကြီးကတော့ပူပြီးတော့ပိတ်ပေါင်ပြီးတော့သွားလေးဖြစ်ပါပဲကျော်ပြန်တယ်အဲ့လောကကြီးလင်းချင်းပြီးတယောက်နဲ့တယောက်တိထင်ပြီးလာလာတုံးတဲ့တူပေါ့ဗျာကိုတောင်ကိုလေးတွေပူကြည့်လို့ကို့အလုပ်လေးတွေကို့လုပ်ပြီးကို့အလုပ်မဟုတ်တာကိုဝင်းဝင်းပြီးပါတာမျိုးမလုပ်ခဲ့ပေါ့ဗျာအဲ့လိုနေကြရင်နေချမ်းပါဟုတ်ကဲ့ကျုပ်ကပြောချင်တယ်
့ဒီတရားရရင်ချမ်းပါပါဘာလို့ငြင်းချမ်းပါလို့ခုနပြောတဲ့ငြင်းချမ်းပြီးကားပေါ့ဗျာလောကကြီးကိုငြင်းလို့ငြင်းချမ်းပါအဲလိုပြောချင်ပါလားပြီးတော့၄ရာနေကုန်တော့ပုံတော့ပါကြာဆရာတော်အနေနဲ့ဟိုဘယ်လိုပေါ့ဟိုဆရာတော်တပည့်တွေဖြစ်စေနောက်သားလို့ပေါ့ပြီးတော့ဟိုသားပြေးကြကြပဲဖြစ်စေပေါ့ဆရာတော်လို့ဟိုပြောစရာဒီသားလို့ပြောစရာရှိသေးတယ်ဆရာတော်နောက်ဆုံးအနေနဲ့ပြောပေးပါဦးအဲ့တော့ပြောစရာလည်းပဲပြန်မေးစရာမရှိဘူးပြောစရာလည်းကုန်ပြီပြောပါအောင်ပဲဘာဖြစ်လို့လို့ဆိုလို့ရှိရင်တော့ကျုံတရားရလို့အကျိုးရှိမဲ့အနေထားရဲ့မြင်ပုံကိုကျိုးလည်းမြင်ပြပြီးသားပြီးအချက်နောက်ကျုံတရားကိုပြောတဲ့အချိန်မှာကျုံတရားကိုလည်းပဲအမြွက်ဖြစ်တယ်ဒီတိလာတွေဘယ်လိုလှုပ်ချောအောင်လုပ်ရလဲပထမမဲ့အတွက်ပထမတိလာကိုဆောက်တည်ရတယ်ဒုတိယမဲ့ကြတော့ပထမတိလာမဟုတ်တော့ဘူးဒုတိယတိလာတစ်မျိုးကိုဆောက်တည်ရတယ်ဆိုတော့ဒီရေချားအောင်လုပ်တဲ့လမ်းကြောင်းတွေပဲကျုံပြောခဲ့ပြီးသားပြီးအဲ့လိုဖြစ်တဲ့အတွက်ဒီကမေးပြပုံလိုချုပ်ရဲ့အထူးတော့တာခုပြောစရာမရှိဘူးပြောပါပဲတကယ်ပြောစရာကိုပြောရမှာတော့အခုကျုပ်ရဲ့ရှင်းပြထားတဲ့ရှင်းလင်းချက်ကလေးကိုတော့ကဒီအများဆုံးနဲ့အတတ်နိုင်ဆုံးအသည့်နဲ့ရောက်တော့အောင်လုပ်ပေးဖို့ပဲဒါကျုပ်ပြောရတော့မဖြစ်ပါနဲ့တော့အဲ့ဒါကိုလည်းလုပ်ပေးပါလို့ဒီလိုပြောရရသေးတာတော့ပြီးတော့လည်းဆောင်ရွက်ပေးပါပါဆရာအားကျေးဇူးတင်ပါဗျာကျေးဇူးပါကျုပ်တင်ပြီးတော့ကျေးဇူးတင်ပါတယ်ဟုတ်ကဲ့Gracias.